Okay, so Dineo. Okay. Yeah. Ono Dalnarani Natanga Yangaza Kugu, Kosa Dagetando Yana Konasa Konaku, Dine Nayung La Lazan, Dine Hopshidor Lazaro Chowye. နေလာအဲ့ဒီနေလာစံ6ရက်ပေါ့ခရစ်နှစ်2056မေလ နော်ဖြာရှိခိုးနဲ့စတင်ဖွင့်လိုက်မယ်နမောတတ္တဘဂဝါတော်အရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတော်အရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတော်အရဟတော အမသံဗုဒ္ဓတာအဲ့တော့ကျွန်တော်ဝီထီပိုင်းကိုလေ့လာခဲ့တာပြီးခဲ့တဲ့အပတ်ကဆိုလို့ရှိရင်ကျွန်တော်အခြေခံတွေကိုပဲလေ့လာခဲ့တာပါနော်ဝီထီပိုင်းကိုစအောင်မစအသေးဘူးပေါ့ ဝိတိပိုင်းကိုလေ့လာဖို့ရာအခြေခံအကြောင်းတရားတွေတိချာချာချာနာနာနားလည်မှာပဲဝိတိဆိုတာနားလည်အဲ့တော့ဝိတိဆိုတာစိတ်ရဲ့အစဉ်အတန်းကိုပြောတာစိတ်ရဲ့အစဉ်အတန်းမိမိတို့တဏ္ဍာမှာဖြစ်နေတဲ့စိတ်တွေသူကလည်းတစ်ခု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 အစဉ်အတန်းနဲ့ဖြစ်တာနော်တစ်ခုတစ်ခုအစဉ်အတန်းနဲ့တန်းစီပြီးတော့သူတို့ဖြစ်ကြတာအဲ့ဒါဖြစ်တာတွေကိုလေ့လာဖို့ဆိုရင်ဦးဇင်းတို့ကဒီတည်တ
ရှင်ဦးဇင်းတို့ပြောခဲ့တာဘယ်အထိပြီးသွားပြီလဲဆိုလို့ရှိရင်ဝိတိရဲ့ပြီးကြတဲ့ဘက်ကသာပြီးသွားပြီနော်အဲဒီဘဝစိတ်ဒီအကြောင်းပြောပြီးပြီနော်ဝိတိစိတ်ဒီရဲ့သဘောတဘာဝအခြေခံပြောပြီးပြီအဲ့မှာအဲ့တော့ဒီမှာဒီနေ့ကတော့ဆက်သွားမှာကတော့ဘုရားနဲ့ဝီထီတွေကမြင်တဲ့ဝီထီရှိတယ်ပေါ့စကုဒ္ဝါရဝီထီလို့ခေါ်တာပေါ့ဒီစကုဒ္ဝါရဝီထီမြင်တဲ့ဝီထီပမာလို့ပြောရအောင်နော်မြင်ဝီထီမြင်တဲ့ဝီထီဒီဘယ်တကားပေါ့မှာဖြစ်လဲဆိုရင်မျက်စိဆိုတဲ့တကားပေါ့မှာဖြစ်တယ်နော်အဲ့ဒီမျက်စိဆိုတဲ့ကားပေါ်မှာအရှင်းရူပါယုံလေးကလာပြီးတိုက်လိုက်တဲ့အခါကျတော့ဦးဇင်းတို့ကပါဖြစ်တာတော့ဆိုတော့မြင်သိစိတ်ဆိုတာဖြစ်မြင်သိစိတ်ဆိုတာတန်းဖြစ်တာတော့မဟုတ်ဘူးလားတော့ဒီမှာစိတ်တွေအစဉ်တန်းကိုကြည့်တဲ့အခါကျတော့တန်းပြီးတော့မြင်သိတဲ့စိတ်မဖြစ်ဘူးနော်ဒါနောက်တစ်ခါတော့ဒါသိလာမှာပေါ့ခုတော့ဒီလောက်ပဲထားအောင်အကျဉ်းမြင်ပေါ့စကုဒ္ဝါရဝီထီဆိုတာရှိတယ်မြင်တဲ့စိတ်အစဉ်တန်းလေးအဲ့ဒါပဲတကားပေါ်မှာဖြစ်လဲဆိုမျက်စိဆိုတဲ့တကားပေါ်မှာဖြစ်တာအာယုံကရူပါယုံဆိုတဲ့အစင်းကလာပြီးတိုက်လိုက်လို့ဖြစ်တာဒီတော့ဒီမြင်သိရဲ့စိတ်အစဉ်တန်းလေးဖြစ်ဖို့ဆိုတာအခြေခံအကြောင်းရင်းနှစ်ခုရှိတယ်ပေါ့နော်နှစ်ခုအဓိကအခြေခံအကြောင်းရင်းဒီမျက်စိဆိုတဲ့တကားပေါ့နော်အဲ့ဒါလည်းယုတ်တရားပဲဟုတ်လားပြီးတော့ရူပါယုံအဲ့ဒီမျက်စိဆိုတဲ့တကားပေါ်မှာလာထင်လာတဲ့ရူပါယုံအစင်းရူပါယုံအဲ့ဒါလည်းပဲယုတ်တရားပဲဒီယုတ်တရားကိုအကြောင်းပြုပြီးတော့မှဗာရီဖြစ်လာလေဆိုတော့ခုနမိမိတို့တန်တာမှာဒီအာယုန်လေးကိုတည်တဲ့စိတ်ဒီအသည်ဒီဖြစ်လာနော်အဲဒါကြောင့်မလို့
အကြောင်းတရားဒီဘာပြောမလဲဆိုအဲ့နှစ်ခုရှိတယ်ရုပ်ဆိုတဲ့အကြောင်းတရားနော်ဒါပေမဲ့ရုပ်နဲ့နာမ်နဲ့ဒီအဲ့လိုမျိုးဆက်ဆက်ပြီးတော့သွားနေတာဦးဇင်းတို့တဏ္ဍာမှာဖြစ်နေတယ်။ဟောဒီနေ့ရုပ်နဲ့နာမ်နဲ့ကတော့ဟိုဆက်ဆက်ပြီးဖြစ်တယ်ဆိုမှလို့ရုပ်နဲ့နာမ်နဲ့ဒီတယောက်နဲ့တယောက်ဟိုတွဲပြီးတော့မဖြစ်နိုင်ဘူး။တွဲပြီးဆိုတာဥမာဆိုပါစို့ရုပ်နဲ့နာမ်ဖြစ်နေအောင်ပဋ္ဌာန်းမှာမြတ်စွာဘုရားရှင်းပြထားတာရှိတယ်။ဥပမာလေးပါပေးလဲဆိုတော့မိမိတို့ရဲ့စားစရာစားတောက်နော်စားတောက်ထဲမှာချက်သွန်ပါတယ်ငြူသီးပါတယ်ဟုတ်လားနော်ငပြာရေပါမယ်နော်စားပါမယ်ဟုတ်လားချိုဟင်းချိုမုန့်ပါမယ်စသဖြင့်ပေါ့နော်အဲ့လိုပါရက်ခါဒီအရသာတရားခုနဲ့တကူတူလားငြူသီးဆိုရင်လည်းစက်တယ်ဟုတ်လားဟင်းချိုမုန့်ဆိုရင်ချိုတယ်စားဆိုရင်ငန်တယ်အဲ့တော့ဒီအရသာတွေအကုန်လုံးခြုံပြီးတော့ဒါစားကောင်းတာတွေထည့်တာပေါ့နော်သို့တော့သူတို့တစ်ခုနဲ့တစ်ခုတော့ရောလာဟင်းရဲမှာတော့သူတို့အကုန်လုံးပေါင်းပြီးတော့ငန်သွားရင်လည်းစားလို့မပေါ့ဟုတ်လားငန်သွားရင်လည်းစားပေါ့သွားရင်လည်းစားလို့မပေါ့အဲ့အနေတော့ထည့်ရတာပေါ့နော်ထဲမှာပါတဲ့ဟာသူငြိုသီးရလဲငြိုသီးသူ့ဟာနဲ့တစ်ခုချင်းစီပဲသူတို့မရောသွားရုပ်နဲ့နာမ်နဲ့အဲ့လိုမြတ်စွာဘုရားပဋ္ဌာန်းမှာတော့ဗာပြောလဲအဲ့ဒါကိုဝိပယုတပစ္စယောဟုတ်လားဝိပယုတပစ္စယောဒီဟုတ်လားအဲ့လိုပြောဝိပယုတပစ္စယောဒီဆိုရင်နှစ်ခုလာတယ်ဗာလဲရူပဟမ်ဝိပယုတပစ္စယောဒီအထမ်းရွံ့နေတယ်ဟုတ်တယ်တန်ရွံ့ကြည့်ဟေရူဘီနောဓမ္မာအရူဘီနံဓမ္မာနံဝိပယုတပစ္စေနပစ္စေယောအရူဘီနောဓမ္မာရူဘီနံဓမ္မာနံဝိပယုတပစ္စေနပစ္စေယောဆိုတာကတော့ယုတ်နဲ့နံရဲ့ဆက်ဆံမှုပြောတယ်နော်ယုတ်တရားနဲ့နံတရားရဲ့သူတို့နှစ်ယောက်သူတို့နှစ်ခုကတယောက်နဲ့တယောက်အကြောင်းအကျိုးဆက်ဆက်ပြီးတော့သွားနေတယ်အဲ့ဒီအကြောင်းဒီပါအကြောင်းလဲဆိုတော့ဝိပယုတဆိုတဲ့အကြောင်းဝိပယုတဆိုတာခုနဥပမာနဲ့မျိုးဆိုပြရအောင်အရှင်းပြတာဝိပယုတကိုတေချာနားလည်ဖို့ကြတော့ဝိပယုဖြစ်နေတယ်ဝိပယုဆိုပါဠိစကားနားမလည်ဘူးလေနော်နားမလည်ဘူးအဲ့ဘလို့ဝိပယုဖြစ်နေရလဲသူတို့နှစ်ခုပေါင်းတွဲပြီးတော့လှုပ်လှုပ်သွားတယ်ယုံနဲ့နံတွဲပြီးလှုပ်လှုပ်ခုနကကြည့်မျက်စိဆိုတကားပေါ်မှာအစင်းလေးလာထင်တယ်အစင်းလေးလာတိုက်လို့အဲ့ဒီယုံနှစ်ခုကြောင့်အကြောင်းကြောင့်မလို့မြင်သိတဲ့စိတ်အစင်းလေးဖြစ်သွားတယ်ကိုယ်တန်ဟုတ်ဟုတ်လားယုံကျွေးအကြောင်းကြောင့်စိတ်ကြီးဖြစ်သွားဆိုတော့ယုံနဲ့အကြောင်းအကျိုးဆက်ဆံရှိနေတယ်ဒါမှမဟုတ်သူတို့နှစ်ခုရောလို့မရခန္ဓာငြိုသီးနဲ့စားနဲ့မရောပါဘူးနော်ငြိုသီးရငြိုသီးရတာစတဲ့ရတတ်တယ်စားလည်းငန်နဲ့ရတာတတ်တယ်အဲ့ဒါဟိုဝိပယုတ္တကင်းရောလို့မရကင်းတယ်သူကတတ်စီပဲပြောတတ်စီအနေနဲ့ပဲဟင်းလျောင်မှာရတာရှိအောင်ကျေးဇူးပြုပြီခေစားတော့သူအားလုံးပေါင်းပြီးလုပ်သွားတယ်ဘောပါအဲတော့မြင်သိတဲ့စိတ်တော့ဖြစ်သွားမြင်သိတဲ့စိတ်အစဉ်တန်းဖြစ်သွားတယ်မြင်သိတဲ့ကိစ္စတွေကလုံးပြီးသွားအောင်သူတို့ဖြစ်သွားတယ်သို့သောဒီနှစ်ခုအကြောင်းဖြစ်တဲ့ယုံနှစ်ခုဒီခုနပြောတဲ့စိတ်တွေနဲ့တော့သွားပြီးတော့ပြောတာမဟုတ်မပြောတော့ဟုတ်လားမပြောတော့နော်စီနဲ့ရေလို့စီနဲ့ရေဘလောက်ပဲရောရောတခြားစီပဲသူနေတယ်ဟုတ်လားအဲ့လိုအဲ့လိုသဘောမျိုးပေါ့နော်ဒါတွေကိုနားလည်ရမှာနောက်တစ်ခါအဲ့လိုပဲနှာခေါင်းပေါက်မှာအဲဥစ္စာနားပေါက်မှာနားဆိုတဲ့ကားပေါက်မှာလာပြီးတော့အတန်လေးကလာပြီးတော့တိုက်မယ်ဒီအတန်လေးလာတိုက်လိုက်တဲ့အခါကျတော့စိတ်အစဉ်တန်းဖြစ်သွားတာဟုတ်ပါခေါ်လဲဆိုတော့သောတာဒဝါရဝီထိစိတ်လို့ခေါ်တယ်ဟုတ်လားဟမ်အတန်လည်းပဲဘုန်းဘုန်းတို့ကယူပိုင်းမှာလေ့လာခဲ့တယ်အတန်လည်းအကြောင်းနှစ်မျိုးကြောင့်ဖြစ်တာအတန်ဆိုတဲ့ယုတ်ဒီအကြောင်းနှစ်မျိုးကြောင့်ဖြစ်တယ်။ဘာအကြောင်းလဲဆိုတော့စိတ်ဆိုတဲ့အကြောင်းနဲ့ဥဒုဆိုတဲ့အကြောင်းနော်အဲဒီအကြောင်းနှစ်ခုကြောင့်ဖြစ်တယ်။ဒါကြောင့်အခုသိပ္ပံမှာသူတို့ပြောနေတာကအတန်ဒီလိုင်းနဲ့သွားတယ်လို့ပြောတာပေါ့နော်။တကယ်တော့လိုင်းနဲ့သွားတာကဦးဇင်းတို့ကဒီခု
ဦးဇင်းပြောနေတဲ့စကားလုံးတစ်လုံးတစ်လုံးကသူဖြစ်ပေါ်လာပြီးပြောက်သွားဒီအဲ့ဒီစိတ်ကြောင့်ဖြစ်တဲ့အတန်တွေပေါ့ဒီအတန်တွေစိတ်ကြောင့်ဖြစ်တဲ့အတန်ဒီအတန်တွေကဖြစ်ပြီးပြောက်ဖြစ်ပြီးပြောက်ပဲအပြင်ကိုထွက်သွားတာမဟုတ်ဘူးကုသိုလ်ရှင်တွေကအပြင်ထွက်ပြီးကိုနားရောက်လာတယ်ထင်တာပေါ့တကယ်တမ်းသဘာဝကဒီမှာဖြစ်ပြီးပြောက်သွားတာဒီမှာတုံးနေတယ်ဒီတုံးခါတစ်လုံးတစ်လုံးတုံးခါမှုကဒီတုံးတစ်ခုတုံးလာတစ်လုံးစကားလုံးတစ်လုံးထွက်ဖို့အဲ့ဒါကိုနားရဲရောက်မလားဒါနားရဲကိုရောက်နားအတန်ကြားရတယ်ဒီကထွက်လာတဲ့အတန်အဆက်ဆက်သွားတာကြာတော့သူကဘာနဲ့သွားရလဲဆိုတော့အဲ့ဒီစိတ်တပြုစရာဥရဇာဒီုံနဲ့သွားတာအပြင်ရောက်သွားတဲ့အခါကျဥရဇာဖြစ်သွားတယ်ဒီအတန်ဖြစ်တဲ့အဲ့ဒီနေရာလေးကနေထွက်သွားပြီအပြင်ရောက်သွားတဲ့အခါကျဥရဇာဖြစ်သွားဒါပေမဲ့အဲ့ဒါစိတ်ကိုအခြေခံပြီးတော့ဖြစ်တဲ့ဥရဇာယုတ်နော်အဲ့အတန်အဆက်ဆက်အတန်လိုင်းဒါကြောင့်သူတို့သိပ္ပံပြောတာဒီအတန်လိုင်းအဲ့လိုပြောတာဘုံတို့ပြီးဒီမှာနဲ့ကြည့်ရင်တော့စိတ်အခြေခံတဲ့ဒီဥရဇာယုတ်ဥရကြောင့်ဖြစ်တဲ့ယုတ်အဆက်ဆက်ဖြစ်သွားတယ်ဒါကြောင့်မလို့အတန်လဲသွားတယ်သူ့မီဒီယာရှင်အလင်းကလည်းသွားတယ်အလင်းနဲ့အတန်ဘယ်လိုမှမြန်သိပ္ပံမှာပြောတာအလင်းကမြန်တယ်အတန်နှေးတယ်လို့ပြောတယ်မလားဒါပေမဲ့ဘုံတို့ယူဒီအပြီးမှာအဲ့လိုမဟုတ်တရားသူသိပ္ပံနဲ့ပြောတာပါသိပ္ပံနဲ့ပြောတာဘုံတို့ကတော့ဒီခုနပြောတဲ့ဟာတွေကကျွန်တော်ဒီဥရဇာယုတ်အဆက်ဆက်သွားတာပဲဥရဇာယုတ်အဆက်ဆက်ဆင့်ပြီးသွားနောက်တော့ဒီမှာယုတ်ဝီထီကိုကြီးချကြည့်တဲ့အခါတွေ့တယ်ယုတ်တွေကလည်းစိတ်လိုပဲအစဉ်တန်းဖြစ်အစဉ်တန်းဖြစ်နေတာဖြစ်သူဆိုင်ရာဆိုင်ရာယုတ်တွေကလေအစဉ်တန်းနဲ့သူဖြစ်နေတယ်ဆိုတော့ဒါရေနောက်တော့တဖြည်းဖြည်းသိအောင်ပေါ့ဒါနည်းနည်းလေးပြောပြတာထားပါတော့တိတ်ကျဲကျဲနောက်မှကျဲကျဲပြောမယ်အဲ့တော့အဲ့လိုဒီကြားတဲ့စိတ်အစဉ်ဒီနားဆိုတဲ့ကားပေါ့မှာအတန်လာပြီးတိုက်တဲ့အခါဖြစ်တယ်အဲ့ဒါကိုသောတဒေါရဝီတိခေါ်တယ်နောက်တစ်ခါနှာခေါင်းစကားပေါ့မှာဗာလဲအနံ့ဆိုတဲ့ဟာရုပ်တရားနှစ်ခုပေါင်းတွေ့ပေါင်းစုံလာတဲ့အခါကျတော့ဗာစိတ်အစဉ်ဖြစ်လာလဲနံတိတဲ့ဝီတိခန္ဓာဝီတိဖြစ်တယ်အဲရှားဆိုတဲ့ကားပေါ့မှာအရသာနော်ရတာဆိုတဲ့ယုတ်တရားဒီနှစ်ခုပေါင်းစုံလိုက်တဲ့အခါကျရင်ဘာဖြစ်လာလဲစေဝါဒွါရဝိသီလို့ခေါ်တဲ့စားသည့်တဲ့စိတ်အစဉ်တွေဖြစ်လာတယ်ဒါကိုယ်တဏ္ဍာမှာနေတူတူပါဖြစ်နေဟုတ်လားနောက်တစ်ခါကိုယ်ဆိုတဲ့ကားပေါ့မှာဟုတ်လားကိုယ်ဆိုတဲ့ကခန္ဓာကိုယ်တစ်ကိုယ်လုံးမှာပြန်ပြီးတည်နေတဲ့ဘာရုပ်ရှိလဲကာယပတာရရုပ်ဆိုတာရှိတယ်ကိုယ်ဆိုတာဒီခန္ဓာကိုယ်ဘော်ဒီကိုပြောတာမဟုတ်ဘူးသိလားဘော်ဒီကိုပြောတာမဟုတ်ဘော်ဒီကတော့ရုပ်တွေအားလုံးပေါင်းပြီးတော့ဖွဲ့စည်းထားတာပဲပြောနော်ဒီကိုယ်ဆိုတာဒီမှာပြောတဲ့ကိုယ်ဆိုတဲ့အခါပေါ့ကတော့ကာယပတာရရုပ်ခေါ်တယ်ကာယပတာရရုပ်ဆိုတာကတစ်ခုလုံးမှာပြန်ပြီးတည်နေတဲ့ရုပ်တစ်မျိုးပဲဟုတ်လားအဲသဘင်မှာတော့မတည်ဘူးဒီလက်သက်ခြေထဲတွေမှာမတည်ဘူးအတ္တမအတ္တကြောင့်တွေမှာမတည်ဘူးပေါ့ဒါကြောင့်သဘင်ကိုဖြတ်တဲ့ညှက်တဲ့အခါကျတော့မနာဘူးလက်သက်ညှက်ပြလည်းမနာဘူးအတ္တကြောင့်တွေလည်းအတ္တမအတ္တကြောင့်တွေလည်းညှက်ပြလိုက်မနာဘူးမသိဘူးဟုတ်လားဒါကဒါကြောင့်မလို့တချို့ကျတော့ဒီ sense မရဘူးဆိုတာအဲ့ဒါကာယပဒါရပြတ်သွားတယ်ရှင်းမလားတချို့ဘာမှတော့အနာကြီးယောဂတည်းလေဆိုအနာကြီးယောဂတည်းအဲ့လိုမျိုးဟာမရှိဘူးသူတို့ sense မရှိဘူးဟောဆိုအဲ့ကာယပဒါရပြတ်တယ်သူကံကြောင့်ဖြစ်တာပေါ့တချို့ကလည်းကံကြောင့်ဖြစ်တာကံကြောင့်ဖြစ်တာအဲ့ဒါနော်အဲ့ဒါခាយပဒါရအဲ့ဒါလာတိုက်တဲ့အရင်ကတော့ဖုဒ္ဓဘာယုံစဉ်တို့ကတော့ဖုဒ္ဓဘာယုံဆိုတာကခုနလိုအတန်တို့လိုအစင်းတို့လိုရုပ်တစ်မျိုးလိုသိရမဟုတ်ဘူးသိလားသုံးမျိုးပေါင်းဆက်ထားတာဘာနဲ့ဘာပေါင်းထားတာရုပ်ပိုင်းမှာပြောခဲ့တယ်ထဝီရယ်အာတေဇောရယ်ဝါယောရယ်အာပေါင်းမပါဘူးပေါ့နော်ဓာတ်ကြီးလေးပါတဲ့ကထဝီတေဇောဝါယောဒါကြောင့်မလို့ခုနကတွေ့ထိလိုက်တဲ့အခါကျရင်ပူလာအေးတာသိတယ်နော်အဲမာရာပြောတာသိတယ်ဒါပေါ့နော်တွန်းထားတယ်ကန်ထားတယ်ဆိုတာသိတယ်ခန္ဓာကိုယ်တွေတစ်ခါကြောက်ခန္ဓာကိုယ်ထဲမှာဟုတ်လားတွန်းကန်ပြီးတော့လေတွေပါတယ်တစ်ခုကဖြစ်တဲ့ခါကြတယ်လေ sense ရတယ်လေဘာထဲမှာအော်ဝီဝီနဲ့ခန္ဓာကိုယ်ဘာထဲမှာလေတွေပွားပြီးတော့ဖြစ်တယ်ရှင်ဟုတ်လားအဲ့ဒါမျိုးအဲ့ဒါဆိုလို့ရှိရင်ဒါ sense ရတာဒီလိုကာယပတာရယုတ်မလားထင်တဲ့အားတွေမှာဒီသုံးမျိုးပဲကိုဒါကြောင့်မလို့ဒါသီးသန့်ဖွတ်ရပါရောဆိုတာသီးသန့်ယုတ်တစ်မျိုးတော့မဟုတ်ဘူးဒ
ဓာတ်ကြီး၄ပါးတွေကဓာတ်၃ပါးပဲเนาะဘောင်းဓာတ်ကြီး၃ပါးပေါက်တာဟုတ်လားအဲ့လိုဖုဒ္ဓဘာယမှာဒီကိုယ်ဆိုတဲ့ကာယပဇာရမှာတကားပေါ်မှာလာတိုက်လိုက်တဲ့အခါကျရင်ခုနစိတ်ဆင်ဖြစ်လာတဲ့အရာကိုကာယဒွါရဝီထီလို့ခေါ်တယ်ထီတိစိတ်ပေါ့ဟုတ်လားအပြားထုတ်တဲ့ကာတာလုံနေရတာနော်အေဝင်လေထွက်လေရှုရခါကျတော့ဒါပဲဝင်လေထွက်လေဥပဒနာဖြစ်အောင်ရှုရင်ဖြစ်တည်လို့ရတယ်ဝင်လေထွက်လေဝင်လေထွက်လေလေပဲရှုတယ်ဆိုရင်အဲဘာဖြစ်သွားလဲဆိုတော့စိတ်တည်ငြိမ်ရောတမာတိပဲရတယ်အဲဒါဇာနိဘာတိရောက်ရနိုင်တယ်ဟုတ်လားဒါတမာတိတော်လမ်းကြောင်းဖြစ်တည်မလို့ဆိုရင်တော့အဲဒါတမာတိဖြစ်အောင်ပဲရှိတယ်ဒါကြောင့်ကာဒီအာနာပါနာကသူရှုတတ်မှာဥပဒနာဖြစ်မှာမရှုရရင်သူကထင်းနေတာကိုကတော့ဥပဒနာလုပ်နေထင်းနေတာရှုဖို့စီရှုနေစနစ်ကမမှန်ရင်စိတ်တည်ငြိမ်ဝင်ရှိရတည်းအဲကိုလို့တဲ့ကိုစီရတာတချို့မထီမှန်းမှမသိဘူးအဲ့လိုမျိုးဖြစ်နေကြတယ်တပုံကြီးရှိတယ်ဥပဒနာတော့ရှုနေဟုတ်လားသူမေးစီလိုက်တဲ့အခါကျတော့သူကထိတိမလုပ်တောင်ထိတိဒီနှကောင်းဒီလေထိလာထိတဲ့နေရာလေးစောင့်ထားတာမဟုတ်ဘူးသူကဒီလေကြီးကိုပဲရှုနေတာလေဝင်လေးထပ်ပဲရှူနေရလေလေဝင်လေးထပ်ပဲရှူနေနော်အဲ့ဒီခွာသွားတယ်အဲ့ဒါလေးသိထားမယ်နောက်တကစိတ်ဆိုတဲ့တကားပေါ့မှာစိတ်ဆိုတဲ့တကားပေါ့စိတ်ဆိုတာတော့စိတ်တကားပေါ့ဆိုတာတခြားမဟုတ်ဘူးဘာစိတ်ကိုပြောရလဲဆိုရင်ဘဝင်စိတ်ကိုပြောတာစိတ်ပိုင်းမှာတော့ပြောခဲ့နော်ပါလေမနောဒွါရလို့ခေါ်တဲ့စိတ်ဆိုတဲ့တကားပေါ့အဲ့ဒါရှားမဟုတ်ဘူးသူကိုယ်တိုင်ကစိတ်ပဲသိလားရှေးရဒွါရတကားပေါ့တွေကတော့ယုတ်တယ်ဟုတ်လားရှေးရငါးခုကတော့ယုတ်ဆိုတဲ့တကားပေါ့တယ်ဒါမှဒီနောက်ဆုံးတစ်ခုကတော့ပါလေစိတ်ဆိုတဲ့တကားပေါ့ဟုတ်လားဝင်စိတ်နော်ဘာလို့အဲ့လိုပြောရလဲဆိုတော့ဥစ္စနောတဏ္ဍမှာတခြားဒီ active ဖြစ်တဲ့ဒီဝီထိစိတ်တွေပေါ့နော်မြင်သည်မြင်နေကြားတယ်နားနေစားတယ်အစားသည့်ရဲ့ထိသည့်ရဲ့ကြံသည့်ရဲ့ဆိုတဲ့ဒီ active ဖြစ်တဲ့စိတ်တွေပေါ့အဲ့ဒီစိတ်တွေမဖြစ်ရင်ကိုယ်ခန္ဓာကိုယ်မှာအများအားဖြစ်နေတဲ့စိတ်ကဘာလဲဆိုတော့ဘဝစိတ်ပြောခဲ့ပြီးဘဝတစ်ခုမှာတတ္တဝါဟိုတယောက်ဟာဘဝတစ်ခုမှာစိတ်သုံးခုဟာတူတူပဲဘာစိတ်ဘာစိတ်တူလဲဆိုတော့အစဉ်ဘဝတစ်ခုအရင်ဆုံးအဦးဆုံးဖြစ်တဲ့စိတ်ဘာစိတ်ခေါ်လဲပရိသေစေနော်နောက်ဆုံးဘဝတစ်ခုဆုံးသက်ဖြစ်တဲ့စိတ်ပါစိတ်ခေါ်လဲသုတိစေအဲ့ဒီပရိသန်နေတဲ့ဘဝင်စိတ်အသုတိစိတ်ချားထဲမှာနော်မြင်ကြားနံစားဘာမှမဖြစ်တဲ့အချိန်မှာဖြစ်တာဘဝင်စိတ်အဲ့စိတ်ကောင်ကအတူတူပဲတူတူပဲဘုရားတော့အိပ်ပျော်နေတဲ့အချိန်မှာပရိသန်နေစိတ်နဲ့အလားတူတဲ့စိတ်ဖြစ်တယ်အဲ့ဒါဘဝင်စိတ်ခေါ်တယ်အဲ့လို့ဆိုသူတို့ကလှုပ်ဆောင်ချက်မတူဘူးစိတ်ကတော့အမျိုးအစားတူတယ်လူဖြစ်စေတဲ့ကံတွေလုပ်ခဲ့လို့အဲ့ဒီကံတွေရဲ့အကြောင်းကြောင့်ဒီဘဝမှာလာပြီးတော့အကျိုးဝိဘတ်စိတ်လာပေါ့မိဘနဲ့မှာပြည်သင်နေလာနေတဲ့စိတ်လေးကိုဘကပြီးခဲ့တဲ့ဘဝဥစ္စာတော့လူဖြစ်စေနိုင်တဲ့ကံအကြောင်းတရားတွေလုပ်ခဲ့တယ်လို့လို့မိဘနဲ့မှာပြည်သင်နေလာနေတဲ့ခါမှာဘဝဟောင်းတဲ့ဘဝတွေကိုသူကဆက်ဆက်ပြီးတဲ့ကိစ္စအောင်လုပ်လို့အဲ့ဒီစိတ်ကိုပဋိသင်္ဍိစိတ်လို့ပါပဋိဆိုတာတဖန်တန်တိဆိုတာဆက်ဆက်ဒီလိုဒါမှသူ့ကိစ္စကိုလိုက်ပြီးတော့သူ့စိတ်နာမည်ပေးလိုက်တာတကယ်တော့အဲ့ဒါဝိဘတ်စိတ်ပဲမဟာဝိဘတ်စိတ်ပဲလူဖြစ်တယ်ဆိုတာမဟာဝိဘတ်စိတ်ပဲပဋိသင်္ဍိစိတ်ဆိုတာလူတွေကိုပြောတာပါနော်တိရစ္ဆာန်ဆိုတော့မဟာဝိဘတ်စိတ်ပဲဟုတ်လက်ဒီလူတွေကိုပြောလူတို့နတ်တို့မှာကြတော့လူတွေနဲ့တွေမှာဖြစ်တဲ့စိတ်ဒီမာဝိဘစိတ်၈ပါးတဲ့ကတဘာဘာနဲ့အမိဘာနဲ့မှာပြိတ္တန်နေလာဟိုးဟိုးတို့အားလုံးအခုပုံကိုယ်တွေအဲ့ဒီစိတ်တွေအမိဘာနဲ့ပြိတ္တန်နေလာခဲ့အဲ့ဒါဘာကြောင့်လဲဆိုရှေးကလုတ်ခဲ့တဲ့ကံတွေကြောင့်မလို့ဖြစ်တာသူကလိုလိုဖြစ်တာတော့မဟုတ်ဘူးနော်အဲ့လိုအဲ့ဒါသူကအဲ့ဒီစိတ်ပဲဟိုးနောက်ဆုံးသုတိကြဝါသေးတယ်ပေါ့ဒီဘုရားမှာသေးပြီဟိုဘုရားနောက်ဘုရားကိုရွေ့ပါတယ်ရွေးသွားတဲ့အချိန်ကိုကြတော့အဲ့ဒီစိတ်ကိုသုတိစိတ်လို့ခေါ်တာအဲ့ဒါမဟာဥပ္ပစိတ်ပဲအဲ့ဒါသုတိဆိုတာရွေးသွားတယ်ပြောတာဒီဘဝဟောင်းကနေပြီးတော့ဘဝတစ်ကိုရွေးသွားတယ်ဒီစိတ်ဖြစ်ပြီးရွေးသွားတာဟုတ်ဒီစိတ်ကဘဝဒီဘဝဟောင်းကဆိုတော့နောက်ဆုံးပဲနောက်ဆုံးဖြစ်ချုပ်ပြီးရွေးဘဝကိုရွေးသွားတယ်အဲ့တော့သူ့ကိုသုတိစိတ်လို့ခေါ်တာတကယ်တော့ဘာပဲလဲ
မာဝိဘက်စိတ်ပဲလူအနေနဲ့ပြောရင်မာဝိဘက်စိတ်ရှိပါတယ်တပါးပါပဲဟုတ်လားအေးဈာရမှာခုနအိမ်မောကြအိမ်ပြောနေအိမ်မလဲမမဲ့ဘူးဘာမှဘာမှဖြစ်ပဲနဲ့အိမ်မောကြအိမ်ပေါ်နေတဲ့အချိန်မှာဖြစ်နေတဲ့စိတ်တွေဝင်စိတ်ခေါ်တယ်ဟဲ့လားအိမ်ပြောနေတဲ့အချိန်မှာအဲ့လိုဝင်စိတ်မဖြစ်ရင်လူကတည်ဆုံးမှာမြင်တဲ့စိတ်တိုင်းဖြစ်ကြားစိတ်ဘာမှမဖြစ်ပဲနဲ့အိမ်ပြောနေတယ်ဘာစိတ်မှမဖြစ်ဘူးလို့ရှင်လေဒါမဟုတ်ဘူးလူတွေကထင်ကြပါစိတ်မှာအိပ်ပျော်နေပါစိတ်မှာဖြစ်လို့ထင်ကြရနော်ဒီပြိတ္တမမတင်တာအဲ့လိုပဲထင်တာမဟုတ်ဘူးတကယ်တော့ဘဝစိတ်တွေဖြစ်တယ်ဟောဆိုဘဝအဆက်မပြတ်တော့အောင်ဆက်ဆက်ပြီးလို့သူ့ကိုဘဝစိတ်လို့ခေါ်တာဘဝအိမ်ကနော်ဘဝရဲ့အစိမ့်ပိုင်းလေးနေနေသူကဆက်ဆက်ပြီးတယ်သူကအဲ့ဒါကြောင့်အဲ့ဒါဒီစိတ်သုံးခုပါဦးဇင်းတို့အတူတူပဲမာဟုပဲစိတ်ပဲသူကအေးအဲ့ဒါကြောင့်မလို့အဲ့ဒီပရိသန်နေတဲ့သုတိဈာထဲမှာเนาะမြင်ကြနန်းစာမဖြစ်တဲ့အချိန်မှာကြတော့အဲ့ဒီဘဝစိတ်ကြီးအမြဲတမ်းဖြစ်နေတာအမြဲဖြစ်ဒါကြောင့်မလို့မြင်ဖို့အာယုန်လေးခုနအစင်းအာယုန်လေးကမျက်စိမှာလာတိုက်လိုက်လို့မြင်လိုက်ပြီဆိုရင်အဲ့ဒီခုနဖြစ်နေတဲ့ဘဝစိတ်ကြီးပြတ်ပြတ်သွားရင်မှခုနမြင်သိတဲ့စိတ်အစဉ်လေးဖြစ်တယ်မြင်သိတဲ့စိတ်အစဉ်လေးရတယ်သူဖြစ်ပြီးတော့သူသူတဘာဝအတိုင်းချုပ်သွားမယ်ဆိုရင်ချုပ်သွားပြီးရင်ကြားသိတဲ့စိတ်နဲ့မြင်သိတဲ့စိတ်နောက်ကြားသိတဲ့စိတ်အတန်ကြားရဲဆိုပါဆိုကြားသိတဲ့စိတ်ဖြစ်တယ်ဒီကြားထဲမှာဘဝစိတ်ကဆက်ဆက်ပြီးမြင်သိတဲ့စိတ်အစဉ်တန်းနဲ့ကြားသိတဲ့စိတ်အစဉ်တန်းဆက်တိုက်ဖြစ်သွားတာမဟုတ်တကယ်တမ်းကြတော့အတိုင်းမဖြစ်ဘူးလူတွေကတော့မသိဘူးလေမသိတယ်ပြီးတော့မှမသိရင်ဒါမသိဘူးမြင်ပြီးကြားရတယ်ပဲမြင်တာနဲ့ကြားတာတခါကျမြင်တာနဲ့ကြားတာအကုန်လုံးတော့တကယ်နဲ့သိနေလို့ထင်နေရတကယ်တော့တစ်ခုမှတစ်ခုသွားတာ process ကမြင်လို့လားမြင်အားရင်လားမြင်အားရင်လားလဲဆိုတာကိုယ့်ရဲ့နှလုံးသွင်းပုံမှာမူတည်တယ်နတိကာရမူတည်ကိုခင်မောင်ရေးကအဆင်းကိုပို့ပြီးတော့ကိုက impress ဖြစ်တယ်ဆိုရင်ကို intention ကအဲ့ကိုရင်သွားတာကဲဒါတော့တိတ်မြန်တဲ့ခါကျတချိန်တည်းပြိုင်တော့အကုန်လုံးမြင်ရောကြားရောထိတော့တီတော့မှ TV ကြည့်နေဆိုရုပ်လည်းမြင်တယ်အတန်လည်းကြားတယ်တစ်ခုစားတယ်ရတာလည်းသိတယ် super power ထိုင်းရင်ထိသေးလည်းသိတယ်အကုန်လုံးပြန်လည်းသိနေလို့ထင်တာပဲတိတ်မြန်လို့လို့လေမြန်လို့လို့တော့တိတ်ဟဲ့လို့ဖြစ်တယ်ဒီကွန်ပျူတာရဲ့လို processor သိမြင်တဲ့ကွန်ပျူတာဆိုအလုပ်ကိုအများကြီးတစ်ခါတည်းအများကြီးခိုင်းလို့ရတယ်။တကယ်တော့ဒီ processor ထဲမှာဒီ data တခုတစ်ချိန်မှာဖြတ်သွားတဲ့အချိန်မှာတခြား data ကိုမဖြတ်နိုင်ဘူးလေ။ဖြတ်လို့မရဘူးသူ gate ကဒါပဲရှိတာ။ဒီကပဲဖြတ်သွားတာ။ process လုပ်တဲ့ processor ဒီတိုင်းပဲ။တိုင်းပဲ။အဲ့ဒါဆိုရင်တရားခိုင်တဲ့အခါကျလို့ရှိရင်ဟိုတစ်ခါတစ်ခါကျရင်ဟိုစိတ်ကမျောနေတယ်လို့ပြောရတယ်။ညောနေတယ်ဆိုတော့အဲ့ဒီစိတ်ဖြစ်နေတဲ့အချိန်မှဆိုရင်ဘုရင်စိတ်ဖြစ်နေတယ်လို့ညောနေတယ်ဆိုတာတရားထိုင်လို့ညောဆိုအိပ်ပျော်တာဘုရား။အိပ်ပျော်တာမဟုတ်ဘူး။အိပ်ပျော်တာမဟုတ်ဘူးရှင်ပြ။အိပ်ပျော်တာမဟုတ်ဘူး။စိတ်ကဒီလိုမဟုတ်ထားနေရင်လည်းအိပ်ပျော်တာလည်းမဟုတ်ဘူးလေ။ဒီတိုင်းပဲလွဲ့နေတာ။ဒီတိုင်းလွဲ့နေတာဘုရင်စိတ်မဟုတ်ပါဘူး။မဟုတ်ဘူး။မဟုတ်ပါဘူးစိတ်ကဒီခုနကကိုယ့်ရဲ့ဒီကမ္မထအာယုံမှာမနေဘဲနဲ့ရှောက်ပြီးစဉ်းစားနေတာအဲ့ဒါကြံသိတဲ့စိတ်တွေဖြစ်နေတာပေါ့အဲ့ဒါကိုသိလိုက်မှစိတ်တန်ပါသမားဖြစ်မှာမမဲစအားထုတ်ကြတာပုံကိုကျွန်တော်တော်ခက်တယ်အဲ့ဒါလိုဖြစ်လာလို့ရှင်ဖြစ်လို့ဖြစ်မှန်းကိုလွင့်လို့လွင့်တော့မှမသိရတွေးကြရတော့အများကြီးကြိုက်တွေးပြီးတော့မှစိတ်ဖြစ်နေดาวเปลี่ยนได้อ่ะไอ้ลูกเพราะฉะนั้นอ่ะคอนเซนเทรชั่นพาวเวอร์อ่ะตลอดอ่านเนี่ยไม่ရှိတော့ဖြစ်တယ်ပြောမှာဆိုမရှိတော့ဖြစ်တော့ तू อ่ะไอ้ลูกစိတ်ကရှောက်ပြီးတော့တွေးတယ်တွေးတစ်ခါကျအစာဆုံးတွေးလို့တွေးမှမသိဘူးတွေးရရအစမြင်တန့်ဆက်သွားတွေးရရလေခုခုဆက်ဆက်ဆက်တွေးသွားအားမမသိလိုက်ဘူးเนาะမသိလိုက်မသိပဲနဲ့အဲ့ဒါနောက်ကြတော့မှသတိရဩငါစိတ်ထွက်စိတ်လွင်အဲ့ဒါကြောင့်ဘဝစိတ်မခုံဘူးဟုတ်လားအဲ့ဒါကြောင့်ကြံတိတွေးတဲ့စိတ်ပေါ့ကြံတိတဲ့စိတ်အစဉ်တန်းဖြစ်နေတာအဲ့ဒါဘယ်တကားပေါ်မှာဖြစ်တာလဲစိတ်ဆိုတဲ့ကားပေါ်မှာဖြစ်တာပဲသူကလည်းအဲ့စိတ်ဆိုတာဘာဆိုတာခုနပြောစိတ်ဆိုတဲ့တကားပေါ်ကတိကြတော့မဟုတ်ဘူးဘဝစိတ်တွေရမှာခုနကြံတိတဲ့စိတ်ကဖ
ဖြစ်ကြံတိရခုနဓမ္မယုံခေါ်တာပေါ့နော်ခုနအတွေးအာယုံကဓမ္မယုံကပညာတွေလည်းပါတယ်လေကိုယ်တော့ဖြစ်ခဲ့ပြည့်ခဲ့တာလေကိုယ်ရှောက်အောင်စဉ်းတဲ့ရှောက်တွေးနေတာကြတော့ပညာဓမ္မယုံတွေရောပါတယ်ကိုယ်ပါလာပေါ့နော်ဓမ္မယုံကအများကြီးလေအာယုံ6မျိုးသင်ခဲ့တယ်မလားဓမ္မဆိုတာစိတ်တွေကုန်ပါတယ်ရုပ်တွေကုန်အဲစေတိတ်တွေကုန်ပါတယ်ရုပ်တွေကုန်ပါတယ်ပညာတွေပါတယ်နောက်ဆုံးနိဗ္ဗာန်အထိပါတယ်ဓမ္မယုံဆိုတာအဲတော့စိတ်ကြံခုနစိတ်ကူးနေတယ်ဆိုတာယောဂီကထိုင်ပြီးတော့ဟာလားစိတ်တွေပြန့်လွင့်နေတယ်ဆိုတာအဲ့ဒါပဲသူကအာယုံကဓမ္မယုံဖြစ်တာတကားဘောကစိတ်ဆိုတကားဘောမှာအဲ့မှာဖြစ်နေတယ်နော်သူမသိတာတော့သူ့မှာခုနကစိတ်ရဲ့ဟိုပါဝါ၅ခုတွေက concentration လုံးဝမရှိတော့ပြန်လို့ပြန်လို့မှမသိဖြစ်အဲ့ဒါမနောဒရာဝီတိလို့ခေါ်လို့ရအဲ့ဒါမနောဒရာဝီတိပေါ့ဟုတ်တယ်အဲ့ဒါမနောဒရာဝီတိပဲခေါ်ရမှာပေါ့စိတ်ဆွဲကောင်းမှဖြစ်တယ်ဒီတရားထုတ်တာကဘုံမရတကယ်တော့မနောဒရာဝီတိစိတ်တွေပဲမနောဒွာရမှာပဲဖြစ်တဲ့စိတ်ဒီဘာဝနာလောကကြောင့်တကယ်မြင်နေမြင်နေရှုမှတ်တယ်ဆိုမှလို့တကယ်ကစိတ်ဆွဲကောင်းပေါ့မှာဟိုဟာမဖြစ်အောင်ရှုပါမရောက်တော့အောင်ရှုတယ်။ဟောဆိုသူကမြင်တဲ့ဝီထီနဲ့ဒီကျန်တဲ့တည်တဲ့ဝီထီမနောဒရာဝီထီကဆက်ပြီးဖြစ်သွားဆက်ပြီးဖြစ်သွား။ဒါနည်းနည်းတော့ဘုံဘုံပြောခဲ့ပြီခုဒီမှာသေးသေးလေးလားသေးသေးလေးလားနော်အဲ့တော့အဲ့ဒီစိတ်ဆိုတဲ့ကားပေါ့တခြားတော့မဟုတ်ဘူးစိတ်တကားပေါ့ဆိုတာဖွင့်စိတ်ပဲစိတ်အားလုံးတော့မဟုတ်ဘူးစိတ်ပဲဘုံတို့အတွက်ဆိုရင်တော့မာဥပဲစိတ်၈ပါးနဲ့၁ပါးပါပေါ့နော်အဲ့ဒါကစိတ်ရဲ့တကားပေါ့အဲ့ဆိုအဲ့ရအမြဲတမ်းကိုတန်တာမှာအမြင်ကြာနန်းစာမဖြစ်ရင်သူကဖြစ်နေတာဆိုတော့နိဗ္ဗာန်ကိုဖြတ်တယ်နဲ့မြင်လိုက်တဲ့အချိန်မှာပါစိတ်ရှိမှာပဲနိဗ္ဗာန်ကိုမြင်တဲ့ဟာတော့မက်ဆေ့ပဲကွာရေအဲ့ဒါမက်ဆေ့ဘဝင်စိတ်မဟုတ်ဘဝင်စိတ်နဲ့ပဲမြင်ဘဝင်စိတ်ရဲ့အာယုံကြတော့ပဋိသင်္ဍေစိတ်ရဲ့အာယုံနဲ့ဘဝင်စိတ်ရဲ့အာယုံသုတိစိတ်အာယုံကအတူတူပဲဟောခုနပြောစိတ်တွေဒီသုံးခုကပြောတာပြောနေရတာသူတို့အလုပ်တာကိုလုပ်ငန်းဆောင်တာမတူလို့တာပြောရတာတကယ်တော့စိတ်ကအတူတူပဲဝိပဿနာပဲအဲ့ဒီဝိပဿနာအားလုံးဒီဘာဝအယုံပြုတ်လဲဆိုတော့ကံနောက်ပြောမယ်နော်ကံကံမနမိကတိမိပြီးခဲ့တဲ့ဘက်ကနည်းနည်းပြောခဲ့တယ်အခုဒီမှာအသေးစိတ်ပြောမယ်ဒီနေ့ကံကံမနမိကတိနမိကိုအအောင်ပြုတာသူကနေမှာအအောင်ပြုနိုင်တယ်ဒီဘဝစိတ်ကပြိတ္တနဲ့စိတ်လိုက်လို့ပဲအမိဝါနဲ့ပြိတ္တနဲ့နေတာစိတ်ဆိုတာအယုံမရှိရင်တော့မပေါ်ဘူးလေအခုပဲပြောတယ်ဟုတ်တယ်မဟုတ်လားဆိုင်ဆိုင်အာယုံရှိကိုရှိရတယ်သူကမရှိဘဲနဲ့စိတ်ဖြစ်တယ်ဆိုတာတော့မဟုတ်မရှိဘူးအဲ့ဒါဖြစ်နေတာကိုကမသိလို့တာเนาะအဲ့တော့အာယုံဆိုတာရှိမှဖြစ်တာဆိုတော့အဲ့ဒီစိတ်ဒီမှာအာယုံရှိတယ်အဲ့ဒီကံကမ္မနမိတ်ကတိနမိတ်ဆိုတဲ့အာယုံရှိတယ်သူတော့ဦးဇင်းတို့ပြိတ္တနေနေတဲ့ခိုက်တာကဦးဇင်းတို့မသိဘူးလားအဲ့ပြောနေတဲ့ခိုက်တာမှာလည်းခုနဘဝင်စိတ်တွေဖြစ်နေတယ်မသိဘူးအဲ့ဒီအာယုံဝင်စိတ်တွေအဲ့ဒီအာယုံမပြုတ်ရကံကမ္မနမိတ်ကတိတို့တစ်ခုခုပေါ့เนาะသုံးစလုံးတော့မဟုတ်ဘူး။ကာယုံပြင်ပြင်မယ်၊ကမ္မနမိတ်ဖြစ်ရင်ဖြစ်မယ်၊ကတိနမိတ်ဖြစ်ရင်ဖြစ်မယ်ဒါဖြစ်မယ်။သုတိကြာဝသေဝရစိတ်လေ။သေတဲ့နောက်ဆုံးသေတဲ့စိတ်လည်းအဲ့ဒါပဲ။ခတိစိတ်နဲ့မှသေသွားတာ။အာယုံကတော့ခုနပြည့်ညနေတုန်းကအာယုံမပြည့်ယူပြီးသေသွားတာ။ဒါမဲ့သူ့ရှိမှဖြစ်တဲ့မန္နာတဏ္ဍာဇောကိုမူတည်ပြီးတော့ဥပ္ပဘဝဘဝတက်အခုကိုဖြစ်တာဆိုတာမန္နာသနာသောကလည်းအာရုံပြုတာတော့ကံကမ္မနမိတ်ကတိနမိတ်တွေအာရုံပြုတယ်ပြုနိုင်တယ်သူကပေါ်လာတဲ့ဟာပြုရတာပေါ့ကံကမ္မနမိတ်ပဲသို့တော်တာအသည့်ဒီဘဝမှာပေါ်လာတဲ့ပရိသန္ဓေရဲ့ဘဝရဲ့သုတိရဲ့စိတ်သုံးခုရဲ့ကံကမ္မနမိတ်ကတိနမိတ်နဲ့မန္နာသနာသောကယူတဲ့ကံကမ္မနမိတ်ကတိနမိတ်ကမတူပရိသန္ဓေဘဝသုတိသုံးခုရဲ့ကံကမ္မနမိတ်ကတိနမိတ်ဆိုတဲ့၃မျိုးဟာရှင်းအတိတ်ကလုပ်ခဲ့တဲ့ရှင်းအတိတ်တုန်းကအဲ့ဒီဒီဘဝကိုမရောက်ခင်ရှင်းဘဝတခုကတေကံနီးမှာမရဏတန်ဆောဆောခဲ့တယ်အဲ့ဒီမရဏတန်ဆောကယူတဲ့ကံကမ္မနမိတ်ကတိနမိတ်ဒီအဟောင်းနေတော့ပါအဲ့လိုလဲဘဝတွေကအဲ့လိုသွားနေတာလေကအမစုတိစိတ်ကြရတဲ့အချိန်တော့အဲဒီမန္တန်သာယူတဲ့ဟာကသူမယူသေတဲ့အချိန်မှာတော့ခုနပြောတယ်ပြိတန်နေတော့အာယုံလေးနဲ့ပဲသူကချက်ဆိုသေးသွားတာတစ်ချက်ပဲဖြစ်တာပြောတော့စုတိစိတ်ကတစ်ချက်ပဲဖြစ်တာဆိုတော့သူကစုတိစိတ်ကတော့ဒီနောက်ဘဝကို creation မသူ create မလုပ်နိုင်နောက်ဘဝ create လုပ်တာကတော့နောက်ဘဝကိုဖြစ်စေနိုင်တဲ့ရှေးတုန်းကလုပ်ခဲ့တဲ့ကံအပဲဖြစ်ချလိုက်တယ်သို့တော့
အာယုံကတော့မန္နာတနာဆိုတော့မန္နာတနာဆိုတာယူတဲ့အာယုံပေါ့လိုက်ပါစိတ်ကူးတာဆိုမန္နာတနာဆိုတာစိတ်ကူးတာမဟုတ်မန္နာတနာဆိုတာဆိုတာကိုလုတ်ခဲ့တဲ့ဟာတွေပြန်ပေါ်လာတာဒီကန်ဒီကန်ကြီးကြောပြန်ပေါ်လာကိုလုတ်ခဲ့တာပြန်ပေါ်လာအဲ့ဒီချိန်ကျတော့ကိုကစဉ်းစားကြည့်လေအာအရင်နေနေကိုအားလည်းနေနေစိတ်အားလည်းနေနေဆိုတော့အခုလိုဘုံတို့စိတ်ရောခွန်စိတ်ခွန်ကကိုခွန်ကရှိနေတဲ့အချိန်မှာတော့ကိုယူခြင်းနဲ့အာရုံယူရဲကိုစဉ်းစားရင်စဉ်းစားမယ်ဟုတ်လားခြိုက်တာတွေသူတွေးရင်တွေးမယ်ကိုကအမျိုးဆုံးကိုကစိတ်ကိုရုပ်ရောအားရှိနေတဲ့အချိန်ကိုဒါမှအဲ့လိုတရားညောင်းဆုံးတိုင်းလဲလျောက်နေရတဲ့အချိန်မှာကျတော့ဒီကနေ့ဖြစ်နေတဲ့အချိန်ကျတော့စိတ်ကအားမရှိတော့ဘူးချုပ်သူကဝိညာဉ်တွေပိုင်းနဲ့အကုန်လုံးကဒီတေဂာနီဆိုတဲ့အချိန်မှာကျတော့အကုန်လုံးကစိတ်ရောယုံရောအမရှိတော့အမရှိတော့ကိုယူခြင်းနဲ့အာရုံယူလို့မရဘူးအဲ့အချိန်ကျတော့သူပြတာပဲယူသူပြတယ်ဆိုတာသူကလည်းအလကား randomly ပြပေါက်ကြရချောက်ပြချင်တာပြတာမဟုတ်တကယ်တော့ကိုလုတ်ခဲ့တာပဲချီရကိုလုတ်ခဲ့တာပြန်ပေါ်လာတတ်အဲ့ဒါကိုကာမနမိတ်လို့ခေါ်အဲ့ဒါကိုကံလို့ခေါ်တယ်ကာမနမိတ်လို့လည်းခေါ်တယ်။ကံနဲ့ကာမနမိတ်မတူဘူး။ရှေ့မှာပြောမှာနော်အခုလည်း။ကံနဲ့ကာမနမိတ်မတူဘူး။ဂတိနမိတ်။ဂတိနမိတ်ကတော့ရောက်ရမယ်၊ကိုရောက်မယ်ဘဝပေါ့နော်။ဘဝကိုမြင်လာတာ။ဒီကံနဲ့ကာမနမိတ်တော့မကွာအောင်နည်းနည်းလေးဟိုမတိချာမသိရင်လည်းရောနေတတ်တယ်။မတူတူတယ်လို့ထင်နေတာပေါ့နော်။အဲပြောမယ်နော်။အဲ့တော့ထောင်းခုတော့အဲ့လောက်ပြီအဲ့တော့ဘုန်းဘုန်းတို့ကအဲ့ဒါကြောင့်မလို့ဒီဒီအာရုံကမသိဘူးသူကနော်ပရိသန်တွေကလည်းမသိဘူးတကယ်တော့အာရုံရှိတာဝင်စိတ်ဖြစ်နေအိပ်ပြောနေလည်းမသိဘူးသူကဒီအာရုံပဲစိတ်ကအာရုံပြူနေသုတိသေးသွားတယ်နောက်ဆုံးတစ်ချက်ချဆိုသုတိစိတ်ကခုပဲဖြစ်တာဟုတ်ပြိသန်နဲ့စိတ်လည်းပြောတာပြောရတာတကယ်တော့ပြိသန်စိတ်ကကြင်မဖြစ်လိုက်တာသုတိလည်းကြင်မဖြစ်တာနော်ကျင်းရဖြစ်တာအများကြီးဖြစ်နေတာကတော့ဝင်စိတ်တွေအများကြီးဖြစ်တယ်နော်ဝင်စိတ်တွေကတော့ဘဝမှာမြေမတက်တော့အများကြီးဖြစ်တယ်ဒါကြောင့်မို့သူတို့စိတ်တကားပေါ့လို့ခေါ်တာနော်စိတ်တကားပေါ့လို့ခေါ်တာအဲ့ဒါပြောတာအဓမ္မအရဆိုရင်အကြံတွေးအာယုန်တွေစပေါ်လာပြီဆိုရင်အဲ့ဒါနောဒရဝတိစိတ်တွေဖြစ်တယ်ဒါပြောတာနော်ဒါကြောင့်မို့ဒါပြီးခဲ့တဲ့ဘက်ကပြီးပြီးသွားပြီတဲ့နော်6ဒွါရဝယ်စိတ်စင်ခြင်း6တဲ့ဝတိထုတ်ဆိုနောက်ဆုံးမှပြောခဲ့တယ်အဲ့ဒါပြီးခဲ့တယ်ဒါနဲ့ဆက်ဆက်ပြန်ပြီးရတာခဲရှေ့သွားရအောင်ဒါဆိုရင်ဒီတော့အဲ့တော့ခုနမြင်တဲ့ဝီထိမြင်တဲ့စိတ်အစဉ်တန်လေးဖြစ်ဖို့ရာအကြောင်း၄မျိုးရှိတယ်သိလားမြင်တဲ့စိတ်အစဉ်တန်လေးဖြစ်ဖို့အကြောင်း၄မျိုးရှိတယ်နံပါတ်၁ကဘာလဲဆိုရင်စကုပ္ပဒါရလို့ခေါ်တဲ့မျက်စိအကြည်ယုတ်ကလည်းကောင်းအောင်အကြည်ဓာတ်ကလည်းကောင်းအောင်ကြည့်ရမကောင်းရင်လည်းပဲမြန်မာနေပါတတ်ပြရတယ်ကြည့်ရမကောင်းရင်မြန်မာတတ်ပြရင်လည်းမြင်တော့နော်ဒီကထောက်ပံ့ပြရင်လည်းမြင်တယ်အဲဒါကြောင့်ဒါဘာဖြစ်ဖြစ်ဒါအဲစကုတ္တရာလည်းမျက်စိအကြည့်ထက်ကိုကောင်းအောင်လုပ်ပြရမကောင်းရင်မမြင်ဘူးနောက်တစ်ခါရူပယုံဆိုတဲ့မြင်နိုင်တဲ့အစင်းဓာတ်ကလည်းအစင်းယုတ်ကလည်းရှိရသိလားမြင်နိုင်တဲ့အစင်းယုတ်ဆိုတာလည်းနာယံနေပါချားနေကိုဒီမျက်စိကမြင်ဘူးလေဟုတ်လားအဲချနေဒါမဲ့ဖန်ချရင်တော့မြင်တယ်ဒီလားနော်နော်မန္တိကာရရင်တော့ဘယ်မြင်လဲနောက်တစ်ခါအာလောကဆိုတဲ့ဒီအလင်းရလည်းရှိရတယ်ဒီလားအလင်းမရှိရင်လည်းပဲအစင်းရရှိနေမယ်မျက်စိရလည်းဘလောက်ပဲခေါင်းနဲ့ပြောပြောအလင်းမရှိရင်လည်းမမြင်ဘူးမောင်ကြီးကဘလုံးမမြင်နောက်တစ်ခါနှလုံးသွင်းရလည်းရှိရမနတိကာရဒီလေးချက်ဒီလေးချက်ပြည့်စုံမှာကမြင်သည့်စိတ်အစဉ်တန်လေးဖြစ်တယ်။ဒါမဲ့ဦးဇင်းတို့စောစောရှင်းရင်ကပြောခဲ့တာဒီနံပါတ်1နဲ့နံပါတ်2ကိုအဓိကထားပြီးပြောသွားတာနော်။စကုပ္ပဒါရနဲ့ရူပယုံဆိုပြောသွား။ဂျန်နဲ့အလင်းနဲ့နှလုံးသွင်းမှုကတော့လိုတော့လိုတာပဲ။ဒါမှမပြောခဲ့ဘူး။နော်။အားလုံးတစ်ခါတည်းကြာအားလုံးပြောလို့ဘာဖြစ်ဘူးလေ။ဒီအဓိကကြတာအလေးပဲပြောလိုက်ပြီးဂျန်နာရေကတော့လိုတော့လိုတာပါနော်။မပြောဘူး။ခိုင်ကြတာအကုန်ပြောလို့မရဘူးချင်းချင်းဒါကြောင့်ဒီမှာအတိအကျအကုန်လုံးကိုဒါသေချာပြည့်စုံပြောတာဒါကြောင့်သက္ကာလောကသက္ကာလောကဆိုတာသက္ခုနဲ့အာလောကအလင်းကိုပြောတာရူပထင်ပြီးမနက်တီလေးလီသက္ခုကိုတဲ့ဟုတ်လား
စကုသာရယုတ်ရဲ့အာလောကဆိုတဲ့ရောင်လင်းရဲ့ရူပဆိုတဲ့ဆင်းယုတ်လေးရဲ့မနတိဆိုတာမနတိကာရဆိုတဲ့နှလုံးသွင်းလေးရဲ့ဒီအကြောင်းလေးချက်ပြည့်ဆိုရင်တဲ့စကုသာရမြင်သိစိတ်စိတ်အစဉ်တန်းလေးဖြစ်သွားမယ်ဟုတ်လဲနောက်ဆက်ကြည့်အဲ့လိုပဲကြားသိတဲ့စိတ်အာနေလို့ဒါလေးကဘုံဘုံဘယ်ရထုတ်တာလဲဆိုတော့ဟိုအဲ့ဒီမြင်သိတဲ့အခါမှာဟိုတိဗ္ဗံကသူတို့ပြောတယ်မြင်နေတဲ့အခါမှာ15စက္ကန့်လောက်ဟိုဖြစ်သွားပြီတဲ့တခုခုမမြင်တဲ့အခါမှာတော့ကြာဟုတ်ဒါသူတို့ခုတဲ့ဘာမှတောင်းလက်ပြစမ်းတက်လို့တွေ့တော့ဘုန်းတော်ကဘုရားဟောတာဟိုလူငယ်ညီမတို့ချောချောရဟောတာဟိုအဲ့ဒီစိတ်စင်တန်းနေဘုန်းတော်လေ့လာခဲ့တယ်ဟုတ်တယ်မြင်သိတဲ့စိတ်ကလေးဖြစ်တဲ့အချိန်စက္ခုဝိညာဉ်စိတ်ကလေးဖြစ်တဲ့အချိန်မှာရူပယုံကသူကကြိုးပြီးဖြစ်ခဲ့ရရှိရ။ဟောစက္ခုဝိညာဉ်ရှိမှာဟောပဲ။ဘာဖြစ်လဲ။ဘဝင်စိတ်တွေဖြစ်တယ်ဟလား။ဘဝင်မှာဟောပဲ။အတိတဘဝင်၊ဘဝင်ကုပိစေတာ၊ဘဝင်ကဆလနာဟလား။အဲ့ဒါ။ဟာလေအတိတ်ဘဝင်၊လောက်ဘဝင်၊ပြတ်ဘဝင်ပြောခဲ့တယ်မလား။ပြီးတော့မှပြင်စရတော်ဝဇန်လို့ခေါ်တဲ့လုံးသွင်းစင်ញင်တဲ့စိတ်ပြီးတော့မှစက္ခုဝိညာဉ်ဆိုဟော။ဟုတ်လား။သူရှိမှာအနည်းလေးဒေဂုဖြတ်ဒေဂုငါးခုဖြတ်တာဒိဋ္ဌဘဝင်ဘဝသဆိုတာဘဝကုပ္ပစီတာဗါလဲမစ္ဆတရဝဇံပြီးတော့ကစက္ခုဝိညာဉ်ဆိုမြင်သိတဲ့စိတ်ပါထက်တွေ့ငါးခုဟုတ်လားစိတ်ငါးခုစိတ်တစ်ခုတစ်ခုမှာဦးဇင်းတို့ကဥပတိပင်ဥပတိပင်ဆိုပြီးသုံးချက်သုံးချက်ရှိတာဟုတ်ဖြစ်ဒီပြဖြစ်ဒီပြလို့သွားနေဟောအဲ့လားကြောင့်ပြောလိုက်အဲ့တော့ကဲသူကကြိုက်တယ်သူကဘယ်လိုမှတ်ချစ်တယ်အခုဟုတ်ဟုတ်စိတ်ကစားကြသိလားဒါတို့တွေ့ရမကြသေးဘူးဒါတို့ဒါလေးကိုတို့တို့သတင်းစာအိမ်မှာသတင်းစာမှာပါဒီအမေရိကန်ကတို့ research လုပ်တယ်စက္ကူဂျာဖုန်းဟာဒါတို့တွေ့ရတော့ငါတို့ဝီထီနေတာကိုက်ရသူကသူတို့တွေ့တာငါငါကြည့်ရအောင်တော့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 သောတာပတ္တရာယုသောတာပတ္တရာဆိုရဲပြောလဲနာကြည်ယုကလေးကလည်းကောင်းနေရမယ်တတ္တရာယုဆိုရဲအတန်လေးကလည်းပဲရှိရမယ်အာကာတတ္တလို့ဆိုရဲအရင်လေးအဝါပေါ့နော်အပေါက် space လည်းရှိရမယ်နားပိတ်နေလည်းမကြောက်ဘူးတည်လားနားရဲ့ယူဝင်းနေမကြောက်နားရဲ့ယူဝင်းနေမကြောက်နော်ဆိုအာကာတဆိုတာရှိရနော်နည်းလေးမြရှိရတော့ဂျာကန်နေပေါ့ဂျာကန်နေမရှိလို့ရှိရင်တော်အောင်ဟုတ်လားအဲ့နာမနတိကာရဆိုပြီးလေးချက်ပြည့်စုံပါတယ်နော်အဲ့လေးချက်ပြည့်စုံအဲ့လေးချက်ရှိမှအဲ့လေးချက်ပြည့်စုံမှကြားသိတဲ့ဝိသီစိတ်အစဉ်တန်းဖြစ်လာနော်အဲ့တော့ဒီမှာကြားရနေဆိုတာလေးဖြတ်သန်းနိုင်တယ်ဟင်းလင်းနေလို့ဆိုလို့ရတယ်နော်အတန်လိုက်နေရဒုရှိဘောဖြတ်သန်းနိုင်တယ်ကြားကနေရှိမှသာလေအတန်ကိုကြားနိုင်တယ်မရှိရင်အတန်ကိုမကြားနိုင်ဘူးလေဒါကြောင့်ဟိုဖန်လုံကာရတဲ့ဟွာထဲမှာဆိုရင်တစ်ဖက်ကိုမျက်စိနဲ့ကြည့်ရင်အယုတ်ဒီမြင်ရအတမ်းမကြောက်ဘူး။ထဲမှာပြောဆိုရင်အတမ်းမကြောက်။လုံကာရရင်လေဖွင့်လာတော့တကောက်ဖွင့်လာတော့ချောင်းပါဘူး။ဘုံပြောတာအလုံးမှန်လုံကာရဆိုရင်အယုတ်မြင်ရတဲ့အတမ်းမကြောက်ဘူး။အေးအမှုစတဲ့ကံ။ငင်းကကျင်မှမကြောက်။ဟုတ်တယ်။ဟုတ်တယ်။အဲ့ဘာလို့လဲဆိုတော့ကြားလန်နေမရှိဘူးဖြစ်တယ်။အတန်သွားဖို့ရ။ခုနပြောပြီအတန်ဆိုရဲဘုန်းတို့လူတွေစကားပြောတယ်စိတ်ဒီကြက်တလေးဆန်လေးတွေဒီငှက်ကလေးတွေអော်တယ်ဆိုတာသူတို့စိတ်ကြောင့်ဖြစ်တဲ့အတန်ပဲပေါ့နော်ဒီဆန်လေးတွေអော်တဲ့အတန်တွေလူတွေမှာတစ်ခုစကားပြောနေတဲ့အတန်တွေစိတ်ကြောင့်ဖြစ်တဲ့အတန်တွေပဲလေဒါပေမဲ့အဲစိတ်ကြောင့်ဖြစ်တဲ့အတန်ကအပြင်ကိုထွက်သွားတာတော့မဟုတ်ဘူးခုနပြောတယ်သူဂျာကန်နေတဲ့သူကစိတ်ကြောင့်ဖြစ်တဲ့ဥရဇာယအစင်စစ်ဆက်ပြီးတော့ဆိုတော့အတန်ကဖြစ်တဲ့အကြောင်းတစ်ခုရှိတော့စိတ်ကြောင့်လည်းဖြစ်တယ်ဥရုကြောင့်လည်းသူကအတန်ကဖြစ်တယ်အဲ့လိုသွားတာဒီအလင်းနေလဲလို့ဒီအလင်းလဲလို့ဒါဥရုဇယုတ်ပဲသူအလင်းလဲပဲသူသွားတယ်ဟမ်
တပည့်သိပ္ပံကတော့ wave နဲ့သွားသူကပြောတယ်ပေါ့ဒါလည်း NASA လောက်ထားတဲ့သူသေသနာတစ်ခုရှိဒီအလင်းသွားအတန်သွားတဲ့ဟာကိုလည်းပတ်သက်ပြီးအလင်းသွားတာအတန်သွားတာပတ်သက်ပြီးဒါလည်းပုံမထည့်ထားတယ်မှာဒါ NASA သူတို့ search လောက်ထားဟုတ်လားဒီမူဂျိုပြစ်လိုက်တဲ့အခါ chassis လက်တော့ပြီနော်chassis လက်မူဂျိုပြစ်လိုက်တယ် chassis လက်တယ်ဆိုတော့မူဂျိုပြစ်လိုက်တာပဲမူဂျိုပြစ်လို့ chassis လက်လိုက်တဲ့အခါမှာဒီအသံကသွားတာနဲ့နော်ခုနဒီအလင်းမြင်ရတာတော့မတူဘူးနော်သူကကြက်တွက်ထားတာပေါ့နော်ဆိုအသံကနောက်ကျတယ်နော်ဆက်စီလက်တဲ့ဆက်စီလက်တဲ့ဟာကိုမြင်လေးရပါမှာဆုံးမြင်ပြီးတော့မှပဲနော်သူသူနောက်တောင်နောက်မှကြားတာအဲ့နောက်နောက်မှကြားတာဆိုတော့သူတို့ကအဲ့လိုတွေ့တယ်ဒါဘုံဘုံတို့ခုနပြောတယ်ပြီးဒီမှာနဲ့ကြည့်ရင်တော့ဒါခုရဲ့နှလုံးသွင်းမယ်နှလုံးသွင်းကနောက်ကျနေလို့ဒါနောက်ကျလာလို့ဒီလိုပြောမနောသွားတာချင်းကတူတူပဲစိတ်ဒီသူခုဒီမှာတော့ chassis လိုက်လိုက်တယ်ဆိုတာဥဒုပေါ့နော်ဥဒုကြောင့်ဖြစ်တဲ့ခုနအလင်းဖြစ်လာတာပေါ့နော် chassis လက်တဲ့အလင်းရောဥဒုကြောင့်ဖြစ်တဲ့ရုပ်ပဲအဲရုပ်ဥဒုစားပစ္စည်းအရုပ်အဆက်ဆက်ကဆင့်ပြီးတော့သူကဒီကြားကနေရှိတဲ့ခါကျတော့လာခုချက်စီကြောက်လာအတန်လိုက်လို့ပဲပုံမှန်သူကဒါကတကယ်တော့အပူအေးကြောင့်ဖြစ်တာပါသူတို့ကတော့ခုပြောတယ်တကယ်တော့သိပ္ပံပြောတာတော့ဓာတ်နှစ်ခုပေါ့နော်အဖိုးမှကောင်းငင်မှာရှိတဲ့အမဓာတ်လေးနဲ့အောက်မှာရှိတဲ့ဖိုးဓာတ်လေးစသည်သွားပြီးပေါင်းပြောမှာဒါဖြစ်တယ်လို့ပြောတယ်ဦးဇင်းတို့ကတော့ဒီပြီးမှမှာတော့အဲ့လိုမဟုတ်အပူအေးပဲတကယ်တော့ဥတုပဲအပူအေးဆိုလည်းဥတုပဲနော်အဲ့ဒီပူအေးကွာခြားခြင်းကြောင့်ဖြစ်တာဆိုလေဘူးနဲ့လေအေးနဲ့အဲ့မှာပေါက်ခွဲတဲ့ဟာအသံပဲဒီမျိုးချုပ်ဖြစ်တယ်ဆိုတော့သူတို့ကတော့အဲ့လိုပြောတယ်ပေါ့နော်ဒါအသံရဲ့သွားတဲ့ trouble ဒီသွားနှုံနဲ့ရုပ်ရဲ့သွားတဲ့အသွားနှုံကမတူလို့နော်ဒါမြင်တဲ့မြင်တာနဲ့ကြားတာတူဖြစ်တယ်လို့သူတို့ကပြောတယ်ဘူးနုပြီးတော့မှအဲ့လိုပေါ့ပြောခုရခုနကဘာပြောတော့လုံးသွင်းပေါ်မှာမူတည်ရောနောက်ကျဆိုအများသောပြင်တော့အတန်နဲ့အဒီအစင်းနဲ့ဟာအစင်းရပေါ့လုံးသွင်းရပုံပြောပါပြင်းတယ်ပြင်းတယ်အဲ့ဒီပုံလေးရှိဒါကြောင့်နည်းနည်းနောက်ကျမှာအတန်ကိုကြာမိုင်းမှာလည်းရှိရဲဝကန်းမှာအဝိချော်နေရဆိုရင်ဝိချော်ရအတန်ချိန်လိုက်တာအဝိကိုဒီတုံးကိုရိုက်လိုက်တာမကောမျက်စိအရင်မြင်တယ်ပြီးတော့မှပိုင်းဆိုအတန်အနောက်မှာလာတာတိတ်ပါမခွာတော့မဟုတ်လားချောင်းညချောင်းလေးမြစ်ကလေးပဲတပကံဝတ်ပဲချားတယ်တိတ်ဝေးမှာမဟုတ်လားဟုတ်တယ်သွားနှုတ်မှုတွေ့ရင်တိတ်ဝေးရင်ပို့ပြီးတော့ကြာအတန်နောက်ပို့နောက်ကြာမှာပေါ့နော်အခုနေတယ်ဟဲ့ဆိုဝေးရင်ပို့ပြီးတော့ကြာမယ်သဘောဖြစ်တော့မဟုတ်ခုကအဲ့လိုမဟုတ်ဒီချောင်းကမှာဘာကနေဘာကမှာဝေချော်နေတာဟိုဒီချော်တာရိုက်လိုက်တာကိုတွေ့ပြီးမှာဟိုမှာဒီအဝင်းနဲ့ဒီပြင်ပြားနဲ့ထိရတဲ့အတန်းနည်းနည်းလေးနောက်ကျတယ်အဲ့တကယ်တော့မနတိကာနှလုံးသွင်းရတာနည်းနည်းกว่าပြင်ရင်ကပူပြီးနှလုံးသွင်းလို့ဟုတ်တယ်အဲ့ဒါသဘောရှိနည်းနည်းဟုတ်တယ်အဲ့ဒါသဘောရှိဒါကြောင့်မို့ impression အရေးကြီးရယ်ဆိုတာပြောအမြင်အရေးကြီးတယ်နော်ဒါသိပ္ပံနဲ့ပြီးတော့နည်းနည်းဆက်ဆက်ပြအဲ့လိုရှိတယ်ဒါတော့နောက်တစ်ခုသွားရအောင်နောက်တစ်ခုကတော့ကာဏပတာရဟိုဒီမြေအနံသိတဲ့စိတ်ဖြစ်တဲ့အခါကျတော့ကာဏပတာရဆိုတော့နှာခေါင်းထဲမှာဝင်လို့စိတ်ခွာတန်းတန်းရှိတဲ့ဒီနံ့ကိုခံတဲ့နော်အနံ့ကိုခံနိုင်တဲ့အနံ့ကိုယူတဲ့ယုတ်လေးနော်နှကောင်းစိတ်ခွာလို့ပဲနှကောင်းထဲမှာရှိစိတ်ခွာဆိုနှခွာ哦အဲ့ဒါလေးအဲ့ဒီညာမှာ
ခန္ဓာပဒါရယုတ်တွေပြန်ပြီးနေနေဒီကုလုံးပြန်လာမဟုတ်ခန္ဓာပဒါရ။အဲနှာခေါင်းထဲမှာနှာခေါင်းကြီးကုလုံးလည်းမဟုတ်ဘူးနှာခေါင်းထဲမှာအဲနံ့ကိုယူနိုင်တဲ့ဟိုနှာခေါင်းအပေါ်နားလေးမှာလို့ပြောတယ်။သူအသိပ္ပာယ်မှာတော့ပြတာဒီချာ။ဟုတ်လား။ Over to part ဆိုရှိ။အဲ့ဒါလေးတွေအင်းနေလို့ယူ။အဲ့မှာခန္ဓာပဒါရယုတ်တွေအဲ့မှာပြတ်။တော့ခန္ဓာယုံကလေနဲ့ကိုနှာခေါင်းထဲကိုပြန်လာပြီဆိုလို့ရှိရင်ဘာဖြစ်လဲ။ဟောနံ့နေနေနေတိရစီတိဖြစ်တာဗာဒါဗာနဲ့မယ်ဒါဗာနဲ့မယ်ဆိုနော်အဲ့တော့အဲ့လိုဒီဖို့ဆိုတာကလည်းလေးလိုတယ်ဒါကြောင့်ဝါဒလိုတာနော်ခန္ဓာယောအနံ့အနံ့ဆိုရဲအာယုရဲ့ဝါဒဆိုရဲလေးရဲ့နန္တိကာရဆိုနှလုံးသွင်းရင်အဲ့လေးချက်ရှိမှနန္တိစိတ်ဖြစ်တာလေးမရှိရင်လည်းမဖြစ်ဘူးသိလားလေးမရှိရင်လည်းမဖြစ်ဘူးအဲ့လေးဟာနေထဲမှာအနံ့မရဘူးအေးမရှိဒီအနံ့လည်းဒီချာကမီဒီယာပေါ့မရှိဘူးဒီအနံ့ကကိုနှကောင်းကိုမရောက်တော့ခုနအဘတိပကလေးမရောက်ဘူးဆိုရင်ခဏတာရာရုပ်မရောက်ဘူးဆိုရင်နည်းမရောက်ဘူးဟုတ်လားဟမ်အဲ့တော့ဒီမှာသိပ္ပံနဲ့ပြောရတော့အနံ့ရှိတဲ့ရုပ်ဝတ္ထုတွေရဲ့မော်လီကျူးလေးတွေအားအငွေ့ပြန်ပြီးလေဟိုရှိကနာကြည့်ရုပ်ကိုတွေ့ထည့်ရတာကလုံးသွင်းမှုရှိရင်အနံ့ကိုသိရတယ်။နာသိပ္ပံနဲ့ဆက်ဆက်ပြရအောင်။သိပ္ပံမှာတို့ကတော့မော်လီကျူးလေးရံငွေ့ပြန်လို့ယူဆတာဟုတ်။ဟုတ်လား။ဒါတို့သိပ္ပံရဲ့ယူဆောင်။ဘုန်းတော်ကတော့ငွေ့ပြန်တဲ့အပိုင်းမလိုပါဘူး။ဒီအနံ့ကတော့အနံ့ရုပ်ကတော့သူကယုတ်ယုတ်အမှုန်တေးတေးလေးမှဟိုပါနေ။မုံလေးထဲမှာအခုလေထဲမှာအခုနေရောင်ကြီးထဲမှာလေမှုံအမှုံလေးတွေမတွေ့ဘူးလားရှင်ပြအဲ့မှုံလေးတွေပြောတော့နန့်ဘာလို့မရလဲလို့မေးချင်လဲမေးပါဘောနော်ဆိုတော့ तू อ่ะအနံ့ရဖို့ဆိုတော့ဒီလိုရုပ်မှုံလေးအများကြီးလိုတာပေါ့တင်းတင်းလေးဆိုတော့အနံ့သူ့ပါဝါသေးတော့ကိုယ်နှာခေါင်းကဆန်းဆန်းအဲ့လောက်ကြီးမကောင်းဘူးမသိဘူးပေါ့နော်ဒါမှသူတို့ကအနံ့မရှိတာရှိတယ်လေးပါလေမာလဲနန်းရှိရဲ့အားလုံးရုပ်အမုံလေးတိတိလေးပေါ့နော်အနှင်းမြင်လို့ရုပ်မုံလေးတိတိလေးတဲ့မှာဟိုပဲဒီရုပ်လေးခုပါအရုပ်ရှိခုပါတာဟိုဓာကြီးလေးပါပါတယ်ပြီးတော့ဝဏ္ဏဆိုတဲ့အစင်းရုပ်ပါတယ်ခန္ဓာဆိုတဲ့ခုနဒီအနံ့ပါတယ်ရတာအရတာလည်းပါတယ်ဟုတ်မဲဒီဘုံလေးဟုတ်လားဘုံလေးမှာရတာလည်းပါတယ်ဘာအမုံပြောရုပ်မုံလေးရုပ်မုံဆိုတာနုမြူလိုမုံလေးပေါ့မျက်စိနဲ့မမြင်နိုင်ဘူးတာမမျက်စိနဲ့မမြင်နိုင်ဘူးဒီလိုအခုနေကိုသနိုအခုဒီလင်းရောင်နဲ့ကြည့်မုံမမြင်အောင်ဒါနေအောင်ထိုးတဲ့အခါကျရင်နေအောင်ရအောင်မုံလေးအဲ့မုံပေါ့ဖုံလို့ပြောတာမုံလေးအဲ့ဒါမုံပဲ particle ပေါ့အဲ့ particle အဲ့ particle လေးထဲမှာဟိုကဘုံလို့ပြီးတယ်မှလည်းပြောရင်ရုပ်ရှင်မျိုးရှိတယ်ဒီခန္ဓာကိုယ်ကြီးอ่ะအဲ့ဒီအရည်အများကြီးစုလာလို့မြင်နေရတာအကောင်ထိန်မြင်နေရတာအကောင်ထိန်မြင်နေရတယ်ခဲရကြလေအခု 3D ပရင်တာတော့ပေါ်နေတယ်ရင်းမြန်စိတ်ပိုင်းတော့မှလုံနေပြီကဲ Airbus ကုန်နေရခုလုံနေရင်းမြန်စိတ်ပိုင်းတွေကိုဒီ 3D ပရင်တာနဲ့ထုတ်ညာညာနဲ့ပေါ်လဲပေါ်လို့ပြောရဲသူparticle count တပည့်လိုလို့ရှိရင် particle count တော့အဲ million နဲ့ချီပြီးထွက်တာတော့သူကောက်ဟုတ်တယ် million နဲ့ဟုတ်တယ်အဲ့တော့ဘယ်လိုကရှိဟုတ်တယ်ဘယ်လိုဘယ်တော့ဆိုတော့သူဘုရားဟုတ်တယ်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 ဒါပြောတာဟိုဒီသူ density တို့ဘာလို့ဓာတ်ရင်း research လုပ်တယ်အဲ့ဒါအဲ့လို file count density လို့သူတို့အသိပ္ပံမှာပြောမှာ density ဆိုရတာဟာဒီရုပ်မုံဘယ်လိုဘာလဲဆိုတော့ပုံမှန်မူတည်တာပါနော်ခုနကကမတူဘူးပေါ့ဘုရားခန္ဓာကိုမဟုတ်ပါမြဲပြောင်းလဲနေတော့မှထိုင်နေတဲ့ဟာနဲ့သွားနေတာနဲ့ဒီတက်ကြီးလေးပါပါလာချင်းတူမှလို့ထိုင်တဲ့ယုတ်နဲ့သွားတဲ့ယုတ်မတူထိုင်တဲ့ယုတ်မှကြတော့နော်ဘာဥသိနေလဲဆိုတော့ပထဝီဓာတ်ကဥသိနေတက်ကြီးလေးပါအကုန်လုံးတော့ပါတာအများနဲ့ချိုးစားညီမြနေတော့မဟုတ်ဘူးလုံးကဲနေပထဝီရရဲ့ဒီလုံးကဲထိုင်နေတဲ့အချိန်မှာကိုယ်တန်တာမှာပထဝီဓာကြီးလေးပါအမျက်ရှိနေတယ်လေထပြီးရွေ့သွားတယ်မှတလမ်းတလမ်းလမ်းလျှောက်နေတဲ့အချိန်မှာကျတော့ဘယ်ဓာတ်ကဥဆောင်နေလဲဝါရောဥဆောင်နေတာပထဝီကနောက်လိုက်ပဲ
ထောက်ရဲ့အဲ့ဒီမှာဘုရားရုပ်ရှိတာမရှိဘူးမဟုတ်ဒါမှမဟုတ်အင်တန်ဒီဒီပါတဲ့ချိုးဆောင်တူဘာရောဇေဒပြီးပေါ့ဘာလဲဝါရောတာလေတဲ့ဆိုတာဒီအသက်ရှူတဲ့လေပြောတာမဟုတ်ဘူးဘုန်းတော်ပြီးတော့မှယုတ်ကပြောတဲ့ဝါရောယုတ်ဆိုတာကအဲ့ဒါထောက်ကံပေးတဲ့တောင့်တင်းတဲ့သဘောထောက်ကံတဲ့သဘောရွေးရှားတဲ့သဘောတွေပဲသဘောပဲရှိရတကယ်တော့သဘောပဲရှိတယ်ပြီးတော့ဘာရောလဲဒီအဲ့ဒါကဘာရောဆိုတာလေဒီလေမဟုတ်ဟုတ်ဒီလေကတော့အဲ့ခုမှတိုက်နေတဲ့လေပေါ့နော်ခုတိုက်နေတဲ့လေထဲမှာじゃအဲ့ဝါရောဓာတ်ကအဲ့ဝါရောယုတ်ကဥဆောင်နေအဲ့လေထဲမှာဟိုပဲဓာတ်ကြီးလေးပါသလုံးကုန်ပါတယ်ကုန်ပါတယ်ခါကြောင့်မလဲလေတိတ်ပြင်းပြင်းထန်တိုင်းနာခဲ့တော့မှအကုန်ဆုတ်ပြတ်တတ်ကုန်လားပထဝီပါလို့ပေါ့ပထဝီရောက်ပထဝီတက်အဲ့လေထဲမှာမပါနဲ့ဒီဘလို့ဆုတ်ပြတ်တတ်တော့မလို့မတတ်ဘူးဖြစ်နိုင်ဘူးလေပေါ်နေလို့ပေါ့လို့ဆိုရဟုတ်တယ်ဟွန်းဆိုအကုန်လုံးဓာတ်ကြီးလေးပါဒါကြောင့်မလဲမျိုးမျိုးရုပ်ကိုမျိုးမျိုးပြင်ပြောင်းပြင်ယူလို့ရရေဥမာမှရေခဲ့တဲ့ဓာတ်ထဲကခဲသွားတယ်အဲ့ချိန်မှာပထဝီတက်ကဥဆောင်သွားတကယ်တော့ရေဒီတန်းရေသူ့ဟာသူရေကတော့အာဝဋ္ဌကဥဆောင်နေဓာတ်ကြီးလေးပါးလုံးပါတာဟုတ်တကယ်တော့ရေထဲမှာပထဝီဓာတ်တာမပါလို့ရှိရင်ရေကိုရေခဲလို့လို့မရအောင်ပါတယ်ဆက်စပ်ပေါ်ဒီလေးဘာလို့သူ့ရဲ့ condition ကို change ပေးလိုက်တာပထဝီအားကောင်းစေတဲ့ condition ကိုပေးလိုက်တဲ့ခါကျတော့အထင်မှရှိတဲ့ပထဝီကခါညားလာပြီးတော့တိုးပွားလာပြီးတော့ခဲသွားမှာပါပထဝီရာမရှိရင်ရေရေကလေးလို့မရအောင်ပါလား။ရေထဲမှာပထဝီမရှိရင်ဟုတ်တယ်။အဘိဓမ္မာလို့တော့ဘူးတော့ပိုးလဲလို့ပဲ။ဒီပေါ့မိနဲ့ဘူးတတ်တာရေရကဘာဖြစ်သွားလဲ။ပြေပေါ်ဖြစ်သွားတာ၊ငွေ့ပြန်သွားတယ်။ဘဒုကဥဆောင်သွားတယ်။ဝါရော့။ဝါရော့ဥဆောင်သွားတယ်။တို့ရေထဲမှာဝါရော့မရှိရဲနဲ့အဲ့လိုလုံးလို့မရဘူး။ဘလောက်ပဲ condition တွေပေးနေပေးနေတကယ်တမ်းရည်ထဲမှာတာဝါရောရုပ်မရှိရင်ရေကိုအငွေ့ပြန်လို့လို့မရဟုတ်လားတမ်းကြာချင်းရည်ရဲ့သူ့ဟာအော်တိုမက်တစ်လည်းငွေ့ပြန်နေပါလေဘာလို့လဲအဲ့ရည်ထဲမှာဝါရောရုပ်ရှိနေလို့ဒီလိုနားလဲရမှာလူရထင်တာအဲ့လိုမသိဘူးသူတို့ကတကယ်တော့အဲ့ဒီဓာတ်ကြီးလေးပါတာမရှိရင်ဦးဇင်းတို့ဒီလောကကြီးဘာမှကိုလုံးလို့မရဟုတ်မျိုးမျိုးဟလာလုပ်တယ်မျိုးမျိုးဒီဒီတက်ကြီးလေးပါတော့ဆီစားပြီးခုံလုပ်နေကြမော်တော်ကားတွေမှာဒါပဲလေကုသရှင်တွေစီးလာတဲ့မော်တော်ကဒါပဲဒီတက်ကြီးလေးပါတော့လောက်ပါတာကွန်ဒီရှင်တွေမျိုးမျိုးပြောင်းပြီးတော့ဟုတ်လားဓာတ်စီနဲ့လေနဲ့ခါခါ ignite လုပ်လိုက်တယ်မီးရှို့လိုက်တယ်အဲ့ပါဝါယူသုံးတယ်အဲ့ထက်မှဘန်းပေါက်ကွဲသွားတယ်ပေါက်ကွဲဆိုဝါရောရုပ်တွေအခြေစစ်စစ်ပြောင်းသွားအပူနဲ့တေဇောတွေဝါရောတွေရတယ်။ထားဝဲလို့ဝါတာပဲတကယ်တမ်းညာ။ကုန်းခုခဏဘိုးတွေမှာနေလို့ရနေတူကလှုပ်ရှားသွားလို့ထိုင်နေထားရဲသွားရဲလာရဲကုန်းလုံးမှာအဲ့တော့ဒီတက်ကြီးလေးကအချိန်တိုင်းပြောင်းနေချိုးစားပြောတာနော်။ခါးကြရင်တစ်ခုကကောင်းဆောင်ကျန်တဲ့လူရနောက်လိုက်တယ်။အများတန်းအားလုံးကကောင်းဆောင်တော့မဖြစ်ဘူး။နေရာတစ်ခုမှာကောင်းဆောင်တာတယောက်ပဲရှိတယ်။ဂျန်နယ်လိုကသူ့နောက်လိုက်ရတာ။ဒီသဘောကတကယ်သဘောအချာ။တက်ကြီးလေးပါလိုက်လို့ပဲ။ဘယ်သူကကောင်းဆောင်လဲပြောလို့မရဘူးပေါ့နော်။သူအချိန်နေပုံမူတည်တော့ပေါ့။တွားနေတဲ့အချိန်ကရုပ်ကကောင်းဆောင်မှာထိုင်းနေရင်ဒီပထဝီရုပ်ကဥဆောင်နေတာ။ဟဲ့ဒီလိုနားလေ။ဟုတ်လား။အဲ့တော့ဒီတက်ကြီးလေးပါအဲ့လိုပါတာခဏဝဏကန္နရသဒါတွေလည်းပါအဲ့ nutrition လည်းပါလိမ့်မယ်ဒါတော့အဲ့ရုပ်မှုံလေးတခုလည်းမှာဟောသူ့ရဲ့ခုနပြောတဲ့ဒီအာဟာရဓာတ်ကပါရဲ့ပါတယ်ပြောင်းကြည့်ပေါ့မြေကြီးထဲမှာရှိတဲ့ဒီတီကောင်နေမြေကြီးပဲစားနေတာအသက်ရှင်နေတာအာဟာရဓာတ်မြေကြီးထဲမှာရှိရင်ဘယ်လိုလုပ်သလဲသူတို့အသက်ရှင်ဘယ်နည်းနဲ့ပါတော့ဖွင့်တယ်ပါမြေကြီးစားတဲ့လူတွေရှိတယ်ဟင်းမိစားကတည်းကဟာအဲ့ဒါဘုန်းကြီးတော်မတည်ဘူးဟုတ်လားမြေကြီးစားရဲ့ဟုတ်လားအဲ့ဒါပြောပါတော့နော်ဒါဆိုဒါတွေကအကုန်လုံးဒါဦးဇင်းတို့ဒီခုခေတ်ဖြစ်နေတာတွေကပြီးတမှာလာပြီးတက်တည်ပြရတယ်ဟုတ်ဒါပေါ့ဒါအာဟာရရှိနေတယ်အာဟာရတက်ကရှိနေတယ်ကြောက်နေတယောက်တော့မတူဘူးပေါ့နော်တချို့ကတော့ဒုက္ခနဲ့သူဖြစ်လာတာပေါ့နော်
ကနေသူဖြစ်လာဒီကောင်ကမြေကြီးစားရသက်ရှင်တယ်သူလူကတော့မြေကြီးစားရလူတိုင်းတော့ပဲအသက်ရှင်မှာခုနကလည်းလူတွေအသက်ရှင်နေဆိုတာဒုက္ခနဲ့သူပဲဒါသူ့ကိုရှိမှာသိပေါ့ကျောင်းတော့ရှိမှာဟုတ်တယ်ကျောင်းတော့ရှိမှာညဆရာလည်းတော့လည်းရှိတယ်ဟုတ်လားဇံမုခဆိုရင်ဇံမုခတော့ဆိုရင်သူများမစင်ကိုစားနေလေအကုသို့သူအကုသို့ရှေးတော့မှလှုပ်ရှားနေလို့စားတယ်ရှင်အသက်ရှင်နေရဟုတ်ကဲ့တချို့လည်းချို့မိကျောင်းနေပါတယ်လို့ပဲနော်မိကျောင်းပိတ်တယ်ဆိုရင်ကြောက်ခဲစားတာကြောက်ခဲတင်ထားတဲ့ဒီနွားခဲကိုသူကအဲ့ပိတ်တာကြီးကမိကျောင်းပိတ်တာကြီးကသူကမစားရတာချာငတ်လုံးလို့အဲ့ဒီမှာမြေဒီကမ်းပန်းမှာစိုက်ထားတဲ့ကြောက်ခဲတင်ထားတဲ့လေးကိုလည်းဝေါ်လေတယ်ဟောတွေ့တာလဲကိုတွေ့တာအဲ့သူကစားကြောက်ခဲသူကနေအဲ့တော့ဘာပြောဘယ်လိုရုံမုံသေးသေးလေးမောင်ကသူအာရဒပါအဲ့တော့ဒီအာရဒဒီမုံလေးတစ်ခုလေးစားရုံနဲ့တော့ပဲအသက်ရှင်မှာဗျာဟုတ်လားအများကြီးအဲ့ဒီပေါင်းစုစားပေါ့နော်ဒါပဲတကယ်တမ်းတော့ရုံမုံလေးတစ်ခုတော့မဟုတ်အာရဒကရှိပြီးသားဒါပေမဲ့အသက်ရှင်အောင်တဲ့အနေထားမျိုးတော့ပြောတာတော့မဟုတ်ဘူးရှိတာကိုပြောတာဟုတ်လားဒါဆိုရုံမုံလေးအမုံလေးတစ်ခုစားရင်အသက်ရှင်မလားလို့ပြောလို့ရှိရင်အဲ့လိုတော့ပြောဟုတ်ကဲ့လေဆိုတော့အကြောင်းနဲ့ကြိုးပါပဲဒီလိုဆက်ဆက်ပြီးတော့နေကြတော့ကာယတခုလုံးအဲတော့ဒါပြီးရင်ဂါနာပြီးတော့ဇိန်ဝါနော်စားသီးတဲ့စိတ်အစဉ်တန်းလေးဖြစ်ဖို့ကြတော့ပါလာတယ်ဟောဇိန်ဝါအောက်မှာဂါနာပြီးတော့ဇိန်ဝါကြိုးဝါဇိန်ဝါကြိုးဝါအဲ့ဒါဖုန်းလို့လာကြော်ရတခုကြော်ထားပါတော့တူတူပါနော်ဇင်ဝါဆိုလဲစားသီးတဲ့ခါကျတော့ဇင်ဝါဒီရှားပေါ်မှာရှိတဲ့ဒီဟိုဟာလေးနဲ့တူတယ်ရှားရဲ့အပေါ်အပြင်မှာပေါ့အလဲတခုလုံးမှာပဲဒါမှတိတ်ပံတော့ပြောတယ်သူတို့ရတာတိတာတခုနဲ့တခုတနည်းနဲ့မတူဘူးရောအချိုတိတဲ့နေရာနဲ့အချင်းတိတဲ့နေရာမတူဘူးလို့တော့ပြောတယ်ဦးဇင်းတို့ပြီးတော့မှာအဲ့လောက်ကြီးတော့မပြောတော့ဘူးရှားပေါ်မှာဟိုဟာလိုကြာပန်းပွင့်ပတ်လို့နော်နေရာအဲ့ဒါသူကရတာခံနေနေရတယ်ကျောင်းရှားဝရမ်းချစ်တဲ့လူတွေဆိုရင်အဲ့ဒါပြက်လူတွေတကြီးလာလို့ရှိရင်ဘာမှစားလို့ရှိရင်ရတာမတွေ့တော့ဘူးဆိုတာလေအဲ့ဒါလေးပဲဒီပလာရိုင်းတွေပြက်လာမပူလောင်မယ်မကွန်စားတဲ့လူတွေဆိုတာဟုတ်ဆိုနော်အဲ့လိုဆိုရင်အဲ့ကွန်စားတဲ့လူတွေသွားပြီးတော့အချင်းတောင်းသွားပြီးဟောဖြစ်လို့မရဘူးငန်တော့မသိတော့ဘူးလို့ရှားထူပါရှားထူရဆိုအဲ့ဒီပုဒ္ဒရာယုတ်ပြက်တာပြက်တာအဲ့လိုဖြစ်တယ်ဒါကြောင့်ဒီရှားအောင်မှရှိတယ်ခွန်ရရတာခံတယ်အစင်မပဒရာယုတ်ဆိုတာနော်အဲ့ဒါရှိရမယ်အစင်မပဒရာယုတ်ပြီးတော့ခွန်ပြောတယ်အရသာတွေရှိရမယ်အရသာဆိုတော့အာယုံရတာယုံကိုလည်းရှိရမယ်အကြောင်းတရားဟုတ်လားဒါအဲ့ဒီရတာယုံကိုတဲဆောင်ပေးတဲ့အစာဟာရပေါ့နော်စာရည်မှာရတာတခုစုတူတူရှိမတူကြဘူးလေရှိရမယ်ဒါနှလုံးသွင်းရှိရမှာဒါပါပဲဒါခုဒီမှာကြော်ရတယ်ဒါတော့ပြီးတော့ကာယပဒါရဝါယပဒါရမှာအကြောင်းလေးကြောက်ပါတယ်ကာယပဒါရယုတ်ဆိုဒီကိုယ်လုံးကပြန်နေတယ်နော်ယုတ်ရယ်ဖုဒ္ဓဘာယုံအတွေ့အထိမထဝီရယ်ဧဇောရယ်ဝါယောရယ်သုံးခုပေါင်းထားတဲ့ဖုဒ္ဓဘာယုံဖုဒ္ဓဘာယုံဆိုတဲ့နေရာမှာလေဒီညာတွေ့ထီတာအဓိကတော့တဲ့နောက်တစ်ချက်ပြထဋ္ဌပထဝီဒါလည်းသတိထားစရာသိလားထဋ္ဌပထဝီနဲ့မနတိကာရဆိုတဲ့အကြောင်းက၄ချက်ထဋ္ဌပထဝီကာယပဒါရဆိုတော့ဒီကုလုံးမပြန်နေတာသိပြီနော်တော့ဖွရဘာယုံမှာဒီမာခြင်းနုခြင်းဆိုနုညံ့ခြင်းဆိုတဲ့ပထဝီဓာတ်ပါတယ်တွန့်ကန်ဖိနေတဲ့ဝါယောဓာတ်ပါတယ်ပူရအေးတဲ့ဒေဇောဓာတ်ပါဒါပဲဦးဇင်းတို့ကတခါလေခန္ဓာကိုယ်က uncomfortable ဖြစ်တယ်ဟိုပေါ့နော်အာနာရခြင်းနဲ့ဆိုတာဒီသုံးခုပဲတကယ်ကြည့်ကြည့်ရင်လေနော်တကယ်ကြည့်ကြည့်ဒီသုံးခုပဲဒီသုံးခုပဲတွေ့ရအောင်ဆိုတာနာရဆိုတာမဲ့နာတတ်တဲ့နာရဆိုတော့ဘလို့နာရဆိုတာဒီသုံးခုတွေတစ်ခုကိုမြင်အောင်ကြည့်အောင်နာရနာရမဟုတ်ဘူးတမညာနာရနာရမဟုတ်ဘူးမာတန်တို့ထားရင်တရားထိုင်တယ်မလား
ไก่เลยบางไก่เลยไก่เลยส่วนชาวไก่เลยเป็นยังไก่ไก่กูไก่เลยส่วนเต่าเนี่ยเทียนเนี่ยไม่ดีเลยไก่ดำหมูเต่านั่นเป็นอะไรไม่รู้หรอกมาแล้วเนาะทงจีนอะไรจ้ะหรอทงจีนอะไรทงจีนอะไรเนี่ยทงนาจีนอะไรที่แบบพี่มันอะไรกันจีจีนี่ปะทวีลาวายโอลาทีโซลาอ่ะที่ชาชูจี อยู่หัวหน้าชูแล้วเทียนเอาไปแล้วไม่เอามาเลยที่ชาชูจีอ่ะยาขอรอทงเนี่ยจริงๆไม่เป็นไรเดี๋ยวที่ตรงหัวเลยตะคุ่มเนี่ยเนี่ยติดชาจีจีเนี่ยจริงๆตรงหัวเลยบอกที่ตรงหัวที่ชาเปลี่ยนมาทั้งบอกข้างหน้าก็มาด้วยที่เนี่ยข้างหน้าก็มาที่ดีเลยมันเนี่ยของหน้าไว้ที่อะไรพี่มาของหน้าไว้ที่อะไรพี่เนาะ อีดงเว้ยอีดงเรียมพี่มาทุกที่ไหนเนี่ยไม่รู้เลยเจ้าเปล่าเฮ้ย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 เ
ပူတယ်အေးတယ်ဆိုတာမှလည်းတကယ်ပြောရင်ပူတာနဲ့အေးတာဆိုတာထောက်ဆဆို relativity ရပဲပြောတာတကယ်တမ်းကျတော့ဟင်နာမဟင်တကယ်ထောက်ဆပြီးပြောတာပူတဲ့ဟာနည်းနည်းလေးပူပူတဲ့ဟာနဲ့နှိုင်းရှင်လိုက်ဒါအေးတယ်ပေါ့ဒါပဲတကယ်တမ်းကျတော့အပူအေးတွေ့ရင်ပူတွေ့ရဲတာအေးသိရင်အပူလည်းသိပြီပဲအဲ့ဒါအေးနဲ့ပူနဲ့ဆိုတာထောက်ဆပြီးတော့ပြောနေတာပဲရှိတာပဲတခုနဲ့ခု comparison လုပ်ပြီးပြောတာပဲရှိတာတခုနဲ့လုံးနိုင်စာပြီးပြောတာရှိတာဟုတ်လားဒီလိုနားလေအဲ့တရားထိုင်နေတာတရားကြောင့်ပြောတရားထိုင်ရင်ကိုယ်ဝိညာဉ်နဲ့အဲ့ဟာတွေကိုသိရင်အာငါနာနေတာပဲနားရရနားရအသက်သက်မလုံးနဲ့တရားကိုဖုန်းကနာပြောနားဘလို့နားရသိအောင်လို့ဟိုတရားခဏပြောဘလို့နားသိအောင်လို့ဒီသုံးခုတွေကတခုခုသိရမယ်မသိရင်နားသဘောတရားမသိဘူးပဲဟမ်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 ဖြစ်တယ်ဟဲ့ဖြစ်တယ်များဟုတ်တယ်ထုံနေမှာဖြစ်တာလာဒီတောင်းတာတင်တာဖြစ်တာများဟုတ်တယ်အဲကျရင်တခုဇာကြီးထိုးထားသလိုမျိုးဒိုကြီးနဲ့ရှူထားသလိုမျိုးတောင်းတင်မျိုးဖြစ်တယ်ဆိုအဲ့အမျိုးပဲပေါ့နော်အဲတကယ်တော့ဒီသုံးခုပဲတကယ်တော့ဒီတက်ကြီးပဲဒီတက်ကိုရှူအောင်ပါဒီတက်ကိုရှူအောင်ဟုတ်လားရှူနိုင်လို့ရှိရင်အဲ့ဒါတခုအတွက်ဒါအကျိုးများတာပေါ့နော်ဒါဥပဒနာညာဖြစ်ဖို့အကြောင်းနေပဲမရှိရင်တော့နာပဲနာမှလမ်းဆုံးနေကျင်တော်ကလမ်းဆုံးနေတောင်းတော်ကလမ်းဆုံးနေဥပဒနာညာတော့ဖြစ်မှာမဟုတ်သေးလားဟုတ်ပြီနော်အဲနောက်ထပ်မှာအခုပြောနေတာဘုံပြောနေတာအဲ့ဒါကအဲ့ဒီသုံးခုဖွဲ့ရပါရောဆိုတာအဲ့ဒီသုံးခုပေါင်းထားတာကိုပြောတော့ထရပထဝီတဲ့အကြောင်းတချို့ရှိရနော်ခုနကလိုမကောင်းတဲ့အထီတိမှုမကောင်းတဲ့ထီတိမှုခန္ဓာကိုယ်မှာအနှံ့အပြားဖြစ်နေတဲ့နေရာမှာဖြစ်တဲ့အကြောင်းချက်၄ချက်ရှိတယ်သေချာနာတော်ဥစ္စာအကြောင်း၄ချက်ထဲမှာထထပထဝီဆိုတာခုပါတယ်တဲ့ထထပထဝီဆိုတာပြောရအောင်အတွေ့အထိကိုတဲ့ကာယပတ္တာရသို့ကူးဆက်ပြီးတဲ့ခတ်မာတဲ့ပထဝီဘူရာအေးရသိဖို့ရလဲဒီပထဝီရပဲပထဝီပုံမှာပဲအခြေခံပြီးတော့ခက်မာတဲ့ပထဝီပုံမှာပဲအခြေခံပြီးတော့ပဲပူတယ်အေးတယ်ဆိုတာဖြစ်တာအဲ့ဒါလေးလည်းမြင်အောင်ရှုပါတယ်ခက်မာတော့ပထဝီအမှန်ဆိုတော့ပထဝီဆိုတာကိုပြန်ကြည့်ရအောင်ဆိုရင်ပထဝီဓာတ်ပထဝီဓာတ်လို့ဘုံဘုံတို့ဘိဓမ္မာပြောနေတယ်ဘာလို့ပြောတာလဲလက်နဲ့ကန်လို့ရတာပထဝီကိုဘုနာမြေကြီးလေးတွားချုံပြီလို့ပြောလို့ရအောင်အဲ့မြေကြီးကပထဝီမဟုတ်ဘူး
မြေကြီးอ่ะမြေကြီးပဲမြေကြီးထဲမှာဟိုဓာတ်ကြီးလေးပါကုန်ပါတယ်ပထဝီဆိုတာဟိုနမာတဲ့သဘောပြော့တဲ့သဘောပဲခုနလိုပဲအပူနဲ့အေးလိုပဲသူကမာတာပြော့တယ်ဆိုတာတခုနဲ့ထောက်စာကြီးပြောရတာပဲတကယ်တော့ဒီလိုပထဝီဓာတ်ဆိုတာကကျန်တဲ့ဓာတ်၃ပါးကိုတီးရမြအခုကုသရှင်ကြောင်းပေါ်မှာထိုင်နေတယ်ကုသရှင်အခုထိုင်နေတဲ့ကြောင်းကကိုယ့်ရဲ့တီးရပဲခေါ့ကျောင်းကတော့ထောက်ပံ့ပြီးမပေးထားအောင်ဆိုလို့ရှိရင်ဒီလိုထိုင်နိုင်မလားမအောင်ပြုတ်ကြတော့ဘူးဒီလိုပဲပထဝီဓာတ်ကျန်တဲ့ဓာတ်၃ပါးကိုပထဝီဓာတ်ကသူကသူတီးရနေနဲ့လှုပ်ပေးထားတယ်ထထဆိုတာဒါကိုပြောတာဟုတ်ပြီ။ဟောသူလည်းမရှိရင်ကျန်တဲ့သုံးပါးဒုတိယတီးစရာနေရာမရှိဘူး။ဒီကြောင်းတာမရှိရင်ကုသိုလ်ရှင်နေဒီနေရာဘလို့လာထိုင်မှာ။ထောက်စားရနော်ဒီလိုသိရအောင်။လက်နဲ့ကန်လို့မရဘူး။သဘောလေးပဲရှိတာ။တောင်တစ်ခါကျသိပ်များလာတဲ့ခါတော့ထောက်ယူခါကြရင်ခုနကလိုတင်းတောင်းတင်းနေတာကိုမြင်တော့တယ်ခါကြရင်နူးညံ့တာကိုမြင်တော့တယ်ဒါမှတောင်းတင်းနဲ့နူးညံ့နဲ့ဆိုတာမြင်တယ်ဆိုရင်လည်းပထဝီမြင်တယ်လို့ပဲပြောရတယ်ပထဝီကတကယ်လုံနေတာကတော့သူကအကျန်တဲ့ဓာတ်၃ပါးကိုသူကတီယာမီယာနဲ့လို့တီတီယာမီယာနဲ့လည်းမပြီးသေးဘူးအာဘောကလည်းအားလုံးကိုရုပ်ဆိုတာအမုံလေးတွေစုပြီးတော့ဖွဲ့တာအမုံလေးအများကြီးစုဖွဲ့တာရုပ်တစ်ခုမှသူခွဲကြည့်တယ်အိပ်ပါလည်းဟိုတမခုနပြောနေဟုတ်လားယုံမုံတာဘယ်လောက်ရှိရဲဆိုပြောနေအဲ့တော့အဲ့ယုံမုံစုဝေးဖြစ်ဖို့ဆိုတာဘယ်သူကပေါင်းဘယ်သူကနေပြီးတော့ပေါင်းဖွဲ့ထားရလဲဆိုတော့အဘောကပေါင်းဖွဲ့ထားယုံမုံလေးတွေဟုတ်လားဒီတိုင်းယုံမုံလေးလဲလွှင့်လာဆိုတမုံချင်းလွှင့်တော့ဟုတ်လားအဲ့အကုန်လုံးစုစည်းခြင်းဘာလို့ရလဲဆိုရေနဲ့နယ်ပြရေနဲ့နယ်လာရင်အကုန်လုံးလုံးထွေးသွားအဲ့လိုပဲဓာတ်ကြီးလေးပါတစ်ခုစီတစ်ခုစီသူကတုံတယောက်တယောက်မတူကြဘူးเนาะသူ့အလုံးသူ့လုံးနေကြတာအာဘောကတော့ဖွဲ့ပေးထားရယ်ဖွဲ့စည်းမှုမလုပ်ပေးထားဘူးဆိုရင်တက်အကုန်လုံးကဥစဉ်တို့ခန္ဓာကိုယ်ကအကုန်လုံးပြန်ကျင်းနေမှုံနေဖြစ်နေအဲ့ဒါကြောင့်အာဘောတဲ့ဆိုတော့ကန်လို့ရတာမဟုတ်ကန်လို့တို့လို့ရတာမဟုတ်ရုပ်ဆိုတော့တကယ်ဒီပြီးတော့သဘောကသွားတဲ့အခါကျတော့သဘောတက်လေးပဲရှိတယ်။သဘောတက်လေးရှိတယ်။အဲကြောင့်တိတ်ပံမှလည်းသူကသွားတိတ်ပံနောက်ဆုံးသွားလိုက်လိုက်နောက်ဆုံး energy မှဆုံးသွားတယ်။ energy ပဲရှိတယ်။ခိုင်လုံးတော်လို့ရတာမျိုးမဟုတ်။တိတ်ပံလည်းတကယ်ပြောရင်နောက်ဆုံး energy နဲ့ပဲသွားတယ်။ energy ဆိုတော့ခိုင်လုံးတော်လို့ရတာမဟုတ်လား။ဟုတ်တယ်မလား။စွန့်ရင်ပဲလေ။တန်လုံးငယ်တော့တော့ချော်ရတယ်။စွန့်ရင်ကိုမျိုးဆိုပဲ။ယုံမုံလေးကပါရစွန့်ရင်လေးတခုချင်းထုတ်ပြန်အကုသနာမရှိကိုယ့်အကုန်ရှုကြည့်လို့ရတာဥပဒနာရှုရတာအဲ့ဒါရှုပါဒီဓာတ်ကြီးလေးပါရှုလို့ရတယ်နော်အဲ့လိုဝါယောရဲလို့ဝါယောတက်ကလည်းပဲဘာဖြစ်လဲသူဒီတစ်ခုနဲ့တစ်ခုကိုရွေရှားဖို့ရတစ်ခုနဲ့တစ်ခုထောက်ကန်ထားပြီးရထောက်ကန်ထားပြီးဒါလေရပို့ပြီးတော့ထင်ရှားလေထဲမှာတော့ပို့ထင်ရှားတာပေါ့နော်လေထဲမှာတော့အဲ့ဝါရောသဘောကပို့ထင်ရှားဒါကြောင့်မလို့အမှန်တန်ကြီးတဲ့ဘလောက်ပဲလေးတဲ့ဟာဖြစ်ဖြစ်နော်မော်တော်ကားကြီးတစ်လောက်လေးတယ်မော်တော်ကားကြီးကိုကြိုင်တယ်ခင်ဗျားတို့ထောက်တယ်ဒီကြိုင်ထဲမှာဘာနဲ့လောက်တာအဲ့ဒီလေဝါရောပဲဒါပဲကိုနေနာကြီးကမှတင်ထားတယ်ကိုနေနာကြီးမှမော်တော်ကားကြီးဆယ်ဘင်းကားကြီးတွေဘေးအထက်မှာရှိရလေးဟာပဲထောက်တာအခုကုသရှင်တွေဒါထိုင်ပြီးမမကလေးထောင်တောင်းတနေလေးထိုင်နေတာအဲ့ဒီလေပဲလေဟုတ်မလဲအဲ့ဒီလေမရှိဘူးဆိုရင်တော့ဒီလေဖြတ်သွားတဲ့ပုံကိုယ်လေးအဲ့ဒီလေရုံမရှိတဲ့ခါကျတော့ထိုင်နေတော့ဘူးဗျာလေကြီးရတော့ဘူးပဲဟုတ်မှာမတန်းရတယ်အဲ့ဒါပြောတာပေါ့အယိုးကြောင့်လို့ပြောရင်နော်အခုနလေဖြတ်သွားရလို့ရိုးရှိတာပဲ
Tu ah, so um tua u, bung lu ni biar mah, dekai u basic, cie kan tua lah, dekai u cie kan kain biar lah. Di lu biar lu ni apa? Lu jangan lu biar, mana lu jangan lu biar. Ha? Kau mah biar lekar lu. Lekar. Ya, stroke English lu stroke ya. Di lekar, orang macam mana? Tahu? Ayuh, ni masuk jauh let pe, nyabel le lekar tua lah. Ayuh nyabel le ku. เราเชื่อใจสิ่งเราล่ะเราเลยอ่ะตัวเราเชื่อเราว่าเราเรียนอะไรเรียนมาตัวเราอ่ะเปล่าตัวเชื่อใจสิ่งเสียดสายอยู่กับพี่เด็กเลยไอ้ผมตัวเราย้อนดูเด็กเราเชื่อเราว่าเรียนอะไรเรียนมาตัวเราอ่ะเปล่าตัวเชื่อใจสิ่งเสียดสายอยู่กับพี่เด็กเลยไอ้ผมตัวเราย้อนดูเด็กเราเชื่อเราว่าเรียนอะไรเรียนมาตัวเราอ่ะเปล่าตัวเชื่อใจสิ่งเสียดสายอยู่กับพี่เด็กเลยไอ้ผมตัวเราย้อนดูเด็กเราเชื่อเราว่าเรียนอะไรเรียนมาตัวเราอ่ะเปล่าตัวเชื่อ
ဟုတ်လား restroom မှာနေရာနေရာသွားဘယ်သူကထုတ်ပေးတော့အောင်မေးတယ်မင်းအဲ့ဟုတ်တယ်လေးရပရရှာထုတ်တာထုတ်လေးသားထုတ်တာအဲ့လေးမကောင်းရင်ဒုက္ခရောက်တာလေစကားသုံးလို့ရတယ်လေတော့ကိုမွေးလာတယ်ကိုပြန်စဉ်းစားကြည့်မိဝါနေရထွက်တာလေးအားနဲ့ထွက်တော့ကမ္မဇလေးဦးဇုံကံကြောင့်ဖြစ်တယ်လေးရှိမိဝါနေပြိတ္တနေတော့ခေါင်းကအပေါ်မှနေတာပဲဟိုမိဝါနေနေတဲ့အခါကျတော့ခေါင်းကမွေးတဲ့အခါကျတော့ခေါင်းကရင်မွေးတယ်ဟုတ်လားကြောင်းမလဲဝါတာကမ္မဇလေးရလက်ချပဲဘာမှပြိတ္တနေနေတော့မဟုတ်ဘူးမိဝါနေမှာသူကခေါင်းကပုံမှာဟုတ်တော့လေဒါမှအမိကျောအမိကျောမျက်နှာပြူထားတာကအမိကျောပဲကိုမျက်နှာပြူပြီးနေတယ်ကလေးကလေဖေးသားလေးကဒါသူသိပ်ပါမလဲကိုပြောတာဆိုတော့မွေးကန်လေးကြဒီကံစားလေအဲ့လှဲ့ချလိုက်တာအော်မယ်အဲ့လိုတော့မလဲမရတော့မွေးကိုသေးသွားပြီမွေးလို့မရတော့စီးဆက်ရှင်လို့ခါတာဟုတ်တော့တောင်တချို့ရှိတယ်တချို့ခြေတော့ကမွေးတယ်ရှိတယ်ခြေတော့ကမွေးတဲ့ခြေတော့ကနေစမွေးတဲ့ပုံကိုရှာရှာပပပေါ့ဒါကတော့သူ့ရကံတည်တန်ရှိတယ်။အဲ့ပုံကိုလေဆိုရင်ဒီခြေတော့ကစွန့်ထက်တယ်လို့ပြောတယ်သူတို့။အနှိတ်ကြီးအင်းနေသိပ်စွန့်တယ်လို့ပြောတယ်။ဒီခြေတော့ကလူတိုင်းမဖြစ်ဘူးလား။ပုံမှန်တန်းဆိုတော့ဘုံဘုံကခေါင်းကပဲမွေးတယ်။ခေါင်းကဘာလို့ခေါင်းကမွေးတာလဲအဲ့လိုဒီလေးပဲကန့်ကြောင်အဲ့လေးကြတော့ကန့်ကြောင်ဖြစ်တဲ့လေး။လေးကလည်းဒီတကြီးလေးကအကြောင်းလေးခုစလုံးရောဖြစ်တယ်လေ။ကံကြောင်လည်းဖြစ်တယ်၊စိတ်ကြောင်လည်းဖြစ်တယ်၊ကုရုကြောင်လည်းဖြစ်တယ်၊အာဟာရကြောင်လည်းဖြစ်တယ်။ကျောင်းတစ်ခါလေအာဟာရစားလိုက်လို့ရှိရင်ဒီဘာကျောင်းကလေးပွားတာ။အစားရောဖြစ်တဲ့လေ။တစ်ခါကျစိတ်ကြောင်တစ်ခါကျစိတ်ကတိတ်ပူပန်ပြီးတော့ခန္ဓာကိုယ်ကလေးဓာတ်တွေပေါက်ပြန်ဖြစ်တယ်။ခန္ဓာကိုယ်ပူပြန်လို့ဖြစ်လာ။အာဒါခါကြတော့ဗာဖြစ်လေခုနပြောကံကြောင့်လို့ဖြစ်တာကံကြောင့်ကံကြောင့်ခုနပြောလေအများကြီးပေါ့ပြောမယ်ဆိုတော့ဥပမာတစ်ခုကခုနအမေဝမ်းနေပြီးတော့ငွေရဲဆိုတာဒီကံမစလေးကခေါင်းအောက်ကိုစောက်ကြောက်လှုပ်ပေးတာအဲ့ဒီဟာအဲ့ဒါဥစဉ်တို့ကံကြောင့်ဖြစ်တာလူဖြစ်စီတဲ့ခံတယ်မှာအဲ့ဒါပါဟဲ့လူခြားရောအများကြီးရှိတာပေါ့နော်ကံကြောင့်ဖြစ်တဲ့လေးကဒီအချိန်တိုင်းမှာအများကြီးဖြစ်တယ်အဲ့ဆိုကံကြောင့်ဖြစ်တဲ့ယုတ်တိကစိတ်ရဲ့ပရိသေနေစိတ်ရဲ့ဥပကနေစပြီးတော့ခဏလိုက်ခဏတိုင်းဖြစ်နေတယ်မတိမချင်းဖြစ်နေတာကံကဘလောက်ဆွမ်းရှိတယ်ချက်စင်းလိုက်ဒီအသက်တည်းဟာအသက်ရှိရမှလူတယောက်မှရှိနေယုတ်တရားတွေနော်စိတ်ရဲ့ခဏတိုင်းခဏတိုင်းဥပတိပဲဥပတိပဲခဏတိုင်းခဏတိုင်းမှာကံမစားရုပ်အစ်စ်ကိုဖြစ်စေတာကံကြောင့်ဖြစ်တာဒါကြောင့်ဟိုကုသိုလ်ရှင်တော်ကကိုယ်ယောကမနေနဲ့ဒီနေ့တူတူပဲလို့ထင်တယ်ထင်ရတော့ကံကနေပါလို့ပေးတယ်ဆိုစိတ်ရခဏတိုင်းခဏတိုင်းမှာကံမစားရအစ်စ်အစ်စ်တွေကိုလှုပ်ပေးတယ်။ဟောကြပါ
ကနန်းနဲ့ချတော့လို့မရဘူးဘွားတကူမှတ်တတ်တရားရှိရလို့လုံးချတော့လို့ရစည်ရင်ခဏတိုင်းခဏတိုင်းမှဖြစ်တော့ကံစက်အတိတ်တွေဖြစ်တယ်ဆိုင်ဒါတွေပေါ့နော်အဲဒီမှာအကုန်လုံးခုနကြေစောလည်းပါတယ်ဝါရောလည်းပါတယ်အာဘောလည်းပါတယ်ပထဝီလည်းပါတယ်ဒီခဏတော့ဖြစ်တဲ့ရုပ်တွေဟုတ်ပါတယ်ဟုတ်ပါတယ်ဒီကံမကောင်းဆိုရင်ငငယ်နဲ့တည်သွားရဆိုအဲ့တက်တည်းကမကောင်းလို့ပေါ့ကံမလုံးဖိနိုင်တော့ဘူးတည်ရောကံကုန်သွားဆိုကံကုန်သွားငငယ်တချို့ဆိုမိဘနဲ့မှာတယ်တည်ရောပြုချိုးကြော်လည်းပဲယောဂပြရထူးနေသေးတော့မသိဘူးကဲဝေတော့ဝေလာယောဂရမျိုးဖြစ်ဖြစ်စီနေဆက်ပြီဒီကံစားရုံဒီအဲ့ဒါဆိုပြောမှဆိုတော့အများကြီးပေါ့ဟုတ်လားကံကြောင့်ဖြစ်တဲ့ဒီဖြစ်ဒီဝါရောက်ရောက်ပဲပြောကုန်တော့ဟုတ်လားနော်အဲ့လိုရှိတယ်အဲ့တော့အဲ့ဒီဒီမှာဟိုထရပထဝီဆိုတာအတွေ့အထိကိုကျွန်တော်အဓိကအတွေ့တွေ့ထိဖို့ဆိုတာကသူ့ရဲ့ခုနတတ်သုံးပါတော့တတ်သုံးပါပဲထဝီဒေဇောဝါရောဒါကသူ့ဘယ်သူကအဓိကကြလဲဆိုတော့ဒီတနည်းအားနားတဲ့နေရာကိုကြက်ကြန္နာသိတာဟုတ်လားကျင်းတဲ့နေရာကိုကြာရနာသိရဲ့အဲ့လိုသိရအထက်ကပထဝီကျောင်းသိရကျင်းတဲ့သုံးကိုအဲ့ပုံမှာလာမိပြီးတော့မှကိုပြအဲ့တော့သူကဒီထက်ကပထဝီကလည်းအဲ့လိုခုနပြောတဲ့တခြားဓာတ်တွေကိုလည်းတခြားဓာတ်ဆိုပထဝီနဲ့တေဇောနဲ့ပြောတာနော်ဟုတ်ပါဘူးဝါရောနဲ့တေဇောနဲ့ပြောတာအဲ့ဓာတ်တွေကိုသူကကုဆတ်သိအောင်လုပ်ပေးတယ်ဗရဏကြတော့သူအကြောင်းတစ်ခုနေနဲ့ထည့်ထားတာထီဒီစိတ်ဖြစ်ဖို့ဆိုတော့အဲ့ဒါလည်းသူအကောင်းမှာကြောင်းပြောပြီးခုနပြောတဲ့ပုံကိုယ်ကြီးခနာကိုရှိနေရပဲကိုပြက်နေတဲ့အနာကြီးယောဂတဲ့တွေမှာဒါမရှိဘူးဆိုကာဗဒရာရောလည်းပြက်အိထရပထကာဗဒရာပြက်တယ်ဖတ်ထရပထကြီးလည်းအဓိကပြက်တယ်အဲ့လိုကိုပြက်နေတယ်ဒီဟာမရှိရဘူးအကယ်၍ဝိပဿနာတရားဆိုသူတို့မှဓာတိလေးပါမြင်နိုင်စွာမရှိဘူးပေါ့တိုက်လို့တော့မဟုတ်ဘူးလို့ဓာတိလေးပါအခုဒီထိတိမှုနဲ့ပတ်သက်ပြီးတော့မမြင်နိုင်တာမင်းကဖြစ်တာဒါပေါ့ရတာပေါ့ဉာဏ်နဲ့နေရာအများကြီးရှိသေးတာပါဓာတိလေးပါနေရာနိုင်ရှိတော့ဟိုဂျိုးစီးစင်းပါကြပါဘာပေါ့လေယူစီးတယ်လို့သာသုံးတာပါယူစီးတယ်ဆိုတာမျက်စိနဲ့မြင်လို့ရအောင်ပေါ့တကယ်တော့သူရဲ့ဟာတကယ်အာဘောပထဝီမှာပြောတာပထဝီလူစည်းရပြောတာမဟုတ်ဖွဲ့စည်းရကိုပြောတာဖွဲ့စည်းတာဖွဲ့စည်းရဆိုတော့ခုနပထဝီရတေဇောရဝါယောရကိုသူကအကုန်လုံးအောင်စုဖွဲ့ပေးတာအာဘောကသူ့လောက်ကတကယ်တကယ်ရွေရှာတခါကျရွေရှာရွေရှာတာကြတော့အာဝါယောဝါယောကြောင့်ရွေတာအဲ့တော့ရေရေစီးနေတာလဲဝါရောပေါ့စီးနေတဲ့ရေကအာဘောစီးနေတဲ့ရေအာအဲ့ထက်မှာခုနဝါရောပါလေပါလို့ရွေးတာဟုတ်တယ်ဒါကြောင့်ရေကမပါမရွေးနိုင်ဒါကြောင့်ယူစီးရယ်ဆိုတော့ဘုံတော့အသိမသုံးချင်ဘူးဖွဲ့စီးဖွဲ့တယ်ပေါ့ဖွဲ့စီးရယ်လို့သုံးတာအဘောရဲ့တဘာဝကိုသုံးတယ်တကယ်တဘောတဘာဝကျတော့ဖွဲ့တာသူကကိုယ်တော့ဖွဲ့ပြီးတော့ကျွန်တော်ခန္ဓာကိုယ်ကတခုဘောခန္ဓာကိုယ်အဆိုင်ခဲကြီးနေတွေ့ရအာဝတ္တဖွဲ့ပြီးတော့ယုံမုံတွေအများကြီးစုဖွဲ့ပြီးသူမဖွဲ့ပြီးတာအဲ့ဒီယုံမုံတွေပထဝီရပထဝီတသက်နေဒီဇောကဒီဇောတသက်နေဝါရောကဝါရောတသက်နေဆိုတော့အမှုံမှုံမွားကြီးဖြစ်တယ်ဗောမုံတိုင်းရောဖြစ်တယ်ကဲရှိစေတော့အောင်နာရကဒီမနောရရနဲ့ပတ်သက်ပြီးတော့မနောရရခုနတော့ပြောပြပါပြီเนาะဘဝင်စိတ်မနောရရဆိုတာဘဝင်စိတ်အဲ့မှာအဲ့ဒီဘဝင်စိတ်ဆိုမနောရရဆိုတာဘဝင်စိတ်မှာဘာအာယုန်လေးကလာတိုက်မယ်ဆိုဓမ္မယုန်လေးကလာတိုက်မယ်ဓမ္မယုန်ဆိုတော့မျိုးမျိုးရှိတယ်စိတ်တွေရှိတယ်ယုတ်စေတိတွေရှိတယ်ယုတ်တွေရှိတယ်အဲ့ဒါပြီးတော့ပညာမျိုးစုံရှိတယ်ပြီးတော့နိဗ္ဗာန်အထိပါတယ်ပေါ့အဲ့ဘာဆိုဓမ္မယုံကတော့ဒီခုနမြင်နိုင်သိနိုင်တာတော့ message ဖြိုစေးကမြင်နိုင်သိနိုင်တော့ဒါပေမဲ့ logo dora စိတ်မဟုတ်ဘဲနဲ့ logi စိတ်ကမြင်နိုင်တဲ့ခုလိုရှိတယ်ကုသလူစိတ်ဆိုတာနောက်တော့တွေ့လိမ့်မယ်
ဝိသိစိတ်တွေလေ့လာတဲ့အခါကျတော့ကုသရဘူးစိတ်ကလည်းနိဗ္ဗာန်ကိုလောကီစိတ်ပင်မှန်လို့နိဗ္ဗာန်ကိုသူကမြင်နိုင်တယ်။လောကီစိတ်ဖြစ်ပြီးနိဗ္ဗာန်မြင်နိုင်တယ်ဆိုတာသူတို့ခုပဲရှိတာ။ကုသရဘူးစိတ်လို့ခေါ်တယ်။သူကလောကီကုသိုလ်စိတ်ပဲ။သူနိဗ္ဗာန်မြင်နိုင်တယ်။ဒါမဲ့လောကီကုသိုလ်စိတ်တိုင်းနိဗ္ဗာန်မြင်နိုင်လားဆိုတာမြင်ဘူး။အဲဒါကြောက်တယ်။ဘယ်လိုခိုက်တာမှဖြစ်မှာလဲ။အဲကုသရဘူးအနေထားဖြစ်မှာဥပဒနာရှုလို့ကုသရဘူးဉာဏ်အစဉ်ရောက်မှာကုသရဘူးဉာဏ်နဲ့တွဲဖြစ်တဲ့စိတ်ကိုကုသရဘူးစိတ်လို့ခေါ်တာစိတ်ကတော့ကုသရဘူးစိတ်လို့ခေါ်မှလို့သူ့ရဲ့အလုပ်ပုံမှာကြည့်ပြီးပြောတာစိတ်ကတော့မာကုသစိတ်ပဲဉာဏ်နဲ့ရှင်တဲ့မာကုသစိတ်လေးခုရှိတယ်မလားဉာဏ်ရှင်တဲ့မာကုသစိတ်လေးခုရှိရဲ့အဲ့မာကုသစိတ်လေးခုရဲ့တစ်ခုခုနဲ့ဖြစ်တာဒါမှသူကကိုတရဘူးလို့ပြောနေမှာကိုတရဘူးဆိုတဲ့ကိစ္စကမလုပ်တာအောင်ဆိုတော့အရိယာပုထုဇဉ်အနွယ်နဲ့အရိယာအနွယ်ကိုဖြတ်တာကိုတရဘူးဆိုတော့ဖြတ်လိုက်တာနည်းကန့်လိုက်တာအရိယာဒီကိုတရဘူးရဲ့ရှေ့ပိုင်းနေကပုထုဇဉ်ကြီးကိုတရဘူးကစားဘဝရောက်သွားတဲ့အခါကျတော့အရိယာကပျောက်သွားသူပေါ်တာပေါ့ပျောက်သွားစိတ်ရဲ့ပေါ်တာလိုင်းစိတ်ပဲသူကဘုရားရှင်ရဲ့အရာကိုပိုင်းခြားပြီ။ကျောင်းသူကိုသူဘုစိတ်ကိုခေါ်လိုက်တာတကယ်လို့ကိုသူဘုစိတ်ဆိုစိတ်ထဲမှာတော့စိတ်ပိုင်းထဲမှာသွားကြည့်ရနော်။မာကုသိုလ်စိတ်ပဲ။ဟုတ်ပြီ။အဲကြောင့်မာကုသိုလ်စိတ်တိုင်းနေပါမမြင်ဘူး။ဝါဒနာရှုလို့အဲ့ဒီအစဉ်ဉာဏ်စဉ်ရောက်လာပြီဆိုရင်တော့အဲ့ဒီမာကုသိုလ်စိတ်နဲ့နေပါမမြင်တယ်။တစ်ချက်ပါပဲသူက။ချက်ပဲဖြစ်တယ်လို့။ဟင်းတစ်ချက်ဖြစ်ပြရတဲ့ဥမတ်စကူပါပဲအဲ့ဒီနိဗ္ဗာန်ကိုမြင်နေဆိုမှသူကအဲ့ဒါကိလေသာမတတ်နိုင်သေးဘူးမက်ရောက်တော့မှကိလေသာဆိုင်ရာကိလေသာတတ်နိုင်တယ်ဒါကြောင့်မို့သူကတော့မက်စိတ်ကြတော့အဲ့ဒါကြောင့်ခေါ်တာဒီကိလေသာတွေကိုတတ်နိုင်တဲ့အတွက်ကြောင့်မက်စိတ်ကိုခေါ်တာမကဆိုနည်းဟုတ်လားအဲ့တော့အဲ့ဒီဓမ္မယုံကခုနမနောတော်လောကဘဝင်စိတ်မှလာပြီးတော့တိုက်လိုက်တဲ့အခါကျတော့ဘဝင်စိတ်တွေပြတ်ပြီးတော့မှဝိသိစိတ်စင်တွေဖြစ်လာတယ်။ဖြစ်လာတော့အဲ့မှာကြံသိစိတ်မျိုးစုံဖြစ်တော့ပေါ့။ကြံသိစိတ်ကတော့နေအကျေကြီးခုနအာယုံကကျေတယ်လို့သူကကြံသိတဲ့စိတ်ကအကျေကြီးရဲ့အကျေပြန်ကြီး။ခြေလုံးကတိထားမြင်လာကြတာတွေကဒီမှာအကုန်ပြန်လာပေါ်တာ။တကယ်မြင်လာကြတာတော့မဟုတ်တော့ဘူးသေး။ဘိုးလုံးကမြင်လာကြတာတွေကဒီမှာလာပေါ်ရင်ဓမ္မယုံလေးနဲ့ပဲပေါ်တော့မနေ့ကမြင်ထားတဲ့အခုဒီစိတ်ထဲမှာဒီနေ့လာပြန်မြင်နေတယ်။တရားထုတ်တဲ့အခါကျတော့ပြီးခဲ့တဲ့ကိုဘွားမှာဖြစ်ခဲ့တဲ့အမှတ်တရလေးဒီစိတ်ထဲမှာတရားထုတ်တဲ့အခါကျတော့ပြန်လာပေါ်တယ်ဟော။တရားတော်အတန်ကြားလိုက်တယ်နဲ့ဒီအတန်အကြောင်းပြုပြီးတော့ဒီအတန်နဲ့ဒီအတန်ပိုင်ရှင်နဲ့ရှေ့တုန်းကကြုံထားပြုထားတာတွေအကုန်လုံးခါစိတ်ကတိုင်းတိုင်းဆိုရောက်သွားတယ်။ကျန်သေးတဲ့စိတ်တွေ။အဲ့လိုရောက်သွားတာအဲ့ဒါကျတော့ဓမ္မယုံခေါ်တာ။ဟုတ်လား။ဓမ္မယုံခေါ်တာ။ဘဝမဟုတ်ဘူး။ဒီရိုးရိုးအစင်အတန်ရုပ်ရည်မဟုတ်တော့မဟုတ်တော့လေသူကပြီးခဲ့ပြီဟာကြီးနော်ဓမ္မယုံခေါ်ရအကြဓမ္မယုံခေါ်ရဟုတ်လားအတိတ်ကကြားခဲ့တာအတိတ်ကမြင်ခဲ့တာလေးခြေထောက်ကပြန်ပေါ်လာရင်ဓမ္မယုံပဲအတိတ်ကဟာဝမှာဓမ္မယုံအတိတ်ကိုပြောရတာဟုတ်တယ်ပစ္စုပန်ဆိုရင်တော့ဓမ္မယုံခေါ်ပစ္စုပန်အစင်ပစ္စုပန်အတန်ဆိုရင်ဓမ္မယုံလို့ပြောပစ္စုပန်အစင်ဒီရူပယုံပဲပစ္စုပန်အတန်သည်တတ္တာယုံတတ္တာယုံအဲ့ဒီအတန်လေးကအခုလောလောဆယ်ကြာအခုဒီကုသင်းပြောတဲ့အတန်ကြာပြီးတော့အဲ့တော့အိမ်ရောပြန်ဖွင့်ပြီးနားထောင်ဒါမှမဟုတ်အိမ်မှာပြန်ပြီးတော့ဘုံဘုံတင်တော့တလူလိုပြန်စဉ်းစားအဲ့တော့တတ္တမန်ဖြစ်သွားပြီအတန်လေးပဲပြန်ကြားရောင်းလာစိတ်ထဲမှာပြန်ကြားလာလေစိတ်နဲ့ပြန်ကြားလာတာပဲအတန်တကယ်အတန်အစ်စ်တော့မဟုတ်ဘူးဆရာမတို့ဓမ္မယုံပဲခေါ်ထားတယ်ဟုတ်ကဲ့ဆိုဓမ္မရောဓမ္မရောအခြေပြန်ဟင်နော်အဲ့ဒီသူရဲ့နောက်တရားဟာရယဝတ္ထုဒါလည်းရှိတယ်သူကဟာရယဝတ္ထုကအရေးကြီးတယ်ဟာရယဝတ္ထုပုံမှာမိတီပြီးတော့မှပဲဆိုစင်တော့ကကြံတည်တဲ့စိတ်တွေဖြစ်ရတာတကယ်တမ်းကျတော့စိတ်တော်များများကဟာရယဝတ္ထုရုပ်ကိုမြည်ပြီးဖြစ်တယ်
အကြောင်းမလို့ကုသရှင်တွေလက်တွေမြက်တွေပဲဒေါသထွက်လာပြီဆိုရင်ကြောက်လာပြီပေါ့ဒေါသထွက်တယ်ဆိုကြောက်လာပြီဆိုရင်နှလုံးခုန်မပြောင်းပါဘူး happy ပြောင်းပါစိတ်ဆိုးတယ်ကြောက်တာစိတ်ဆိုးတာတူတူပဲဘာလို့ကြောက်ရလဲစိတ်ဆိုးဒေါသကြောင့်ကြောက်တယ်ဒေါသထွက်လာပြီဆိုတော့တူပဲမျက်နှာတွေနှီးလာမယ်ဘာနှခမ်းတွေပါတုံးလာမယ်တို့လုံးတုံးလာမယ်နှာခေါင်းတဲ့ခုနနှလုံးတွေခုန်နိုင်များလာဘာလို့လဲဆိုတော့ဒီဟာရယဝတ္ထုမိပြီဖြစ်တာဒေါသစိတ်ကလည်းဟာရယဝတ္ထုမိဖြစ်တာလောဘစိတ်ကလည်းဟာရယဝတ္ထုမိဖြစ်တာသိလားလောဘဖြစ်ဖြစ်ဒေါသဖြစ်ဖြစ်ဟာရယဝတ္ထုကိုမိရအဲကြောင့်စိတ်တော်တော်များများဟာရယဝတ္ထုကိုမိတယ်တို့မိရအဲဆိုင်ရဆိုင်ရမှာမြင်သည့်စိတ်ကတော့ဘယ်မှာမိလဲဆိုရင်သက္ခုဒွါရမှာသက္ခုဝတ္ထုပေါ့မြင်သည့်စိတ်ကတော့ဉာဏ်နဲ့စိတ်တွေအကုန်လုံးကမြင်သည့်စိတ်ရဲ့ရှေ့နောက်မှာဖြစ်သွားတယ်ဉာဏ်နဲ့စိတ်တွေအားလုံးဒီဘယ်မှာလမ်းမိရဘယ်မှာမိရဒါတရားဝတ္ထုမှာမိရအဲ့တော့စိတ်အစဉ်တန်းလေးတစ်ခုတည်းမှာပေါ့မိရခြင်းမတူကြဘူးမိရခြင်းမတူကြဘူးဒါတရားဝတ္ထုဆိုတာဘာဝတ္ထုလဲဟာတရားဝတ္ထုဆိုတာတကယ်တော့ဝတ္ထုမဟုတ်ဘူးဘုဒ္ဓဆောင်မဟုတ်ဘူးအေးလေအဲ့မဟုတ်ဘူးဆိုအဲ့ဒါဆိုသူကဟာရယဝတ္ထုကမြတ်စွာဘုရားတော့ပဋ္ဌာန်းမှာပြီးတမမှာဟာရယဝတ္ထုဆိုနာမည်တော့မဟုတ်ခဲ့ဘူးဒါနောက်နောက်ရဟနာရှင်မြတ်ကြီးရဲ့နာမည်ထပ်လိုက်တာဟောဆိုပြောရဆိုတာလွယ်အောင်လို့မြတ်စွာဘုရားပဋ္ဌာန်းမှာတော့ယံယံဓမ္မအာယံယံဓမ္မအာရဘယေယေဓမ္မဥပိသန္တိစိတ္တစေတသိကဓမ္မတိတိဓမ္မဒေသဒေသဓမ္မလူဟောသွားတာမညာပဲဟောသွားမျိုးဆိုတာဘာလို့တာမညာဟောရလဲဆိုတော့ဟာရယဝတ္ထုဆိုတာတကယ်တော့ဒီနှလုံးရင်ချိုင်ထဲမှာရှိတဲ့နှလုံးသွေးထဲမှာဒီရှိတဲ့သွေးပဲတလက်ခုတ်လောက်ရှိတဲ့သွေးလေးတန်သွေးဆိုတာဒီကုလုံးပြန်တယ်ဒီကုလုံးပြန်တော့ဒါကြောင့်မျက်စာဗျာနေတီးတန်နေရာချပြီးတော့ပြောရင်ဟောရင်နားထောင်တဲ့လူတွေက confuse ဖြစ်ကုန်လုံးဆိုအောင်တော့ဒီသွေးဆိုအောင်နောက်လည်းရောက်တာဒီကုလုံးကိုပြန်အကုန်ရောက်တာခုခေတ်သူတို့ကအောင်နောက်ကလုံးလုံးနေတာအောင်နောက်တဲ့သွေးမျိုးဘာဖြစ်လဲညာဖြစ်လဲပြောတယ်တကယ်သွေးကိုပဲပြောတာအောင်နောက်ကိုပြန်လာထားလို့မရအောင်နောက်သွေးမျိုးလို့ဒီအပိုင်းအပြင်အောင်နောက်သူခဲသွားလို့ဟာလာဒီအပိုင်းအပြင်မလုံးနိုင်တော့စသည်ပြန်လို့ပြောကြတာဟုတ်လားတကယ်တော့အောင်နောက်မဟုတ်ဘူးသွေးလေအဲ့သွေးဆိုတာဒီဟာလည်းဟုတ်သူခရယဝတ္ထုဆိုအဲ့သွေးလေးပဲအဲ့သွေးကတကုံလုံးပြန်နေတာဆိုတာနှလုံးကနေဖြန့်ပေးတယ်နှလုံးကနေပန့်တယ်အကုန်လုံးတကုံလုံးမှောက်ပုံပေးတယ်နှလုံးလောက်လှုပ်ရှုပ်တာခန္ဓာကိုယ်စိတ်ပိုင်းမှာ body မှာမရှိဘူးလေစက်ကမှသူနားနေရတာမဟုတ်ဘူးသူရက်လာနေတယ်ဟုတ်ဘာလို့ခန္ဓာကိုယ်အသွေးကိုအသက်ဟောင်းလဲပေးနေတာတဲပြီးတကုံလုံးဖြန့်ပေးတာသူကလှုပ်ပေးနေတာဒါပေမဲ့ညာတော်ဘုရားဓမ္မဟာရယဝတ္ထုဆိုတာနှလုံးမို့ heart မဟုတ်ဘူးတွေ့နေတွေ့နေတွေ့ဒါဆိုဘုရားကိုအများကြီးအများကြီးဒါမှလို့တကယ်ဒီခုနပြောတဲ့ဟာရယဝတ္ထုလို့ခေါ်ရတဲ့ယုံမှုံလေးတွေအဲ့လောက်ပဲရှိတယ်ပြောတာဒါတခုလုံးပြန်တာဟောတခုလုံးပြန်သွားတာဟောဒီတွေ့တယ်နော်တွေ့ဆိုတာကတော့အာဘောဓဥစည်းတယ်ဒီယုတ်အစုကြီးတခုပဲတကယ်ပြောရမှာဆိုတွေ့တခုလုံးစီးနေရဆိုတာလက်ပတ်စီးနေရဆိုတာဟုတ်လားအဝရအူစီတဲ့ယုတ်စုဝေးတခုပဲအရှင်ပြအဲ့တော့အဲ့တိက12500ကဘုရားကဒါပြုံသူကစတိတိမလုပ်ဖဲနဲ့ဒီ32ပတ်တော်တွေးခဲ့တဲ့ဟာကအခုဒီခေတ်မှာရှိတဲ့ဒီစံရှင်တွေတွေးရှိတဲ့ဟာလည်းတစ်ခါတည်းဖြစ်ဘူးညောင်းတူတယ်တော်များများတူတာပေါ့နော်တချို့ကဒီလိုဟာမျိုးကြောင်အောင်သူတို့တွေကသူတို့မသိဘူးသူတို့မသိသေးတာသူတို့မသိတော့သူတို့ကတချို့ကအုံနောက်တချို့ကတော့နှလုံးလို့ပြောနေတယ်။တချို့ကတော့အုံနောက်အဓိကအုံနောက်ပဲ။ဘောဘအဲ့တရားဆိုင်ရဲ့ဒီ emotion နဲ့ feeling နဲ့ဖြစ်ဖြစ်သွားတဲ့ဟာကဒီကနေစပြီးမှပြန်ပြန်သွားတယ်လို့မြင်ရတာ။ဟုတ်ပြီ။အဲ့ဒါခါရယဝတ္ထုနေ။အဲ့လိုမြင်သိနိုင်တယ်ဘောနော်။မာတရားထိုင်နေအခုအတန်တစ်ခုကဒိန်းနေဆိုနှံ့သွားတယ်။ဟုတ်ခဲ့တယ်။နှံ့သွားတဲ့ခါတိကျရှိကြည့်လိုက်ဘယ်နေရာစားတရားနေစားဟုတ်ပါဆိုဘယ်လိုတွေ့ရလဲအင်းကြဒီရင်ကြရင်လေရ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 ဒီရင်က
အဲ့လိုတည်တယ်ဒါတရားထုတ်ကြည့်တကယ်တည်တယ်ဟိုတရားထုတ်လို့ရှိရင်အတန်တခုอ่ะတော့ကြောင့်အဲ့လေးသာတိတိလေးอ่ะအရင်ကဘာမှမဖြစ်ဘူးတရားထိုင်နေတဲ့အချိန်မှာကြောင့်ဖြတ်ခနဲ့ဆိုလမ်းကတကောလုံးတုံထွက်သွားသူဒါဟာရယဘူးအဲတုံတဲ့နေရာတရားရှိကြည့်လိုက်အဲဟာရယထုတ်တော့ဖြတ်ခနဲ့ဖြတ်တကောလုံးတွေ့ပေါ့အင်းနော်အဲ့တော့ဒီဟာရယောက်ဆိုအနော်မနေ့ဒီကာရကအမြဲပါတယ်နှလုံးသွင်းမရှိဘဲနဲ့တော့ဒီအနေအားခုနကလိုထင်ရှားလာအောင်နှလုံးသွင်းရတော့ရှိလို့ရှိတယ်အဲ့ဒီလိုအကြောင်းလေးချက်နဲ့ဆိုင်ရဆိုင်အကြောင်းလေးချက်လေးချက်နဲ့ဆိုင်ရခုနမြင်သိစိတ်အစဉ်တန်းနေဖြစ်တယ်ကြားသိစိတ်အစဉ်တန်းနေဖြစ်တယ်နံသိစိတ်အစဉ်တန်းနေဖြစ်တယ်စားသိစိတ်အစဉ်တန်းနေဖြစ်တယ်ဖြစ်သိစိတ်ထိသိစိတ်အစဉ်တန်းနေဖြစ်တယ်ကြံသိစိတ်အစဉ်တန်းနေလို့ဖြစ်ရတာဟုတ်လားအဲဒီညမှာတော့ပြောစရာတော့ရှိတယ်ဟာရယဝတ္ထုနဲ့ပတ်သက်ပြီးတော့ဒါဆိုရင်ဟာရယဝတ္ထုယုံမရှိတဲ့ယုံမရှိတဲ့အရူပဘုံမနဲ့လုံးလဲတောင်ပြောနော်ခန္ဓာဘောတရားရှိတယ်ပြီးဆိုပြစ္ဆောကာရဆိုတာခန္ဓာပြင်စဆိုတာ၅ပါးပြောတာနော်ဒီဝောကာရဆိုတာခန္ဓာပါပဲခန္ဓာ၅ပါးသလုံးရှိတယ်ခန္ဓာ၅ပါးသလုံးဆိုတာရုပ်ခန္ဓာတစ်ပါးနဲ့နာမ်ခန္ဓာ၄ပါးနာမ်ခန္ဓာ၄ပါးဆိုပါတယ်သိလားဝိညာဏခန္ဓာ၊တင်ညာခန္ဓာ၊သင်္ခါရခန္ဓာ၊ဝိညာဏခန္ဓာဆိုပြီးတော့နာမ်နဲ့တရားကိုချုပ်လိုက်တယ်ကလေးမျိုးပဲထွက်လာ။စိတ်နဲ့စေတိတ်ပဲတကယ်ဟုတ်လား။စိတ်နဲ့စေတိတ်မှကြည့်လိုက်ရင်အဲဒီလေးပါးထဲမှာကြည့်လိုက်ရင်ဝိညာဏခန္ဓာဆိုတာစိတ်အားလုံးရတယ်။စိတ်89ပါးသည်ဝိညာဏခန္ဓာ။စိတ်121ပါးသည်ဝိညာဏခန္ဓာ။သင်္ခါရဝေဒနာခန္ဓာဝေဒနာခန္ဓာဆိုတာဝေဒနာကိုပြောတာဝေဒနာစေတိတ်ကလေးကိုပြောတာဟုတ်စေတိတ်52ပါးရဝေဒနာစေတိတ်တစ်ခုပဲเนาะတင်ညက်ခန္ဓာဆိုလို့ပဲတင်ညက်ခန္ဓာဆိုလည်းပဲစေတိတ်52ပါးရကတင်ညာစေတိတ်ကလေးကိုပဲပြောတာဆိုတော့စေတိတ်ဘယ်လောက်ကျန်နေလဲ50ပါးကျန်ပါအေး52ပါးရဒီ2ပါးနှုတ်လိုက်ဝေဒနာတင်ညာနှုတ်လိုက်50ကျန်တယ်အဲ့ဒီ50ကိုဘာခေါ်ရလဲသင်္ခါရခန္ဓာကိုအဲ့ဒီမှာခေါင်းဆောင်လီတာတော့စေတနာပဲ။ကျန်တဲ့စေတီတွေခုံးပါတယ်။ဆိုင်ရဆိုင်ကိစ္စတို့လို့ပေါ့။စေတနာကတော့ခေါင်းဆောင်ဆရာကြီးလို့ပေါ့။ယောခန္ဓာနော်အဲ့ဒီနာခန္ဓာ၄ပါးအဲ့လိုပြန်ပြီးတော့နာခန္ဓာ၄ပါးဆိုတာစိတ်စေတီတွေပဲတကယ်တော့။စိတ်နဲ့စေတီပေါင်းထားတော့နာခန္ဓာ၄ပါးခေါ်တာအဲ့လိုသိရမှာနော်။ဟုတ်လား။တရားထုတ်ခန္ဓာ၅ပါးမှမသိအာမထုတ်ဘူးမဖြစ်ဘူး။ခန္ဓာ၅ပါးမှာကြာနာနားမလဲဘူး။ဓာကြီး၄ပါးမှာကြာနာနားမလဲဘူးလား။တရားထုတ်နေရတာခက်တယ်။ခါလေညနေပါ။အဲ့တော့အဲ့ဒီဒီခန္ဓာ၅ပါးလုံးရှိတဲ့ဒီဉာဏ်သောကာရဘုံလို့ခေါ်တဲ့အပေလေးဘုံ၊လူဘုံ၊နတ်ဘုံဟုတ်လား။နော်ရုပ်ရှိတဲ့ရူပပြမဘုံတွေကတော့ပြဿနာမရှိဘူးပေါ့။ဟာရယဝတ္ထုဒီဖြစ်တဲ့ဒီဒီရားတွေရုပ်ဝတ္ထုရုပ်ပြီးစရာဝတ္ထုရုပ်တွေအကုန်ရှိရရုပ်ရှိတာဟုတ်။ဟာရယဝတ္ထုလည်းရှိ။ဒါဆိုရင်အရူပဘုံကြတော့ဘယ်နဲ့လုံးမလဲ။အရူပဘုံကတော့ဘယ်ရုပ်ရှိမလဲ။ရုပ်ရှိဉာဏ်ကြီးတက်တက်ဖြစ်နေတယ်သူကဒါကတော့အထူးဖြစ်တာ။သူတို့ရဲ့ဘာဝနာဆွမ်းအားကြောင့်ဖြစ်တာဆိုတော့အထူးဖြစ်တာဆိုတော့ရိုးရာတမညအများနဲ့တော့ရှင်ပြောလို့လို့မရဘူးပေါ့။နော် extraordinary ဆိုတော့လောကမှာရှိရဟိထူးခြားဖြစ်တာပေါ့နော်သူတို့ကလည်းဒီတမထဆွမ်းအားကြောင့်မလို့ဖြစ်ရတာဘာဝနာပွားတယ်ရဆိုတော့ယုတ်ကိုပြည့်မြင်ပြီးပွားတာပြောခဲ့ပါတယ်ဟုတ်လားယုတ်ရှိလို့သာငါတို့ကိုဒုက္ခပေးနေတာယုတ်ကြီးရှိနေလို့ဒုက္ခပေးနေတာယုတ်ကြီးမှမရှိရင်ခေါင်းဖြတ်ချင်တယ်လို့ကဘယ်နဲ့ခေါင်းလာဖြတ်မျက်လုံးဖြောက်ချင်တယ်လို့ကမျက်လုံးကိုလုံးလာဖောက်လက်ဖြတ်ချင်တယ်လို့ကဘယ်လိုလုံးဖြတ်ဆိုတော့ပြဿနာနာမဟုတ်ဘူးယုတ်ကပဲပြဿနာဆိုပြီးတော့ယုတ်မှာပြင်မြင်ပြီးတော့ယုတ်ကိုပဲနာမတော့ခင်တွေ့ပြီးတော့ဟိုအဲ့ဒါဟိုတမထလှုပ်လိုက်တာအဲ့ဒါသူတို့ရဲ့ဘာဝနာဆွမ်းအတိုင်းပဲသူတို့ရဲ့အစ္စတေအလိုဆန္ဒအတိုင်းဘာဝနာဆွမ်းအကြောင်းအဲ့ယုတ်မရှိတဲ့နန်းကြီးတက်ဖြစ်နေဘုရားနာသာဖြစ်တယ်အဲ့ဒါလေးဘုံရှိအရုပအရပါဘုံလေးဘုံရှိဒါဖရာဟောတာလို့ဂျန်တဲ့လူကဘလို့ပြတက်တယ်ဘလို့ပြဒီမှာပါတယ်
ဘောဆုံးကစိတ်နဲ့လေးပုံကအဲ့ဒါပေါ့သူအရှည်ဆုံးဆိုတဲ့ရှည်ရောကဘာပေါင်း14000ထိချီသူဒီအရုပပြမပုံပြမလေးကဘာပေါင်း14000ဒီကဘာတော့ဘယ်လောက်ကြာလဲမင်းဥပမာနဲ့ပြောလို့ရတယ်ဟုတ်လားမုံကြီးစီအာမုံကြီးစီဥပမာမျိုးဆိုပါရပေးတာမုံကြီးစီသိလားသိသိလေးလေမုံကြီးစီသိလေးအဲ့ဒါလေးဒီကိုရောင်ကြီးတခုစောက်ကိုရောင်ကဘယ်လိုစောက်အောင်လဲဆိုတော့အလျားယူဇနာဟုတ်လားတယူဇနာအနံတယူဇနာအမြင့်တယူဇနာတယူဇနာဆိုအခုခင်ဗျားပြောတော့ရှင်းမိုင်ပေါ့အခုခင်ဗျားပြောတော့ရှင်းမိုင်တွေ့တွေ့လို့လွယ်အောင်တော့ဆယ်မိုင်ထားလိုက်နော်ဟမ်8000 square cubic ပေါ့နော် square ပဲဟုတ်ကြည့်ပါမအဲအဲ့ရနေမှာအမုံကြီးစီးရဲ့ပြည့်ဖြည့်ပြည့်ဖြည့်ပြီးတော့မှအနှစ်တရာကြာမှမုံကြီးတစီထုတ်အနှစ်တရာကြာမှမုံကြီးတစီရထုတ်မှာနော်အဲခုနထည့်ထားတဲ့မုံကြီးစီးကိုကုန်သွားမယ်တဲ့ကဘာတော့မကုန်သေးဘူးတကဘာမကုန်သေးဘူးဟေးအဲတကဘာသားလားအဲ့လိုမျိုးကဘာပေါင်း14000အဲ့အရုပ်ပါမြာရသက်ရှိရအဲ့လိုဒီသက်ရှိရတို့ရဒါမှပုရုဇဉ်တွေရောက်သွားတော့မကောင်းပုရုဇဉ်တွေရတော့မကောင်းဘာလို့ဆိုပုရုဇဉ်တွေရောက်သွားအဲ့မှာနားမရှိမျက်စိမရှိဆိုတရားနားလို့မရဘုရားလည်းဖုံးလို့မရတရားလည်းအားမထုတ်တဲ့ပုရုဇဉ်ဆိုတော့တရားလည်းအားမထုတ်တဲ့သူဆိုတရားမနာဘဲဘလို့အားထုတ်တဲ့နေသိမနစ်နာဘုရားမတွေ့ရဘဲဘလို့အားထုတ်တဲ့နေတွေ့တရားမလို့အရုပ်ပါပုံဒီရပြစ်ရှိပါတယ်မထည့်တာပုရုဇဉ်တွေ့ထည့်တာအဲတောတာမှဖြစ်ပြီးမှရောက်သွားတော့အဲ့ဒါ तू อ่ะโอเคရဲ့ तू อ่ะတောတာမှဖြစ်ရ तू อ่ะအားထုတ်ပြီးတက်ပြီးသွားပြီလေဆရာမလို့တော့ဟုတ်လေဆရာမလို့တော့ဟုတ်လေဘွဲ့ရပြီးသားပုဂ္ဂိုလ်တရားကိုဘယ်သွားပြီးတော့သူငန်းဘာလို့တော့ဆရာမလို့တော့တက်စီရှိတဲ့အရာမှာမစတီကာကြီးဖြစ်နေအားလုံးလုံးမဲ့ဆင်းနေပါဦး။အေးဟုတ်တယ်ဆက်တော့ဒီခရီးယောသူကအဲ့လိုတော့ရှိတယ်သူကအရဘပုံမှာတော့မရှိဘူးသူကအရဘပုံမှာဒါ too extraordinary too ကိစ္စဖြစ်လို့သူအများနဲ့တော့သွားထက်တော့လို့မရအောင်နော်ဒီလိုတော့နားလဲတော့မနောဒရာဝတိစိတ်တွေမှာကြံသိတဲ့စိတ်တွေအစဉ်တန်းဖြစ်တဲ့အခါကျတော့အဲ့ဒီမနောဒရာမှာဖြစ်တဲ့ဝိတ္တိစိတ်တွေအကုန်လုံးအရယောထုကိုဝယ်ပြီးဖြစ်ကြတာ။နော်။အရယောထုအမြင်။ဒါကြောင့်မလို့ဒီပစ္စောကာလမှာမနောဒရာဝိတ္တိဖြစ်ဖို့ရအရယောထုကအတိကလိုအပ်တဲ့အချက်ဖြစ်တယ်လို့ထား။ခန္ဓာ၅ပါးဆုံးရှိတဲ့ပုံထဏကိုပြောတာပါတဲ့။အရုပ္ပဘုံမပါဘူးပေါ့။နော်အဲ့လိုလိုနားလေ။ကဲရှင်းစတော့အဲ့တော့ဦးဇင်းတို့တက်ခဲ့ဒီနေ့နည်းနည်းတော့စတော့မယ်ဒီအခြေခံပေါ့အခြေခံဒီဘုထိစိတ်အစဉ်တောင်းလေ့လာရတာ6မျိုး6လီသိထား6မျိုး6လီသိထား6မျိုးဆိုတာဘုထု6မျိုးသိအောင်ပါတယ်ဘုထု6မျိုးသိအောင်စောက်ထဲမှာပါပါတယ်ဘုထုဘုထု6မျိုးဆိုတာဟုတ်ကဲ့ဘုထု6မျိုးဘုထုဆိုတာအမိယာတရားကိုပြောတာเนาะမြင်သိစိတ်ရဲ့အမိယာတရားသည်သခုဘုထုကြာတိစိတ်ရဲ့အမိယာတရားသည်သောတာဝုထုနံသိစိတ်ရဲ့အမိယာတရားသည်ခန္ဓာဝုထုเนาะစာတိစိတ်ရဲ့အမိယာတရားသည်စိန်ဝါဝုထုနော်ကျန်သည့်စေအမိယာတရားသည်ဟာရယဝတ္ထုဆိုဝတ္ထုယုတ်ဝတ္ထုဘယ်နှခုရှိလဲ6ခုယုတ်6ခုရှိတယ်အဲ့ဒါယုတ်ကြီးပဲခလုံးဟုတ်လားယုတ်ကြီးပဲဒါအဲ့ဒါနားလည်ရမယ်အဲ့ဒါဝတ္ထုစိတ်အစဉ်တန်လေ့လာပြီအဲ့ဒါနားမလဲစိတ်အစဉ်တန်လေ့လာတဲ့အခါကျတော့သိချာကျန်နားလည်ဖို့မလွယ်ဘူး
အဲ့ဒါအဲ့ဒါဝိထုစကဝိထုစကလို့ခေါ်စကစဆိုတော့6ခု6ခုပြောတာကဆိုတော့အစုပေါင်း6ခုအစုပေါင်းတယ်ဟုတ်ကဲ့ပြေတော့ချမ်းနနောက်တော့ဒွါရစကဟုတ်လားဒွါရစကဟမ်ဒွါရဆိုတာတကားကိုပြောတာမီယာဝိထုနဲ့တကားနဲ့မတူဘူးသိလားနော်မီယာဝိထုနဲ့တကားနဲ့မတူဘူးအမဆိုကြပါဦးဒီကြောင်းနဲ့ဝင်လာတော့မှဟိုဝင်ရအများဝင်ရထွက်တဲ့ဒီကားပေါ်ကြီးရဝင်လာတယ်။မိနေတာတော့ကြောင်းကြောင်းအခင်းပေါ်မှာမိနေတာပဲ။အဲ့လိုမျိုးစိတ်စီဖြစ်တဲ့အခါကျတော့သူကဝင်ထွက်လို့တာတနေရမိတာတနေရထောင်သွားပြီးတော့ရှုပ်လိုက်။ထောင်သွားပြီးရောချို့ရအဲ့ဒါတွေသွားရောပြီးရှုပ်နော်ဒါကြောင့်နှစ်မျိုးဒီမှာသိရမယ်ဝတ္ထုသိုံနဲ့မပြီးဘူးမိယာသိုံနဲ့မပြီးဘူးမဝင်ထွက်လို့တဲ့တကားပေါင်းနဲ့တူတဲ့ဒွါရကိုဆက်ကအောင်လည်းသိရပါတယ်ဒွါရတကား6မျိုးရှိတယ်ဘယ်လိုခန္ဓာကိုမျက်စိတကားပေါင်းရှိတယ်အဲ့ဒါကဘယ်စိတ်ကအဝင်ထွက်လို့တာလဲဆိုတော့မြင်သိစိတ်တစ်ခုတည်းပဲအမြင်အဝင်ထွက်လို့တာအဲ့ဒီတကားပေါင်းကဟုတ်လားနောက်တကသောဒဒွါရသောဒဒွါရဆိုရင်နားကနေပြီးတော့မှကြားသိတဲ့စိတ်ကအဝင်ထွက်လို့တာအဲ့ကျန်တဲ့စိတ်တွေကအဲ့တကားကအဝင်ထွက်လို့တာမဟုတ်နောက်တကဂာဏဒွါရနော်နှာခေါင်းဆိုတဲ့တကားဘောက်ကနေနာသိစိတ်ကလေးတစ်ခုပဲအဝင်ထွက်လို့တာစေဟောဒွါရလို့ခေါ်တဲ့နော်တကားဘောက်ကနေစေဒီရှာတကားဘောက်ကနေပြီးတော့အရာသာတိမှုဆိုတဲ့စိတ်ကလေးအဝင်ထွက်လို့တယ်စာတိတဲ့စိတ်ကလေးနော်တခုပဲနော်နောက်တစ်ခါကာယဒွါရလို့ခေါ်တဲ့ခန္ဓာကိုယ်တစ်ခုလုံးမှာနော်ပြန်နေတဲ့နော်ကာယဒွါရလို့ခေါ်တဲ့ကာယကိုယ်တကားဘောက်ကနေပြီးတော့ဘာဖြစ်လဲထီတိစိတ်တခုလေးပဲအဝင်ထွက်လို့တယ်ဒါဆိုရင်ကျန်တဲ့စိတ်တွေအများကြီးကျန်တာပေါ့ဟင်အများကြီးကျန်ကျန်တဲ့စိတ်တွေကဘယ်တကားဘောက်ကနေဝင်ထွက်လို့လဲဆိုရင်မနောဒွါရဆိုတော့ဝီထီစိတ်လို့ဟောဘဝင်စိတ်လို့ခေါ်တဲ့မနောဒွါရကနေပြီးတော့ဝင်ထွက်လို့အဲ့ဒါ6ဒါကြောင့်ပြောပြီးပြီဝီထီစိတ်ဘဝင်စိတ်ကအမြဲဖြစ်နေရတယ်အဲ့ဒီအချိန်မှာဖြစ်တယ်ကြားတာနဲ့မြင်တာနဲ့ကြားတဲ့မှာဖြစ်တယ်ဒီကြေကြရဟုတ်တယ်ပိဒံနေနဲ့သုတိစိတ်ထားရမှာဒါရှင်းပြခဲ့ပြီးခဲ့တဲ့ဘက်ကနော်ဘုံစိတ်ပိဒံနဲ့သုတိချရမှာဘုံစိတ်အများကြီးဖြစ်သွားတာဟုတ်လားဒီကြားရမှာကြားပါကြားပြကြားပြမြင်သိစိတ်တွေကြားသိစိတ်တွေမြင်အစဉ်တန်းလေးတွေခြားပေါက်ဝင်ဖြစ်တယ်အဲကြားရကြားရမှာအကုန်လုံးဆက်ဆက်နေတာဘုံရဲ့စိတ်ကားပဲဆက်ဆက်ပြီးတော့ကိုဟောတကူလို့နော်အဲ့ဒါကိုမနောဒွါရခေါ်တာအဲ့မနောဒွါရမှာဉာဏ်နဲ့စိတ်တွေအကုန်လုံးကအဲ့မနောဒွါရဆိုရင်စိတ်တကားဘောက်ကပဲအဝင်ထွက်ဖြစ်ကြဒီလိုနားလည်ရမှာဒါကိုဆက်ဒွါရစကခေါ်တယ်ဒွါရစကမှာတော့ငါးခုကယုတ်ဒွါရနောက်ဆုံးတစ်ခုကတော့စိတ်ဒွါရဟုတ်လားဝတ္ထုမှာကျတော့အကုန်လုံးယုတ်တွေပဲဝတ္ထုတွေကျတော့ဝတ္ထု6မျိုးပဲ6မျိုးချင်းတူတယ်ဝတ္ထု6မျိုးမှာအကုန်လုံးယုတ်တွေပဲဟုတ်လားမိယာဝတ္ထုယုတ်ကြစကုဝတ္ထုသောတာဝတ္ထုခန္ဓာဝတ္ထုဇောဝတ္ထုကာယဝတ္ထုအာရယဝတ္ထုအာရယဝတ္ထုလေဟုတ်ကဲ့ခုနပြောပြီဟုတ်လားဒွါရကြတော့မတူနော်တကားပေါက်ကြတော့သက္ခုသောတာဂါနဇေဝကာယ၅ခုဟာယုတ်ဒွါရအေးမနောကကြတော့စိတ်ဒွါရစိတ်ဖြစ်သွားတယ်စိတ်တကားပေါက်ဖြစ်သွားတယ်အေးအဲ့လိုနားလည်ရနော်ညအာရမဏဆက်ကတဲ့အာယုံကလည်း6မျိုးအာယုံတော့သိပါပြီမြင်စရာအာယုံရူပအာယုံကြားစရာအာယုံတတ်တာယုံအတန်နော်အနန္တရေအနန္တမျိုးစုံခန္ဓာယုံရတာမျိုးစုံရတာယုံအတွေ့အထိမျိုးစုံဖရပါဖရပါယုံဆိုတာတတ်သုံးမှုပေါင်းတာအထောက်ကြီးဒေဇောဟွာယုံနောက်ပြီးတော့ပါရှိလဲဓမ္မယုံဓမ္မယုံကအခြေပြန်ခုနပြောပြီးစိတ်စေတသိက်ယုတ်ပညာနိဗ္ဗာန်အဲဒါကိုဟမ်ယုတ်တွေကတော့ယုတ်ခုံတော့မဟုတ်ဘူးဗောနခဏပြောတယ်ရူပယုံနေပါတော့မပါဘူးရူပယုံသတ္တယုံကန္နယုံကသံဖရပါမပါနော်အ
နောက်တစ်ခါဝိညာဏဆက်ကတဲ့ဟုတ်လားဝိညာဏဆက်ကဆိုတာဘာပြောရလဲဆိုတော့ဝိညာဉ်6မျိုးစကုဝိညာဉ်မြင်သိစိတ်သောတာဝိညာဉ်ဇာတိစိတ်ခန္ဓာဝိညာဉ်နာတိစိတ်ကိုယ်တော်မြဲဖြစ်နေရနော်ချိန်ဝဝိညာဉ်သာတိစိတ်ကာယဝိညာဉ်ဖြစ်တိစိတ်ပြီးတော့မှမနောဝိညာဉ်ဉာဏ်တိစိတ်အဲဝိညာဉ်ကလည်းဝိညာဏဆက်ကဝိညာဉ်6ပါဝိဒ္ဓယာဘုဒ္ဓိစက္ခာတဲ့ဟောဝိဒ္ဓယာဘုဒ္ဓိစက္ခာနဲ့ဝိဓိစက္ခာဟောတော့တေချာကြကြနနသိမှာဖြစ်မှာသိလားဒါသူကဦးဇင်းတို့ရှေ့ရဟာတွေကအကုန်လုံးကသိပြီးသားတိတ်ထူးဆန်းမဟုတ်သိလာပြီးသားဒီဝိဒ္ဓယာဘုဒ္ဓိစက္ခာဆိုတာဟောနည်းနည်းလေးလာအောင်ကြားရနော်ဝိဒ္ဓယာဘုဒ္ဓိစက္ခာဆိုတာကဝိဒယဆိုတာအာယုံကိုပြောတာဘဝတိဆိုတာဖြစ်တာဖြစ်တာထင်တာပဲအာယုံထင်လာတာ6မျိုးရှိတယ်နော်ဝိဒယဘုဒ္ဓဆက်ကဆိုတာအာယုံထင်လာပုံ6မျိုးရှိတယ်ထွာရမှာအာယုံဖြစ်တယ်ဘယ်လိုပဲပြောပြောပေါ့နော်ထွာရမှာထွာရဆိုင်ရထွာရမှာဆိုင်ရအာယုံတွေထင်လာတယ်ပေါ့အဲ့ဒါဝိဒယဘုဒ္ဓခေါ်တာပဲအမှဆိုကြပါစို့စကုဒ္ဒဝါရမှာရူပါယုံလေးမထင်ဘူးလားသောတဒ္ဒဝါရမှာတတ္တယုံလေးလာထင်တယ်အဲအဲ့ဒါဟုတ်ကဲ့ဟုတ်လားဘုဒ္ဓယာဘုဒ္ဓအဲ့တော့ဒ္ဒဝါရမှာအာယုံဖြစ်တယ်တနည်းအားဖြင့်အာယုံနေပြောမယ်ဆိုရင်အာယုံနေမှာစိတ်ကသွားပြီးတော့ရောက်သွားတာပြောတယ်နောက်တနည်းပြောရင်ဦးဇင်းတို့စိတ်ကလေးကအာယုံနေရှိတဲ့ဘက်ကိုညွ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 သွားသိလားနော်ဥဒသွားတာဒါကတိုင်းကနေတကွနာပြောတယ်တရားထိုင်နေတယ်ခုနအတန်လေးခုချာအဲ့အတန်ရောက်သွားတာစိတ်ကတန်းပြီးတိုင်းသူရောက်သွားတိတ်ပြီးထင်ရှားတယ်ကိုကဒီပုံမှာဒီကိုကမဒီကမ္မထအာယုံမှာစိတ်ကိုတည်နေတဲ့အချိန်ကိုကအာယုံကတန်းတိုင်းပေါ်လာတယ်တရားထိုင်နေမှာအတန်တော့ချက်ပြေးဒီချက်ချင်းဒီမှာတင်ထားတဲ့စိတ်ကအိုးရောက်ချက်ကနေစီရောက်လာဘာလဲစဉ်းစားနေတရားထိုင်ဘယ်လိုလို့အာယုံမှာစိတ်ဖြစ်တယ်ဆိုတာလဲဝိဒ္ဓယာပုဒ်တိဆိုတာအဲ့လိုလဲပြောလို့ရနော်နှစ်မျိုးတော့တကားပါဦးခဏတော်တော်ကြာကြီးကိုပြောတာသူကစိတ်တွေကဘယ်ရောက်နေလဲထွာရဆိုတာတကားကိုပြောတာခုနကဥမာပေးရလေဘုံဘုံတို့ကြောင့်ဝင်လာတာဒီအဝင်ထွက်တကားကဝင်ရတယ်မလားခရင်းဘောက်ကကြောဝင်လာတာခင်ဗျားတို့တော့ဘာလို့ပြောရမလဲအဲဟမ်ဒွါရ6ပါ9ပါဒွါရကမျက်စိနာရုပ်ဒွါရ9ခုမျက်စိနာနာခေါင်းလျာကိုစိတ်ကယုံမို့စိတ်ကယုံမို့လို့ဥစဉ်တော့ခွဲထွက်တာပေါ့အဲ့တော့ဒွါရ6ပါးမှာဒွါရ5ပါးစီရုပ်ဒွါရနောက်ဆုံးဒွါရစီစိတ်ဒွါရနာဒွါရနာဒွါရနော်နာဒွါရဆိုတကယ်တော့နာဒွါရဆိုပြောပြီးဘုံစိတ်ကိုပြောတာနော်စိတ်အားလုံးမဟုတ်ဘူးစိတ်ဒွါရလို့ကျွန်တော်ပြောတာစိတ်ဒွါရလို့ပြောလိုက်တော့စိတ်အားလုံးလို့ယူဆကောင်းပါဆိုလို့စိတ်အားလုံးကဒွါရဖြစ်ဘူးအဲ့ဒီချမ်းမြင်သည်ရဲ့ဝိအစိတ်အစဉ်တန်းလေးကအဲ့ဒီဘဝဟိုစိတ်မှာသွားပြီးတော့တကားမှာသွားဖြစ်ရတယ်။ဘာလို့ဆိုဘဝစိတ်ကအမြဲဖြစ်နေလဲ။ခုနမြင်စရာအယုံလေးကတိုင်းဆိုပြီးတော့စက္ခုတင်ပြီးတော့ဒွါရမှာလာထင်လိုက်တဲ့အခါကျတော့မှမြင်သည်စိတ်အစဉ်တန်းကတန်းပြီးတော့အဲ့ဒီဘဝစိတ်ပြတ်ပြီးဖြစ်ရတာ။ဝိရှိတွေဖြစ်လာ။ဝိရှိစိတ်တွေဖြစ်လာ။ဝိရှိစိတ်ဆိုတော့စိတ်အစဉ်တန်းလေးဖြစ်တာ။မြင်သည်မြင်တယ်မြင်သည်စိတ်အဲ့ချိန်မှာမြင်သည်စိတ်အစဉ်တန်းလေးဖြစ်တာ။ဒါကြောင့်မလို့ဒီဘဝင်စိတ်ကိုပဲဒွါရခေါ်တာတခြားစိတ်တွေကိုဒွါရမခေါ်ဘူးစိတ်ဒွါရမခေါ်ဘူးဟုတ်ပြီနော်အေးစိတ်ကိုပဲစိတ်ဒွါရခေါ်တာစိတ်ကိုပဲစိတ်ဒွါရခေါ်တာစိတ်အားလုံးမဟုတ်ဘူးခုနပြောတဲ့ဘဝင်စိတ်ဘဝင်ကိစ္စကိုဆောင်ရွက်နေတဲ့ဘဝင်စိတ်အဲ့ဒီဘဝင်စိတ်တွေကဘာတခြားမြင်စရာကြားစရာနားစရာဘာမှမရှိဘူးသူတို့ဖြစ်နေတာတိုင်းဆိုမြင်စရာကြားစရာအတိုင်းဆိုရောက်လာတဲ့အချိန်မှာအဲ့ဒီစိတ်ကြီးကရပ်ပြီးတော့ခုနပြောတဲ့မြင်သည်စိတ်အစဉ်တန်းလေးဖြစ်သွားကြားသည်စိတ်အစဉ်တန်းလေးဖြစ်သွားမဖြစ်မှန်းကြီးပေါ့
အဲအကြောင်းကိုလို့ဘဝင်စိတ်ကိုဘယ်ဓာရစိတ်ဓာရနံဓာရလို့သုံးရတာသဘောပေါက်လားဟုတ်ပါဘူးအဲ့တော့ဒီဝိဒ္ဓယာပုဒ်ဒီမှာဒီအာယုန်နေရဲ့ဖြစ်ခြင်းဟာနှမျိုးပြောတယ်ဓာရမှာအာယုန်လာတိုက်ရင်အာယုန်နေရဲ့ဖြစ်တယ်နောက်ကအဲ့လာတိုက်တဲ့အာယုန်နေစိတ်ကယောက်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 သွားတာဟုတ်လည်းပဲအဲ့ဒါကိုအာယုံမှာဖြစ်တယ်ဆိုအဲ့ဒါကနှစ်မျိုးအာယုံမှာဖြစ်ပုံနှစ်မျိုးရှိတယ်ဘာရမှာသွားပြီးထင်တာစိတ်ကအာယုံကိုတန့်ပြီးတော့ယောက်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 သွားတာဒါကဝိဒ္ဓယာဖွတိဆိုတာအာယုံရဲ့ဖြစ်ခြင်းဆိုတာဒါကနော်အဲ့ဒီဉာဏ်ကောင်းတော့နော်နှစ်မျိုးချာကြည့်တယ်ဟင်ဟာ concentrate လို့ရတယ်။အဲ့လိုတော့မဟုတ်ဘူး။ဒီဓာရအာယုန်တွေကတော့အဲ့ဒါနဲ့မဆိုင်ဘူးလေ။ညာကောင်းကောင်းမကောင်းကောင်းအာယုန်နဲ့ဓာရဆိုတာတော့သူအာယုန်ဖြစ်ရှိနေဓာရမှာလာတိုက်မှာပဲ။မှဆိုမြင်စရာအာယုန်ရှိတယ်ဆိုရင်ဒီမျက်စိမှာလာတိုက်မှာပဲ။အဲ့ဒီမြင်စရာအာယုန်တက်ဒီရူပယုန်လေးကဒီနားထဲမှာတော့တိုက်လို့လုံးဝခန္ဓာကိုယ်ကြီးလာတိုက်နေလို့မြင်ဘူးကျော်ဖြတ်တာဖြတ်သွားမတိလိုက်တာလို့ပါလို့ကြည့်တာအဲ့ဒါကတော့နှလုံးသွင်းပြောတာခုနတကြောင်အကြောင်းလေးချက်ပြောပြီခုဥစ္စာတဏှာနောက်ကြတော့ပဲအတိပါဖြစ်ဖို့ရမြင်သိစိတ်ဖြစ်ဖို့ရနှလုံးသွင်းကြားသိစိတ်အကုန်လုံးမြင်ကြားနံစစိတ်အစဉ်တန်တရားဖြစ်ဖို့ဆိုတာအားလုံးကနှလုံးသွင်းတော့ပါတယ်နှလုံးသွင်းမှုမပါတော့မဖြစ်ဘူးပေါ့ဟုတ်လားဒါကအများနဲ့ခြုံပြောတဲ့အခါကျရေဝင်အားလုံးကပါနေတော့သူ့ကိုအဓိကချက်လို့မယူတော့ဘူး။ခါကျတော့ဖုံမနေရမဓာတီမြန်မာဓာဆိုဒါလူတိုင်းသိတယ်လို့ပြောတော့ဘူး။ထူးတာလည်းပဲကောက်ပြောတာ။ထူးတာကအာယုန်နဲ့ဒေါ်လာထူးတယ်။ဆံရဒေါ်လာဆံရအာယုန်ပဲ။ရူပယုန်ကနားတဲ့ဘလောက်ပဲရူပယုန်သွားပြီးတိုက်နေပြီစေ။မြင်သိစိတ်မဖြစ်ဘူး။နားကအနံပဲလက်ခံနေတာလေ။နှာခေါင်းကလည်းအနံပဲလက်ခံနေတာလေ။ရှာလိုက်ရတာပဲလက်ခံနေတာလေဟုတ်လားရှာဝရင်ဝေးတော့ဖြန့်ကြည့်ပါလားနှခေါင်းပိတ်ထားပြီးတော့လေဒါနဲ့တချို့ခါမှာရှင်ပြကွန်ပလိတ်တက်တာပေါ့ဒီရင်ဝေးကိုတစိမ့်မြင်လိုက်တာနဲ့အဲ့ဒီရင်ဝေးရဲ့အနံ့တစ်ခုကနှခေါင်းထဲမှာဖြစ်လာတာအဲ့ဒါဘာလို့ဖြစ်လာလဲဆိုတော့အဲ့ဒါမနောဒရာမှာဖြစ်သွားတာစိတ်တကားပေါ့မှာအရင်တော့အမှတ်ထားတာဟုတ်အရင်တော့ဒီ brand ဒီဘလို့နံ့ဆိုတာဟုတ်ဒီတမှာဒီတင်ညာနဲ့မှတ်ထားတာခုနကတင်ညာခန္ဓာနဲ့မှတ်ထားတင်ညာခန္ဓာဆိုတာတင်ညာခန္ဓာတင်ညာခန္ဓာလောက်ပါတင်ညာခန္ဓာပြန်ဖော်ဝေးလိုက်တာတော်မြင်လိုက်တဲ့အခါကျတိုင်းဆိုတော့ကယောက်ဝါ fingerprint ယူထားတယ်လို့ပဲခင်ဗျာဘယ်ထွက်ထွက်ဘလောက်ပဲဟလာကုန်မှုသာသမင်းတူရီတမင်းမလို့လို့သွား fingerprint ဖြတ်လိုက်ရင်တော့ခင်ဗျာဒါမူးတာပဲပေါ့ဆရာအဲ့ဒါကိုဘယ်လိုပြောမလဲဘယ်အောင်လို့အခုလိုမျိုးအဲ့လိုအနက်အခုမြင်လိုက်တာလေရလိုက်တယ်ဆိုရဲအဲ့ဒါကခုနဒီကြံသိစိတ်ဖြစ်သွားတယ်ကြံသိစိတ်ဖြစ်သွားကြံသိစိတ်အစဉ်တန်းဖြစ်သွားတာဒါဒီအနက်ဒီနောက်ရအောင်မဟုတ်လားတကယ်နဲ့ရအောင်မဟုတ်ထင်တာထင်တာစိတ်ကထင်တာတော့ဒီဘလို့ဟိုခေါ်တယ်ဆိုရဲဟာအဲ့ဒါမျိုးဆိုအဲ့ဒါကြံသိစိတ်လို့ပြောတာကျန်သေးစိတ်အစဉ်တန်းဖြစ်သွားတယ်ဟုတ်ခုနဟိုဝီထီဆက်ကလည်းမှဆိုရင်ကျန်သေးတဲ့ဝီထီပေါ့ကျန်သေးတဲ့ဝီထီပေါ့ဘာလို့ကျန်အဲ့လိုဘာလို့ကျန်သေးနိုင်တာလဲဆိုတော့အရင်တော့မှတ်ထားတာရှိလို့ဥပမာဆိုကြပါစို့ဂုံမူတာဟိုဂျာမန်လိုမသိဘူးမလားဂျာမန်စကားလုံးတွေလုံးပေါင်းတစ်ထောင်ကြားလဲဂုံမူတာမသိဘူးပဲကျန်သေးစိတ်မဖြစ်တာလားကြားတော့ကြားနာပဲနာဒီဘယ်ပါသိတယ်ဘာမသိဘူးလားသူတယောက်ကိုညုံခဲ့တဲ့နှစ်ပေါင်း30လာမြင်ခဲ့ဘူးလေသူတယောက်ဖက်ကနေအခုမြင်လိုက်တဲ့အခါမှာအဲ့ညုံခဲ့တဲ့နှစ်ပေါင်း30ဟောင်းပြန်သိရတယ်ဖက်လို့ပြီးရတာတန်းချေဘောတန်းချေစောမနောဒရာဝီတီမနောဒရာဝီတီမနောဒရာဝီတီခေါ်ကျန်သိစိတ်ပေါ့မနောဒရာဝီတီခေါ်ဒါလူကြီးကြီးလာတာမေ့သွားတယ်ဆိုတာအဲ့ကျန်သိစိတ်တွေမရှိတော့ကျန်သိစိတ်မရှိတာမို့တင်ညာအားမရှိတော့တင်ညာပြတ်တင်ညာအားမရှိတော့မမ်မိုရီကပြတ်သွားတော့မမ်မိုရီကခရက်ရှ်ဖြစ်သွားတော့မမ်မိုရီကကားကြိတ်ခံနေတာရူမရီကဘာလုပ်လို့မရအဲ့ဒီရဲ့ဟာကိုပြန်ဖြစ်ပေါ်ဖို့
ပါဘူးဆိုတာကဟိုဘယ်လိုမျိုးသိကြံလို့လုပ်ရလဲဒါမှမဟုတ်ဒါသဘာဝအတိုင်းဖြစ်နေရတာဘာဝအတိုင်းဆိုတာအသက်ကြီးလာရင်တော့နော်များသောဖြင့်တော့ဒီရုပ်ဝဏ်ကချုပ်တဲ့ကုန်တာလေရုပ်တွေလည်းသိရတဲ့မျက်စိဆိုလည်းမြင်ရလို့မမြင်နိုင်တော့ဘူးလေဒါမဲ့တချို့အသက်ကြီးရလို့မြင်တာရှိတာပါဒါသူကံနဲ့ဆိုင်တော့နော်ခံစားဒီလိုပဲမှန်ညာကောင်းတယ်မကောင်းဆိုတော့လေသူကံရောသူပြစ္ဆုတ်ပံမှာသူ့ရဲ့ဟိုဟာဝတ္တိအားရောပါတော့နော်တတိအားကောင်းအောင်ဒါကြောင့်ဝိပဿနာရှုတဲ့ပုံကိုယ်တွေမှာတတိအားကောင်းအောင်ရှုတာပြောတာနော်သူများမြင်သူများအမြင်ကောင်းအောင်တော့ဝိပဿနာရှုတာတော့မရဘူးအမြင်လေ့ကျင့်နေရမှာဟုတ်လားအာစိဏကံပြောင်းအောင်တရားဉာဏ်နာကိုဟုတ်ကဲ့လို့ပြလေးကျင်းပါရမှာအဲ့လိုလေးကျင်းထားတဲ့ပုံကိုတရားကတတိယအခေါင်းရင်တော့အဲ့လိုမိတာမဖြစ်ဘူးဥပဒနာကြောင့်ဥပဒနာတရားထုတ်ရင်တော့အာမခန္ဓာရဲ့နောက်ဆုံးသေးတဲ့အခြေကိုသိနိုင်တယ်လို့ပြောတာပြောဥပါတယ်ဘုံဘုံဥပဒနာတရားထုတ်တယ်လို့ကတချို့ကကိုယ့်အကိုညီမို့ချိုးပြီးတော့အဲ့အောင်မှသွားပြီးအိတ်လိုက်တာပြီးတော့ဒီမို့ချုပ်မာရယာတေရေချိုးပေးတယ်လေးရှိတော့ဒါရင်ကုန်လို့ပါတော့ကိုကတေချာချာဒါနာနာသူကဆောင်းမလိုက်ချော့ပြီးဒေါက်တာဒေါက်တာချင်းသုံးဝတယ်ဟာဟဲ့ကိုရမကြည့်ရဆရာမတွေသူတပည့်တွေအကုန်လုံးလာကြတော့ကြတဲ့ခါမှာဆရာတော်ဘုရားကြီးဖွင့်ပြီးပါတော့တောင်းလိုက်ရေပြီးဖွင့်ပြီးပြီးတော့မှာပဲသူကနားတော်ကြအားလုံးတော့လူရကြည့်တော့အသက်မရှိတော့အဲ့တော့ဒီတော့ပဲ Facebook တင်နေတော့ပြည့်ပြည့်ပြတော့နာမည်ကြည့်ရအောင်လေတောင်းတာတော့ကဲဒါကသူတိမော်ဒီဒီတရားကိုဖွင့်ပါသူဖွင့်နေတယ်ပဲတဏှာကြီးထိုးတော့တရားလဲဆုံးတော့သူ့တော့ကြည့်တော့အသက်မရှိတော့ဟေးဝင်အားပြပေါ့နော်ဝိပဿနာဒါတရားပြောတာဒါတတိအားကောင်းတဲ့ခါကျတော့အဲ့လောက်ထိအောင်သိနိုင်တယ်ဟိုမေ့တယ်ဖြူတယ်လေးမကောင်းဘူးဆိုတာကတော့အဲ့အားမကောင်းတော့တက်ကြီးလာတာရဲ့ရော့ကြကျောင်းနာအကုန်လုံးရောက်ကြပါဒါတော့ generally ဖြစ်တော့ဘူးလားဒါမှခုနလိုတိကျတာပုံပြရတော့မဖြစ်ဘူးလားမဖြစ်မလေးကျင်တော့ general ထဲမှာပါပါပဲမေးပါဟိုကတို့ကတချို့တွေကဘိုးကြီးဘွားရင်ပြည်သူကိုယ်တွေကမေ့နေကြတော့ကျောင်းမှာဟိုကမေ့ကြတယ်ဟောကရိုနဲ့တော့ problem ကျွန်တော်လည်းတော့ခုလိုပါဖြစ်ပြီးသားရင်သူတို့ဖုန်းဆက်ကြရင်ဖုန်းလာရင်တော့သိပြီလားတရားကိုကြံနေပြီ။အဲ့ဒါသူတို့ကတော့တရားလည်းမဟုတ်ဘူး။ဟောဆိုအဲ့ဒါကြတော့ကအသက်ကြီးလို့ဖြစ်တာပေါ့။အာယုံလေးကများလို့များတာပြ။များတော့ processor မနိုင်မင်းနဲ့ကိုလုပ်နေအများကြီးခိုင်းလို့ဟန်းဟန်းသွားတာ။အားမဟုတ်ဘူး။ဟန်းဟန်းသွားကွန်ပျူတာဟန်းသွားတာ။ capacity building ကူလာပြီးဆောက်တော့အဲ့ဒါဆိုတော့ကိုယ်သဘောပေါက်အောင်ငါလိုသေးတယ်ဟုတ်လားငါကြိုးစားအောင်မယ်ပေါ်ပေါ်လေးမနေနဲ့ပေါ်လေးမလုံးနဲ့ဟုတ်လားဒါဆိုတော့ငါမြေမြတရားထိုင်ဖို့လိုတယ်လို့အဲ့ဒါကိုယ်တုံးသက်အောင်ပါဗျကို့ချောင်းကိုသိမှထုတ်တယ်တရားထိုင်ဖို့ကိုမေ့နေတယ်နော်တရားထိုင်ဖို့မေ့နေတယ်လေဒီကစင်းနေ ਉ ထက်မတွေ့တော့ဘူးဗျာစင်းနေ ਉ ထက်တယ်လို့များတော့ဘူးဟုတ်လားတရားထိုင်ဖို့မှာမေ့ပါတယ်ဆိုတော့ဘယ်သွားပြီးကမ္မထာအာယုံမှာစိတ်ရောက်ဖို့ဆိုတော့သွားတယ်ဘာလို့တော့ကြည့်တာလဲဒါနာတိလားဆင်းပဲရှိသေးတာဟုတ်ဘူးဟိုဒါနာတိလားဆင်းပဲရှိတယ်ဒါနာတိလားဆင်းပဲဒီနာဝါရမှာဝိပဿနာဆောင်းနာဆင်းမရဘူးโอเคชื่อเสร็จแล้วอ่ะแล้ววิทยาปวดติสักกามาไอ้เนี่ยนะครับเนาะเออวิทยาปวดติดาဆိုရင်ဘယ်နှမျိုးရှိလဲဆိုတော့6မျိုးရှိတယ်ဒီလားအဲခုနပြောတယ်วิทยาปวดติสักกาလို့ပြောတယ်6မျိုးဆိုတယ်ဆိုတဲ့နေရာမှာเนาะတကယ်တော့6မျိုးမဟုတ်ဘူး6မျိုးရှိတယ်တကယ်ရှိတာဟုတ်လားဒီမှာ6ခွာပါကြီးအေး6မျိုး6ခွာဒါကိုရဲရဲအိတ်တည်းလား6မျိုး6မျိုးอ่ะဘယ်လို6မျိုးอ่ะနေခင်ဗျာရှင်ပြဘာလို့6မျိုးဖြစ်လာတယ်မှာကြည့်အာယုံထင်မှုကတော့6မျိုးရှိတယ်เนาะဝိသိစိတ်တို့ရဲ့
အယုံထင်မှု6မျိုးရှိလို့ဝိတ္တယဗုဒ္ဓိ6မျိုးဆိုဝိတ္တယဗုဒ္ဓိစက္ကလို့ပြောခဲ့တယ်ဆိုမှန်လို့တဲ့ဝိထိမုတ်လို့ခေါ်တယ်ဝိထိကနေလွတ်နေတယ်နော်ပရိဒဏ်လေးစိတ်ဘဝင်စိတ်သုတိစိတ်တွေရဲ့ဝိတ္တယဗုဒ္ဓိကကြတော့ခန္ဓာရဲ့ကာမနမိတ်ရဲ့ခတိနမိတ်ရဲ့3မျိုးရှိတယ်ဝိသီလေးလာရင်တော့ဝိသယဗုဒ္ဓိ6ပါးပဲဒါပေမဲ့ဝိသီစိတ်တွေမဟုတ်တယ်ပရိဒဏ်နေစိတ်ဘဝင်စိတ်သုတိစိတ်တွေဝိသီစိတ်မဟုတ်ဘူးဝိသီစိတ်လို့ပြောလို့မရဘူးပရိဒဏ်နေတဲ့ခိုက်တောင်မြင်လာကြတာဘာမှဖြစ်သေးဘူးစအောင်ဆုံးဘာစိတ်မှမဖြစ်သေးဘူးဘာနဲ့မှစပရိဒဏ်နေစစိတ်ကလေးစဖြစ်တာဥဒုံတို့ဘဝစစဖြစ်လိုက်တယ်အဲ့ဒါပရိဒဏ်နေစိတ်နောက်ဆုံးသေသုတိစိတ်အဲ့ကြောင်ဖြစ်တယ်ခုနကပွင့်စိတ်တွေနော်အဲ့ဒါတွေရဲ့အာယုံရှိတယ်၃မျိုးရှိတယ်ဒါကြောင့်အဲ့၃မျိုးနဲ့ပေါင်းရင်အားလုံးကိုရနိုင်တယ်များပြောရင်အာယုံဖြစ်ပေါ်မှာ၆မျိုးရှိတယ်ဝိတိစိတ်တွေအတွက်ပဲဆိုတော့6မျိုးပဲဟုတ်လားဝိတိစိတ်တွေအတွက်ဆိုရင်တော့6မျိုးပဲနော်ဘာလို့အာယုံက6မျိုးပဲရှိတာအာယုံထင်လာပုံဟုတ်ပြီဝိတ္တယဘုဒ္ဓိဆိုအာယုံထင်လာပုံပြောတာပေါ့နော်အဲမှာ6မျိုးပဲတကယ်တော့ဒါမဲ့ခုနကဝိတ္တစိတ်တရားနေလွတ်နေဝိတ္တစိတ်လို့မခေါ်ရတဲ့စိတ်တွေမှာကြတယ်သူကအာယုံရှိတာဆိုတော့အဲ့ဒီအာယုံတွေကလည်းပဲဒီစိတ်မှလာဖြစ်တယ်ဆိုတော့သူတို့လည်းဝိတ္တယဘုဒ္ဓိလို့ခေါ်လို့ရတယ်သူကလည်းအာယုံမှလာဖြစ်တာပဲကိုဟုတ်လားဟိုစိတ်မှလာပေါ်တာပဲကိုအာယုံကသွားရမှလာပြီးတော့ဖြစ်တာပဲကိုဒါကြောင့်မလို့အဲ့ဒါနဲ့တွေ့ရင်တော့ဒီစုစုပေါင်းအာယုံဖြစ်ပုံဒီ5မျိုးရှိတယ်ရူပံတရားယံခန္ဓာရတံဖုဒ္ဓဘာယုဓမ္မယုဆိုတဲ့ဒီအာယုံကရိုးရိုးဟာလားဝိသီစိတ်တွေမှာဖြစ်တဲ့အာယုံမြင်သိစိတ်မြင်သိတဲ့အဝိသီစိတ်အစဉ်တန်းမှာအာယုံဖြစ်တဲ့ရူပယုဒါဆိုကြာတိတဲ့စိတ်အစဉ်တန်းမှာဘာယုံဘာယုံဖြစ်လဲအတ္တတတ္တယုံနာန်တိတဲ့စိတ်အစဉ်တန်းမှာဆိုရင်ဘာယုံဖြစ်လဲခန္ဓာယုံစာတိတဲ့စိတ်အစဉ်တန်းမှာဆိုဘာယုံလားဖြစ်မလဲဘာယုံလားထင်မလဲအတ္တယုံဖြီးတိတဲ့စိတ်အစဉ်တန်းမှာဆိုဘာယုံဖြစ်မလဲဘုဒ္ဓဘာယုံကျန်တိတဲ့စိတ်အစဉ်တန်းမှာဆိုဘာယုံဖြစ်မလဲဓမ္မယုံဟုတ်လားအဲ့ဒါကဝိသီစိတ်တွေမှာပြောနေတာနော်အဲ့တော့ဝိသီစိတ်မဟုတ်ဘူးပရိဒဏ္ဍိစိတ်ရယ်ဘဝင်စိတ်ရယ်သုတိစိတ်ရယ်ဆိုတော့၃မျိုးရှိတယ်အဲ့ဒီစိတ်တွေကအာယုံယူလာဆိုတော့ရှိတယ်ဟောစိတ်တန်းစိတ်တန်းအာယုံမရှိဘဲစိတ်မရှိဘူးအဲ့ဒီစိတ်တွေအာယုံကကံကာမနမိတ်ဂတိနမိတ်ကံကလည်းအာယုံအာယုံတက်နံပါတ်1အာယုံနံပါတ်2အာယုံကကာမနမိတ်ဆိုတဲ့အာယုံနံပါတ်3အာယုံကကတိနမိတ်ဆိုတဲ့အာယုဒါပြောတာမြေဝါမှာပရိသနေနေတဲ့အခါဒီအာယအဲ့ဒီကံကမ္မနမိတ်ကတိနမိတ်ကိုအာပြုနေရတယ်။ဒါကြောင့်စမြေဝါပရိသနေဘာမှမသိဘူးဆိုတာပြောအိပ်ပျော်နေဘာမှမသိဘူးဆိုတာပြောအိမ်မက်မက်နေတဲ့အချိန်ပြောတာမဟုတ်နော်ဒီ deep deeply အဲ့အိပ်ပျော်နေတာအိမ်မက်မက်ပဲနဲ့လုံးဝကိုအိမ်မောကြနေတဲ့အချိန်ဘာယုံမှမရှိဘူးလို့ထင်ရတယ်ကွာမသိဘူးသာမဒီ3မျိုးပဲဒီ3မျိုးတည်း1မျိုးမျိုးပေါ့ကံဖြစ်ဖြစ်မယ်ကာမနမိတ်ဖြစ်ဖြစ်မယ်ဂတိနမိတ်ဖြစ်ဖြစ်မယ်တခုခုပေါ့သူတို့3မျိုးကတော့ different လား same different ပေါ့ different ပေါ့မတူလို့ခွဲပြောရတာမတူမတူလို့ခွဲပြောရတော့အဲ့ဒါဘာတွေလဲဒီမှာကြည့်ကြည့်ဟုတ်လားဒါသေးသေးအဲ့ဒါဒီမှာပြောမယ်အဲ့တော့ကံနမိတ်ဆိုတာပါလေတေဂဏိထင်လာတဲ့အာယုံ3မျိုးရှိတယ်ဟုတ်လားသုတေကဏီမှာကံကာမနမိတ်ဂတိနမိတ်ဆိုပြီးတော့အာယုံ၃မျိုးကတစ်မျိုးမျိုးထင်လာတယ်ဟုတ်လားနော်သုတေကလည်းပြောလိုက်တာပရိသန်နေတဲ့သဘောပေါက်နော်ပရိသန်နေတဲ့ခိုင်လဲတာပဲဘာမှသုတေကဥစ္စနောကမူကင်ပြီးဘာလို့ပြောရလဲဆိုတော့ဒီဘဝပရိသန်နေတဲ့ကံကာမနမိတ်ဂတိနမိတ်ဆိုတဲ့အာယုံ၃မျိုးဒီအရင်ဘဝကသုတေကံဒီမှာပေါ်တဲ့ကံကမ္မနမိတ်ကတိနမိတ်အာယုံနဲ့တူတူပဲအခုဒီဘဝမှာမိဘနဲ့ပရိသတ်နေနေလိုက်တဲ့ပရိသတ်နေစိတ်ကလေးအာယုံကကံသုံးမျိုးကမ္မနမိတ်သုံးမျိုးကတိနမိတ်သုံးမျိုးတစ်မျိုးမျိုးဖြစ်မယ်ဒီတော့အဲ့ဒီသုံးမျိုးဒီเนา
သူတို့ရှေ့ဒီခုလူမဖြစ်ခင်ရှေ့ဘဝအဲ့ဘဝမှာတေကံနီးမှာသုတေကံနီးသုတိစိတ်မရောက်သေးဘူးသုတိစိတ်ရှေ့ရစိတ်အဲ့ဒါအဲ့ဒီအချိန်မှာပေါ်လာတဲ့ကံကာမနမေကတိနမေရဲ့အာယုံပဲအဲ့ဒီအာယုံနဲ့နော်ရှေ့အတိတ်ကရှေ့ဘဝတော့ဒီဘဝရဲ့ရှေ့ရပါနော်ဒီဘဝမဖြစ်ခင်ရှေ့ရဖြစ်တယ်။တေကံနီးမှာဖြစ်တဲ့အဲ့ဒီကံကာမနဲ့ဂတိနမိတ်ဆိုရဲအာယုံ၃မျိုးနဲ့မြူဝါနဲ့ပရိသန်နေနေတော့ပရိသန်နေစိတ်ကယူတဲ့အာယုံ၃မျိုးအတူတူပဲ။ဘာလို့တူလဲ?ဘာလို့တူလဲဆိုတော့တို့ကတေကံနီးမှာပေါ်လာတဲ့အဲ့ဒီအာယုံကိုဆွဲကင်ပြီးတော့ပဲဘဝတည်းဆိုတာဖြစ်သွားတယ်။ပရိသနေအာရုံဒါပဲယူရတာသူကဟုတ်ပါတယ်ဒါယူဒါမယူရနဲ့ဘလို့မှဘဝတည်းဆိုမလာတော့တရားဖျားရနာတွေမှာအဲ့ဒါမယူတော့ဘူးလေဒီကနေ့ဖျားရနာတွေရဲ့တဏ္ဍာမှာဒီကံကမ္မနုကတိမင်းပေါ်တော့ဘူးဘာဖြစ်နေနေတာမိကောဒီ operation လုပ်နေတဲ့အခါမှာသူကဘဝင်စိတ်မိသေးထိုးလိုက်တဲ့အခါကျတော့သူဘဝင်စိတ်ဖြစ်တော့ဘဝင်စိတ်ကတော့သုတိစိတ်မှာသုတိစိတ်မဟုတ်ဘူးလေသုတိစိတ်ဆိုတာနောက်ဆုံးသေတဲ့စိတ်ကိုပြောတာပဲတကယ်လို့ဘဝရဲ့နောက်ဆုံးကိုခုဒီဘဝမှာနောက်ဆုံးသေမှာမလားသေတဲ့စိတ်ကလေးပေါ့အဲ့ဒါကိုသုတိစိတ်ခေါ်တာတကယ်လို့ operation လုပ်နေတဲ့လူတယောက်ကခွဲရင်းနဲ့မအောင်မြင်တဲ့သေသွားတယ်ဆိုရင်ตัวไอ้เฉยมาสุติเสยဖြစ်တော့မှာပေါ့ဒီဘောတေအဲ့မှာမခွဲနေတဲ့ကြားရဲမတည်မချင်းရတော့ဒါဘဝစိတ်တွေပဲမေးစေးပေးထားရင်တော့ဘဝစိတ်တွေပဲဖြစ်နေတာအဲ့ဒါနဲ့ तू อ่ะမအောင်လို့ဒီွားရယ်ဆိုတော့အဲ့ဒီဘဝစိတ်တွေရပြီးနောက်ဆုံးสุติเสยဖြစ်ပြီးဒီွားတော့ပေါ့ဒါမဲ့ဘဝစိတ်တွေဖြစ်ပြီးสุติจาว่าတော့မဟုတ်ဘူးဒီကြားရဲမှာဘဝစိတ်တွေสุติเสยကြားရဲမှာมรณะตนะโซဆိုတာซ้อသေးတယ်ซ้อစိတ်တွေဖြစ်သေးတယ်ကဲနော်လာမလားတဖြည်းလာချက်ချင်းပြောလို့ရှုပ်မှာဆိုတော့ရှုပ်ကုန်မှာဆိုတော့ပြောတာသူကတစ်စင်းချင်းတစ်စင်းချင်း step by step သွားမှာနားလဲမှာနှိုးဆိုသိရှုပ်သွားလိမ့်မယ်ဒီတော့အဲ့ကြားထဲမှာမန္နာတနာသောဆောပြီးအဲ့မန္နာတနာသောကဒီ၃မျိုးလာဒီ၃မျိုးပေါ်လာမန္နာတနာသောကဒီ၃မျိုးပေါ်လာတဲ့အခါကျတော့အဲ့မန္နာတနာသောအာယူပြီးတော့ဆုစိတ်အဲ့မန္နာတနာသောကပြလိုက်တဲ့ဟာအာယုံပဲယူဟိုဘောကခုနပရိသေလေးစိတ်ကအဲ့အာယုံနေနေပဲဘဝတက်ကိုရောက်တယ်အဲ့တော့အဲ့၃မျိုးမှာဒါဆိုရင်ကံဆိုတာနော်၃အခုအာယုံ၃ခုရှိရနော်ကံအာယုံဆိုတာဘာလဲကံဆိုတာတဲ့ကုသိုလ်အကုသိုလ်စေတနာတွေကံလို့ခေါ်တာပဲရေဝင်ရပြောရင်ဟုတ်လားမှန်ပါပါကံဆိုတာကုသိုလ်အကုသိုလ်ကောင်းတာမကောင်းတာအဲ့ဒီစေတနာအဲ့ဒီစေတနာဆိုတာစေတနာကတော့ကောင်းတယ်မကောင်းတယ်မရှိဘူးရှိလားမရှိရှိဘူးစေတနာသင်ခဲ့စေတနာဆိုစေတိတ်တရားပဲစေတိတ်တရားဘာလို့လဲသူတာကိစ္စဘာလို့လဲခေါင်းဆောင်တယောက်လိုခေါင်းဆောင်ပြီးတော့အားလုံးကို leader ရှိနေတယ်မင်းကမင်းကိစ္စမင်းလုံးမင်းလုံး supervisor လို့ပေါ့အလုပ်ထဲမှာကျန်တဲ့လူတွေအကုန်လုံးလုပ်လို့ပေါ့ supervisor အကုန်ကြည့်ပြောနေတာအဲ့ဒီပုံစံတွေဆိုင်ရာလုံးမလုပ်ရင်ပြောရတာဒီပုံစံပဲစေနာဆိုပါပဲဆောက်ပဲသူကကျန်တဲ့စေသိတွေအကုန်လုံးသူ့လို့သူ့လို့ကသူကကောင်းဆောင်တယ်ဒါကြောင့်မို့စေနာဆိုတာအဲ့ဒီစေသိတွေကကောင်းတယ်မကောင်းတယ်ပြောလို့မရဒါမဲ့သူတွဲတဲ့စိတ်သူတွဲတဲ့တခြားအကုသိုလ်စေသိတွေနဲ့ပုံမူတည်သွားတာအကုသိုလ်စေသိနဲ့တွဲဖြစ်တဲ့စေနာကိုတော့အကုသိုလ်စေနာလို့ပဲခေါ်တာကုသိုလ်စေတည်နဲ့တွဲဖြစ်တဲ့စေနာကြတော့ကုသိုလ်စေနာလို့ခေါ်ရတာအပေါင်းအသင်းပေါ်မှာမူတည်ရလူမမဟုတ်သေးတာစေတည်တော့မှာလောဘဆိုတဲ့အကုသိုလ်စေတည်နဲ့ဒီစေနာတွဲဖြစ်လာရင်ပြီဘောအဲကြောင့်လောဘလိုချင်လောဘစိတ်နဲ့လိုချင်လုံးလုံးမှာသူများတက်တက်ပြီးယူတယ်ဟုတ်လားမဒီယာနီနဲ့မွေးစုံလုပ်ပြီးရွေးကြတာလေဟုတ်လားကိုယ်ဖြောင်းပြီးရောကျန်တာဘာမှထင်မတွေ့ဘူးဆိုဖ
ဘယ်သူတည်တည်ငတိမာရင်ပြီးရောဆိုတာဘယ်သူတည်တည်ငတိချမ်းမာနေပြီးရောกว่าဆိုငတိဆိုဟာလာငတိဆိုရောဒီကလောဘစိတ်နဲ့ယူတဲ့ခါမှာလောဘစိတ်နဲ့ယူတယ်ယူတယ်ဆိုတော့ဒီရောပြောလောဘစိတ်နဲ့ယူတာလူတာလူတဲ့အခိုက်ဆိုတာတစ်ခါတစ်ခါမှာဒီမှာအဲ့ဒါနားလည်ရမှာလူတဲ့အခိုက်တက်မှာတော့လောဘစိတ်မရှိဘူး။ဘာလို့လဲလူတယ်ဆိုတဲ့ဥစ္စာမှာဆိုကြပါစို့စွန်းလေးလားလူတယ်။ဒီစွန်းမှာလောဘဖြစ်နေအဲ့ဒီလူတဲ့ဆိုတာမရှိဘူး။လားဟုတ်မလား။ဟုတ်လား။လူနေတဲ့အခိုက်တက်မှာတော့လောဘမရှိဘူး။ဒါမဲ့မလူခင်မှာဒီလိုလုပ်ရင်ဘလို့ဟာရရမယ်ဆိုတော့လောဘအောင်ဖြစ်ဘူးလားဖြစ်တယ်လို့ဖြစ်တယ်မဖြစ်တယ်လို့မဖြစ်ဘူးပေါ့ဖြစ်တယ်ဖြစ်လို့ဒီလိုအောင်အေးလေဖြစ်တယ်လို့ရှိရင်မဖြစ်တယ်လို့မရှိဘူးမရှိဘူးဖြစ်မဖြစ်တယ်လည်းရှိတယ်ပေါ့မဖြစ်ဘူးဆိုတော့မဟုတ်ဘူးတခုတော့ဖြစ်အောင်ပေါ့အဲ့တော့ဒါကြောင့်မပြောတာကိုယ့်ရဲ့ကုသိုလ်ဒါနပဲယူသီလပဲစောက်တီစောက်တီကိုယ့်ကုသိုလ်စင်ကြယ်စင်ရင်အဲ့ဒီအချမ်းရံလောဘဒေါသဆိုရဲမကောင်းတဲ့အချမ်းရံမချမ်းရံဖို့အရေးကြီးတယ်လားလှူတော့မယ်ဒေါတွေပွားပြီးတော့အဲ့မှာဟာလာအဲ့မှာမိမ့်မတဲ့စကားများဒါတော့လှူတော့အချိန်မှာလာလှူရအကုသိုလ်ဖြစ်တာပဲဒါမိမ့်မတဲ့ကစကားများခဲ့တဲ့အကုသိုလ်ချမ်းလာရင်အဲ့ကုသိုလ်ကမစင်ကြယ်တော့ဘူးဘလောက်ပဲကောင်းတဲ့ဓမ္မောင်းဓမင်းမှာဟာလာဟိုဟိုမစင်တစ်စက်ကြသွားတယ်လို့ပေါ့ဒါဆိုဘူးတော့ဖြစ်ဖြစ်လာမိနေတယ်ဒေါသတွေဖြစ်နေပေါ့နောက်ကြတယ်ဘာဖြစ်လဲဟိုကောင်ဘာပြေးမိမဟုတ်ဘူးဖြစ်တော့အဲ့ဒါကြောင့်သူပြောတယ်အခုတောင်းအဲအဲ့ဒါပြောတယ်အဲ့လိုဖြစ်ပြီဆိုရင်အဲ့ဒါကိုကုသိုလ်ကမစင်ကြတော့အကျိုးတော့ရမယ်ကုသိုလ်အကျိုးရမှာဒါမထက်တာဘူးဟုတ်ပါနောက်ကြကြအဲ့လိုမထားရဘူးကနောက်ကျတာဒုတိယဆိုင်နောက်ကျဆိုငါဘာလို့လဲငါထွက်တာအချိန်နောက်ကျလို့ဖြစ်တာငါချိန်ဒီဟာဒါကုတ်တီမထွက်ဘဲနဲ့ချိန်လောက်ပို့ယူရမယ်ဆိုတော့တော့မှနောက်ကျလာကြတယ်ဒီဖုန်းကြီးကတည်ပြီးပေါ့ဒီလိုပါပေါ့ကုတ်ပါတော့ခါတာကျတော့ဟိုလမ်းကြောင်းကြောင်းပြန်စဉ်းစားကြည့်ပါ9နာရီမှအာရုံစုံဖုံးပေးရဆိုရင်တော့17နာရီနေစုံပဲစားနိုင်လို့ပါဗျာအဲ့လိုနောက်ကြတယ်နောက်ကြကြောက်လေးဆိုဆိုရင်ဟုတ်လားအဲ့လိုလည်းမဟုတ်သေးဘူးလေအဲ့ဒါကြောင့်ဒါဆိုကမ္မနမိတ်ဖြစ်သွားမဟုတ်ဘူးဟဲ့ကမ္မနမိတ်နဲ့မဆိုင်ဘူးဒါကဘုရားဖြတ်မေးလို့ပြောတာဒါကမ္မနမိတ်နဲ့မဆိုင်ဘူးကမ္မနမိတ်ဆိုတာအဲ့လိုအခုသေချာနားလည်မှာစေတနာကိုပဲကံခေါ်တာဒါကြောင့်မလို့ကံအာယုံဆိုတာစေတနာမျိုးရှိရဲ့အကုသိုလ်စေတနာအကုသိုလ်စေတနာနားလည်အောင်ဘုံကပြောနေတာအကုသိုလ်စေတနာအကုသိုလ်စေတနာပြောရတာစေတနာအကုသိုလ်အကုသိုလ်တော့မဟုတ်ဘူးစေတနာဆိုတာစိတ်အလုံးနဲ့သူဆက်ဆံတယ်သူကဟုတ်လားလူတယောက်ခိုးလူနဲ့လည်းပေါင်းနိုင်တယ်ဒီလူနဲ့ပေါင်းနိုင်တယ်အချို့လူကရှိရဲ့ဒီလူနဲ့မပေါင်းခိုးလူနဲ့မှပေါင်းတယ်စေသိက်ကအဲ့လိုပဲရှုစေသိက်တရားအဲ့လိုသူကဒီလူနဲ့ဒီစေသိက်နဲ့ပဲပေါင်းတယ်ဒီစေသိက်နဲ့မပေါင်းစေတနာအဲ့လိုမဟုတ်ဘူးစေနာစိတ်အားလုံးနဲ့ရှင်တဲ့တပ္ပစေတသာနာစေတိဆိုစေတိဘက်မှာတင်ခဲ့တယ်စိတ်အားလုံးဘယ်စင်းနဲ့လာလာသူပေါင်းတယ်ပေါင်းတယ်ဆိုတွဲပြီးတော့ဖြစ်တာဟုတ်လားတွဲပြီးအလုံးလုံးနိုင်တာပြောတာအဲ့တော့အာဟုသူနဲ့တွားတွဲရင်အဲ့ဒီစေနာအာဟုသူစေနာခေါ်တာဒေါဘနဲ့တွဲရင်ဒေါသနဲ့တွဲရင်မောဟနဲ့တွဲရင်စသဖြင့်ဟုတ်လားဟိုကတရဏနဲ့တွားတွဲရင်အော်အဲ့ဒီစေနာကိုကုသစေနာခေါ်ရတာသာပြောရနော်အဲ့တော့စေနာဆိုတာကုသိုလ်အကုသိုလ်အကံဆိုတာစေတနာဒါကြောင့်စေနာနှမျိုးရှိရဲ့ကုသိုလ်အကုသိုလ်စေနာကုသိုလ်စေနာရှိတယ်အကုသိုလ်စေနာဟုတ်ပြီဒါကံမှာအဲ့လိုဒါကံအာယုတထဒါတက်ဆင်းဆင်းသွားမှာနော်နောက်ကာမနမိတ်ဆက်ကြည့်အောင်ကာမနမိတ်ဆိုတဲ့အာယုကဘာပြောတာသူကနှစ်ခုကတစ်ခုနှစ်ခုဆက်ဆက်တယ်အဲ့ဒီကုသိုလ်အကုသိုလ်ပြုလုပ်ခြင်းကတွေ့ကြုံကားတဲ့သုံးဆွဲရတဲ့အရာဝတ္ထုဘာလို့ဆိုလို့လဲဆိုတော့အာဟုသစေတနာနဲ့လူတတ်တယ်တဏ္ဏနဲ့တတ်ရင်တဏ္ဏဆိုတာအဲ့ဒါကာမနမိတ်ခေါ်တယ်အာဟုသကာမနမိတ်သင်္ကန်းလူတယ်သင်္ကန်းလေးကိုမြင်ဟုတ်လားစီမီလေးမြင်ဖ
ဖျားလေးလူဖျားလူတယ်ဖျားစီဘုသူအမြင်ဒါကြတော့အဲ့ကံကုသိုလ်ကာမနာမည်ခေါ်တယ်အဲ့ဒီအားရတယ်ဘသူလေဟုတ်လားမျိုးပေါ်ကြတာမျိုးပေါ်ကြတယ်မျိုးပေါ်ဆိုကိုကဘယ်ပုံမှာလေ့ကျင့်လာလဲဒီပုံမှာမူတည်တာပဲကိုကဘာအောင်များများလှုပ်ထားလဲဒီပုံမှာမူတည်တာပဲဒီစန္ဒနိယကံကြီးလှုပ်ထားအောင်မပေါ်ပါနဲ့လို့ပြောလို့မရအောင်လဲမေတ္တာပိတ္တာရာစရေအဲ့ဒါကြီးလို့ကျင်းနေဒီအာယုံကဒါလာမှာဘယ်မှတားလို့မရဟုတ်တယ်မသိကန်ကြီးကဒါရလာပေါ်မှာအဲ့ကြမှာကွာဒါမလို့ချင်ပါဘူးဆိုခုနေရတာခုလိုချင်တဲ့အာယုံကိုအာယုံပြုလို့ရတာလေရုပ်ရောစိတ်ရောအားရှိတယ်ခုနပြောခဲ့သိကန်ကြီးကတော့ no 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 ငါဒါမလို့ချင်ဘူးပြောလို့မရသူပြတာလေးကိုပဲကွာကြည့်ပြီးယူချင်းမယူချင်းကြည့်ပြီးတော့သွားတော့တာပဲလားပါလေဒါတော့ဒီကာမနမိတ်ဆိုအဲ့လိုနော်အဲကုသိုလ်ကုသိုလ်ပြုစဉ်တုန်းကဘာလဲကြောင်းလူခဲ့တယ်အမှလူတတ်ခဲ့တယ်ဟုတ်လားဒါတွေလမ်းတွေလက်နက်တွေပြန်ပေါ်လာအဲ့ချင်းကြောင့်ကြောင့်နေမတူဘူးဘုံဘုံမိဝရားကြီးကတော့သူ့ရဲ့ခင်မုန်းတဲ့ဦးညာမီလို့ဆိုသူတေငါမီမှာဟုတ်ဟုတ်ဟုတ်တယ်ဟိုမှာနေရကြပါဟုတ်တယ်မလေးခါဟုတ်တယ်သူကဒီအလှူဒါနတွေလည်းလုပ်တယ်အလူရာလေးလုံးတာဆိုအတ္တိဒဒါနသူကအတ္တိဒဒါနဆိုဘုရားရှင်တဆုတဆုမှာတစ်ချိန်တစ်ခါပဲလှုပ်ခွင့်ရတယ်အတ္တိဒဒါနဆိုရှိတယ်တိုင်းသူပြည်သားနဲ့ရှင်ပြည်နဲ့ပြိုင်လို့လာအဲ့လိုအလူတိုင်းကြီးမှာသူကကောသလမင်းကြီးကိုကောသလမင်းကြီးညံမရှိတော့သူ့ရဲ့စီမံနဲ့လောက်အနိုင်သွားတာအဲ့ပြောတော့အတ္တိဒဒါနကြီးကုသိုလ်ယူကိုကုသိုလ်ပွဲကိုလုံးအောင်မြင်စွာလုပ်ဖို့ရသူကကြံဉာဏ်ပြီးသူအစီအမံနဲ့လုပ်ရတယ်။အဲ့ဒီကုသိုလ်တရားရှိတယ်သူ။ဟုတ်လား။အဲ့ဒီတခါဘာ။ဂျာမဲသူ့ရဲ့အဲ့ဒီကောသလမင်းကြီးကိုပဲသူကတခါလိန်ပြောခဲ့ဘူးတဲ့ဟာလေးတစ်ခုရှိတယ်။အဲ့ဒါလေးကတေဂန်ဒီမှာသူလာပေါ်။သူလူလာလေးကအစင်ငကမှာလို့ဖြစ်မှာတော့လား။သူလူလာတွေကအာစိဏကံမဟုတ်ဘူးလေ။နေရှင်လူနေတာမဟုတ်ဘူးလား။မဟုတ်ဘူး။ဒီလိုတော့မဟုတ်သူအတ္တိဒါနာဆိုတကြိမ်တစ်ခါထူးထကြလို့ရနေစဉ်လူတော့မဟုတ်ဘူးလူပါလူပါပူပြီးတော့နေစဉ်လူမှအာစိဏကံဖြစ်တယ်သူကတော့ညက်တော့ညက်တယ်အဲဒါကြောင့်လည်းခုနှစ်ရက်ပဲကြာတယ်ဒီမှာရအဲ့ဒီအတ္တိဒါနာဆိုတဲ့ကုသိုလ်မရှိဘူးဆိုရင်တော့ငရဲလာကြာတော့ခုနှစ်ရက်ပဲကြာရင်ဖြစ်ကြာရင်နေဘူးသူကတေငါနီးမှာလောင်သားရတယ်ထားပါသူလုံလိုက်တာမှားသွားလို့လောင်သားရသွားတယ်အချို့ကကျတော့လုံတာကြီးကတော့အမှားလိုက်မယ်လောင်သားမရဘူးဆိုရင်ဘယ်လိုဖြစ်မလဲလောင်သားရတာမရတာနဲ့သူကဟိုလောင်သားတချို့ကလည်းလောင်သားမရရမယ်လို့လည်းဒီလိုမျိုးတေငါနီးမှာပြန်ပေါ်လာတာမျိုးလည်းရှိတာလောင်သားရတာအဓိကပြဌာန်းတော့မဟုတ်ဒါပေမဲ့လောင်သားရရင်တော့နောင်တရရရင်တော့ပြန်ပေါ်နိုင်တာပေါ့နော်အဲ့အချိန်မှာအဲ့အချိန်ကျမှနောင်တရရအောင်အဲ့အာယုံကပြန်ပေါ်လာတာပေါ့ဒါကြောင့်မို့ဒီကုတ်ကုတ်စာဖြစ်တဲ့အခေါ်ရောနော်နောင်တတပုံပန်နေဆိုကုတ်ကုတ်စာစင်သိဆိုအဲ့ဒါပြောတာဟုတ်လားအဲ့ဒါပဲအုပ်စုလုံးမှာပါတယ်အကုသိုလ်အုပ်စု၃ခုရှိတယ်ခေါင်းဆောင်မောဟကောင်းဆောင်တဲ့အုပ်စုရဲ့ဒေါသကောင်းဆောင်တဲ့အုပ်စုရဲ့လောဘကောင်းဆောင်တဲ့အုပ်စုရဲ့ဘယ်အုပ်စုလဲပါမောဟမောဟကောင်းဆောင်တဲ့ဥစ္စာတော့ပါမောဟဒိဋ္ဌိကနတ္တဗ္ဗဥဒိစ္စပါဒေါသဒေါသဣဒ္ဓမစ္စရိယကုက္ကုသဒေါသကောင်းဆောင်တဲ့ဥစ္စာလို့ပြောပါအောင်ဆိုငါအဲ့ချိန်တုန်းကမလုံးလဲရလေချင်းဒေါသဖြစ်တာတော့အားအရင်ကလုံနိုင်တယ်မလုံးဒါကောင်းအောင်မလုံးခဲ့ရဘူးအားအချိန်တုန်းကဒါလေးကိုမလုံးခဲ့မိကောင်းအောင်မကောင်းတာကြတော့လေအားအချိန်အားဒါလေးကိုမလုံးခဲ့မိကောင်းပါပဲဆက်ပြီးလုပ်ဖြစ်တာတဲ့တော့ဒီဟာဒီကုတ်ကုတ်စာမပွားရဘူးပွားရင်ကိုယ်တန်မကောင်းတန်မကယူပြီးတော့ပဲနောက်တစ်ခုမှဒါမျိုးမဖြစ်အောင်ပဲကြိုးစားဒါလိုရင်းပဲဒါလိုရင်းပဲဒါမဲ့ခက်တော့ခက်တော့နော်လူဆိုပုရုဇဉ်ကတော့အဲ့လိုကြတော့စိတ်ကညံ့တော့ဘူးတော်ကြီးကြာကြီးမှမဟုတ်တဲ့အဲ့ဒီအချိန်မှာအတိုင်းဆိုအဲ့ရောက်သွားပေါ်သွားတယ်ဆိုရင်သူ
တို့လုံလုံးကလည်းဒီဥစ္စာပေါ့ဒီဥစ္စာအပြစ်ရှိတယ်ဆိုပြီးတော့ဒီတိထားတာပေါ့ပြစ်ရှိတယ်လို့တော့သိတယ်သူတော့ညာလဲ that event လို့ပဲသဘောထားတယ်ဆိုလို့ရှိရင်သူလုံလုံးကလောက်ထားတာပဲဒီကမာနမနာကြောင့်သူတို့ဆုံးတွေးထားတယ်ဆိုရင်ဘယ်လိုအတူတူပေါ့မလိုအပ်တူတူပေါ့နော်အာဟုတောအာဟုတောပဲပေါ့နော်ဒါမဲ့ပေါ်လာမပေါ်လာဆိုတော့ပြောရတော့ခက်တယ်ကမကြီးဒါသူ့ကိုကြည့်ပြီးတော့ဒီလိုတစ်ချိန်တစ်ခါလေးနေလာတာသူ့လိုလူတိုင်းဖြစ်မလားအဲ့လိုပြောလို့မရအဲ့လိုပြောလို့မရဟောဆိုတတ္တဝါတွေဥစဉ်တို့အားလုံးပါပဲတန်တရာမှာမလို့ဘူးတဲ့အကုသို့မရှိဘူးဒါမပြုတ်ဘူးတဲ့ကုသို့ကရှိတယ်မပြူရဲကုသိုလ်တော့မကုသိုလ်လေပေါ့ကုသိုလ်ဆိုရင်တော့မကုသိုလ်မဖြစ်ဘူးလေမဖြစ်ဘူးတဲ့ကုသိုလ်တော့ရှိတယ်မဖြစ်ဘူးတဲ့အကုသိုလ်ဆိုတာတန်ត្រာမှာမရှိဘူးတကယ်ဘုရားကြည့်တယ်ဓမ္မကြီးဘုရားတော့ဘုရားဖြစ်ပြီးမှာငါ၃လလုံးလုံးကမြင်းစားတဲ့ဆန်နေစားဆန်ချမ်းကြီးစားဟာခါနာရဲ့တော်ရရတော်ကောင်းကြိုက်လို့တရားမောင်းတယ်ခါနာလို့တရားမောင်းတယ်ဟုတ်သောသောပရိနိဗ္ဗာန်ဆရာကြီးက one shot view ပရိနိဗ္ဗာန်ဆရာကြီးโอเคကောင်းပြီရုပ်ကနေမနာအောင်လို့အဲ့ဒါကြတော့ဖရာတကူတော့ဆိုဖရာကသူ့စိတ်တော်နိုင်နေတဲ့အတွက်ကြောင့်မလို့ तू ကမာနကဖရာဖြစ်ပြီးရေဟိုကဖရာကိုပရိနိဗ္ဗာန်ဆန်ဖန်နေတာဖရာဖြစ်ပြီးရလာပြီးတော့ခဏခဏအခွင့်ရရင်မာနလာလျှောက်တယ်ပြောတော့ဖရာပရိနိဗ္ဗာန်ဆန်လာတော့ဟာဒီနေ့ပဲဖရာကအခုပဲဖရာဖြစ်ပြီးရေပရိနိဗ္ဗာန်ဆန်တေခိုင်းနေတာမနက်ဘလောက်ဆိုလဲမြတ်စွာဘုရားအေးငါငါရတပည့်ဒီအဲဒီပရိသတ်လေးပါမပြည့်စုံရင်တော့ငါပရိနိဗ္ဗာန်မဆန်နိုင်သေးဘူးလေနော်တန်ဃာတွေယန္တန်ဃာတွေဘိက္ခုဘိက္ခုနီလူဥပဒကဟုတ်လားအဲဒီဟာတွေမပြည့်စုံတဲ့ပဲငါပရိနိဗ္ဗာန်မဆန်နိုင်ဘူးဆိုပြီးမြတ်စွာဘုရားအေးလို့ဆန်ယောဂမြတ်စွာဘုရားတည်လောက်တဲ့ယောဂမဖြစ်ဘူးလားဘုရားခန္ဓာရှိတော့ဖြစ်တာပေါ့ဒါမဲ့လို့အဲဒီပရိသတ်လေးပါမဆုံးခြင်းမှာတော့မြတ်စွာဘုရားကအဲ့ဒီတည်လောက်တဲ့ယောဂါကိုဘာလို့လဲဆိုတော့သူ့ရဲ့နိုင်ခြင်းနဲ့စိတ်တော်နဲ့ခန္ဓာပလသမာဘတ်ဆိုတော့ဝင်စားတယ်။ပလသမာဘတ်တွေကမျိုးမျိုးရှိတယ်။အသက်ကိုရှည်စီတဲ့ပလသမာဘတ်မျိုးဝင်စားတယ်။ဒါပဲလို့နော်။မေးစေးကအတိုင်းအတာတစ်ခုလေးပဲပြောရတယ်ကွာ။ကြိုက်ပေးတာတည်တော့တာပဲမရဘူးဟုတ်လားအဲ့တော့ဒီလိုပဲမြတ်စွာဘုရားလည်းဘလို့ပြုရင်ပြုရင်သူစိတ်တော်နိုင်နေတယ်ဘလို့ပြုရင်ပြုရင်သူမနေဘူးနောက်ဆုံးအာယုဒ္ဓကာလဆက်ဆိုတာလို့လားမာနပဲနောက်ဆုံးလာလျှောက်တာရှင်ဘုရားပြောတော့ဘယ်နေပေးတတ်လေးပါဆိုရင်ဘယ်နေမှဆံမယ်ဆိုခိုးလေးဘယ်နေမှဆံသေးဘူးလားဆိုတော့အဲ့ဒီအချိန်မှာလာလျှောက်တယ်နော်ဒါပြောစားအေးငါပေးတာလေးပါဟိုဟာဖြစ်ပြီးပေးတာလေးပါစုံနေတာလည်းတခြားငါရဲ့အသက်တန်းကလည်းတရားတန်းမှာပွင့်တော့ငါအခုအသက်80ပြည့်ပြီငါရဲ့နောင်တော့နောင်တော့ဖရားကြီးလည်းပဲသူတို့ရဲ့အသက်တန်း၅ဘုံပုံပြီးတော့၄ဘုံပဲနေတာငါဖရားလည်းပဲအခုအသက်80ပြည့်ပြီဆိုတော့၅ဘုံပုံရင်၄ဘုံရှိသွားပြီအဲ့တော့ငါဖရားဒီနေ့ကနေရေတွေ့နောင်၃လကြာရင်ပြိဋ္ဌာန်ဆံမယ်ဆိုပြီးမာနကိုခါးပြောလိုက်တပြည့်အဲ့နေ့ကစပြီးတော့ခုနပလတ်သမဘာဝင်စားတော့အသက်ရှည်စေတဲ့ပလတ်သမဘာဝင်စားတော့ရိုးရိုးပလတ်သမဘာတဝင်စားတာပေါ့ဟဲ့ဟဲ့ခဲ့လို့နားလေဟုတ်လားကျွန်တော်ဖះအလုပ်လို့မရတော့အကုန်လုံးတော့လုပ်လို့ပဲရပါဟုတ်လားဟိုနာမေးစေးပေးသလိုပေါ့မေးစေးလဲတိုင်းတာတခုမေးစေးလုံးပေးသေးတာပဲမရတိုင်းတာတခုတည်းပဲပေးလို့ရတာမနာအောင်လုပ်တာတိုင်းတာတခုတည်းပဲမနာအောင်လုပ်တာဟုတ်လားမေးစေးပေးရဆိုအဓိကမနာခွဲရစိတ်တကမနာအောင်လုပ်တာဟုတ်မေးစေးလို့ထုံစေးလို့ဆိုတော့ထုံစေးလို့ပဲပိုးပြီးလို့မှမရဘူးမရဘူးဒါတော့မေးစေးရဲ့သဘောသဘာဝဟောအဘိဓမ္မာနည်းနဲ့အနာလိုက်လုပ်မယ်ဘယ်လိုခါကြောက်သူကဒီအာယုံတွေဟောဖြစ်သွားတယ်ဆိုတော့ဒီမေးစေးကဥပမာပြောမနာဝါဟုတ်သွားဘာကြောက်မနာဝါလဲမနာရဲဆိုတာကအဲ့ဒီခုနအာယုံကိုမရောက်အောင်ခဏ block လုပ်ထားတာပေါ့
ไอ้เมซีก็อดิก็ไส้กูเลยลงไปแล้วไส้กูน่ะซิงซีก็ตีได้วีดีไส้ดิขึ้นไหนเนี่ยซิงซีก็ตีได้หาโหตัวบล็อกลงไปแล้วထုံစည်းကြတော့ထုံစည်းကြတော့အာယုံကိုဘယ်လောက်လုံးတော့ဒီအာယုံนี่ဒီဒီနေရာမှာသူကမထုံစည်းဘူးထုံစည်းထိုးထားနေအောင်သူကဟိုဖြစ်တော့မနာတော့နားရည်စိတ်မဖြစ်တော့နားနားချစ်တီစိတ်မဖြစ်တော့ဘူးနော်တွားမှာတွားနှုတ်မှာဆိုနှုတ်တဲ့နေရာလေးထိုးတာပဲထုံစည်းဒီနေရာမှာတွားထုံနေကျန်နာကုန်တည်နေအာယုံထုံစည်းနဲ့မေးစည်းတော့မထူးဘူးသူကတော့အိပ်ပန်နေသူကဒီဒီအနန္တမင်းကြီးနဲ့သူကလောက်ထားပါတာတော့ဖះလည်းခုနပြောရတော့ဖះလည်းထုံစည်းပြီးတာပုံမျိုးမေးစည်းပြီးတာပုံမျိုးခုနဖလတ်သမားဝင်စားရတော့အဲ့ဒီပုံတေလောက်တဲ့ယောဂဝင်တာဖြစ်နေတော့သူဖလတ်သမားပါနဲ့ခုနဘလော့လောက်တာဒီအာရုံမလာနဲ့မလာလို့မရပါဘူးထန်ပိတ်တာသူစိတ်နဲ့လောက်တာအဲ့ဒါတော့ဟိုကရုပ်ကိုလောက်တာခုသိပန်တော့ဒီသိစိတ်ပညာမှာသုံးတဲ့ထုံစည်းလိုမေးစည်းလိုဆိုတာရုပ်မှာလောက်တာဒီလိုနားလေဆက်ဆက်ဆက်နေတာဟုတ်ဒီအာယုံဒီစိတ်တွေဆိုတာเนาะခုနကခုပဲပြောနေတာပေါ့ဒီရုပ်ကခုနကမြင်ဖို့ဆိုတာမြင်သိတဲ့ဒီမြင်တဲ့တကားပေါ့စက္ခုဘုဒ္ဓရာရဲ့ရူပါယဆိုတဲ့ရုပ်ဒီရုပ်နှစ်ခုကြောင့်မလို့မြင်သိတဲ့စိတ်ဖြစ်တာဟုတ်အမြင်ဉာဏ်အဲ့အကြောင်းတရားကိုလောက်လောက်ထိုင်မမြင်ဘူးပဲခုနအကြောင်းလေးခုတည်းတစ်ခုချုပ်ရင်တော့မမြင်တော့ဘူးလေว่าแล้วนอนไม่ใช่ไม่มีญาติอีกาวอีเว้ยหรอล่ะมีเสียอารมณ์แล้วกูชินมาชื่อนี่แหละไม่มีกูคราวเจ้ามีเสียอารมณ์แล้วชื่อแหละนอนแล้วต้วยญินแหละต้วยแหละมีญินแหละถ้ามาอย่างเล็กเล็กไม่ใช่กูแกป้องนี่แหละกูก็ไม่มีหรอกหรอไอ้ลูกเอาเนาะโหบ่อืมเออကမ္မနမိတ်အာရုံဆိုအဲ့လိုနော်ဒါအကျေပြောမယ်ဒါကျဉ်ညုတ်ဒါပထမနေတယ်ပြောနေကတိနမိတ်ဆိုတော့နောက်တစ်ခုပါလေကတိနမိတ်ဆိုတော့အဲ့သေပြီးတဲ့နောက်မှာရောက်ရမယ်လာရကတိကိုကတိနမိတ်ခေါ်တယ်ဩလာရကိုသွားမယ်နေကိုသွားမယ်နေရပေါ့နောက်ဘဝနှစ်ခုဘဝတစ်ခုဒီကနေတည်ပြီးဘဝတစ်ခုသွားပြီးဖြစ်ရမယ်နေရနေပတ်သက်တဲ့နေရာဌာနတွေကိုနေရာတွေကိုမြင်လာအဲ့ဒါကျဲကျဲသွားကြည့်အောင်ခဲ့ဒါအချင်းလေးပြောတာဆိုမသိသေးသေးဘူးကျဲသွားကြည့်အောင်နံပါတ်၁ကံအာယုံထင်းလာတဲ့ပုံနော်ကံအာယုံထင်းလာတဲ့အခါဘလို့ထင်းလာလဲသေခြင်းသုတိစိတ်ပေါ့သုတိစိတ်လို့မပြောနဲ့သေခြင်းလို့ပြောတော့သေခြင်းမရောက်ခင်လေးမှာသုတိစိတ်လေးမဖြစ်ခင်လေးမှာစက္ကအနည်းငယ်ကဖြစ်စေနိုင်ဝက်တနိုင်စသည်ကွာချသောအခါဖြစ်စေရက်ပေါင်းလာပေါင်းများစွာကွာချသောအခါဖြစ်စေတဲ့ပြုခဲ့သောကံမျိုးမျိုးသည်အဲတော့ပြုခဲ့ကံဒါဆိုဘာပိုင်းချလို့မရအောင်မျိုးမျိုးဖြစ်နိုင်တယ်ခုလောလောဆယ်ကပ်ပြုတယ်အာသနကလည်းဖြစ်နိုင်တယ်ဒါကိုပြောတာစက္ကန့်အနေငယ်နိုင်ဝက်တနိုင်ဟုတ်လားကပ်ပြီးတော့သင်္ကန်းလူတယ်အဲ့ဒီဟာလေးပေါ်သွားပြီးတော့ဘွာကပြောင်းသွားတယ်ကုသွားတယ်ကောင်းတာပဲငင်ငါလေးအာယုံလေးနဲ့ဘောကကူးသွားတယ်ဆိုရင်ကောင်းတယ်။ကြောင်ကိုတေရနည်းမှာကြောင်ထူလိုက်တယ်။ကြောင်အာယုံကိုစီတုံးကပေါ်လာပြီးတော့တည်သွားတယ်။ဟုတ်လား။ကြောင်လူရတဲ့အာယုံလေးနဲ့ဆိုဒါလည်းကောင်းတယ်။အဲ့တော့နာကဖြစ်တဲ့မရဏအာဗါလဲအာသနကံဖြစ်ဖြစ်နောက်တစ်ခါရေပေါင်းလောင်ဦးအများကြီးဖြစ်ခဲ့တာ။အများကြီးဖြစ်ခဲ့ဆိုအာစိနကံဟုတ်လား။ညာအိလာနဲ့နှစ်နှစ်ချီးပြီးတော့ဒီကုသိုလ်မှာပါဝနာပွားခဲ့တယ်။ဒါမှမဟုတ်နေ့တိုင်းဒါဆွန်ဝက်ပြုခဲ့တယ်။ဟုတ်လား။ဒါနာနဲ့ပြောရင်နော်။ဒီလိုကဆွန်ဝက်မနေ့ကဆွန်ဝက်ဆိုဖျားမှာပဲကိုယ်ရင်မှာရှိတယ်ဖျားစင်မှာဖျားလှူတယ်။ဖျားအောင်နေ့တိုင်းဆွန်ကတ်တယ်ရေကတ်တယ်။ဒါအစင်ငကံပဲ။ဒါမှထက်ထက်တန်တန်ကိုလောအောင်ဖျားကုံတော်သေးချာယုံမြူရောအဲဒီအရမ်းစားတဲ့ကုံတော်တွေကိုအာယုံပြုတည်ချာနဲ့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 လူကတန်းအဲ့ဒါကိုလုံနေမြဲလုံနေတာရပောင်းများဆုံးလာပောင်းများဆိုတာလုံနေတာအာစိန်ငကံဖြစ်တာဒါနာအာစိန်ငကံပေါ့သီလအဲ့လိုပေါ့နော်ငါကသီလကိုငါမချိုးပေါ့ဘူးနာတိနားလေတဲ့ချိန်အောင်ဆိုင်ငါမချိုးပေါ့ချိုးချိုးစားပြီးတော့စောင့်ထိန်နေဆိုတော့ဒါလည်းပဲသီလအာစိန်ငကံမဖြစ်ဘူးလားဘာနာမအာစိန်ငကံမဟုတ်ဘူးနော်
ဘာဝနာလဲအာစိနဘာဝနာဘူအကောင်းတာပေါ့သမထရောဘူပဒနာဘာဝနာရောဒါနသီလနဲ့ရှင်သမထနဲ့ဘာဝဥပဒနာရှင်ကိုပဲဥပဒနာဘူအကောင်းများရောအော်ဆိုသမထဆိုရာ concentration ခဏနဲ့ပြတ်သွားတာလွယ်ဦးသူဒီညံကတော့တစ်ခါဖြစ်ပြရပြီးရညံပဲမကြသွားဘူးဒါကြောင့်မတော်တာဘာသိရင်တော်တာဘာဖြစ်တယ်ဆိုတော့တော်တာဘာတော်တာဘာမညံနဲ့ရှင်နဲ့ညံမကြဘူးဥပဒနာညံတော့မကြပါနဲ့ယုံနယ်နေပုံမှာဥပဒနာညံမှာဆံရဥပဒနာညံဖြစ်ထားပြီးတိထားပြီးပထဝီပုံမှာဒီလိုလိုဖြစ်တယ်ဆိုတော့ညံနဲ့တွေ့တိထားပြီးအဲ့ညံကဒီကမှာဘယ်တော့မှမကြဘူးမကျင့်တော့ဘူးပြင်ရ။ဟင်?မကျင့်တော့ပဲနဲ့ပြင်။မလုံးဝမကျင့်ဘူးဆိုတော့ပဲပေါ့ပြင်တယ်။ဘုံဘုံပြောတာကခဏတလားတော့ခဏအကြောင်းအားလျော်ဆိုတော့ပေါ့အာမထုတ်ဖြစ်ဘူး။ဒါပေမဲ့ကိုညံတဲ့တရားကိုတွေ့ထားတယ်ဆိုတော့နောက်ပြန်အားထုတ်တာ။ဒီ။ဟုတ်လား။ဒါပြောတာ။ဒါပြောတာ။နော်။မလုံးဝရှိတသလုံးတစ်ခါလုံးတာတသလုံးမလုံးတာကိုပြောတာတော့မဟုတ်ဘူးပေါ့။နော်ဒါမှလို့လေအဲ့ညံညံကတော့ဟိုဖြစ်တဲ့ဘဝမှာတော့ညံထက်တဲ့ဟာအကျိုးကတော့လာလာမှာပေါ့လေဟုတ်လားဟုတ်အဲ့တော့အဲ့လိုကံရတော့မျိုးမျိုးရှိမယ်တဲ့စက္ကန့်ပိုင်းအစနိုင်ဝဲအိုးမိမနဲ့နဲ့ဘဝကြီးအဲ့ရပြုတဲ့ကံမျိုးမျိုးဟာတဲ့နောက်ဘဝအသစ်မှာပရိသတ်တွေအကျိုးပေးဝင်ကျုံးလာရင်ဘာပေးဝင်လဲမသိဘူးတော့မှရတော့တော်တော်ခက်တယ်ပြောတာဘာလာမလဲဆိုတော့ဘယ်မှမပြောဘူးခန္ဓာဟာလာဒီကောသလမင်းကြီးမိဖုရားဟောလာမာလိကာခန္ဓာသူ့တကာယူလိန်ထားတာလာပေါ်တယ်ဆိုတာလူတိုင်းလိုပေါ်မလို့ပြောလို့မရဘူးဘုံဘုံတို့ကုသိုလ်ရှင်တို့အာတန်တာမှာအဲ့လိုလိန်ထားမှာအများကြီးရယ်ပြောမှဆိုရင်ဒါကုကုဘာမှထိန်ချင်စရာမလိုဘူးဟောလာလိန်ပြီးမှာပဲအဲ့လိန်ဒါဟိုဒါအဲ့လိုလာနေဒီဒီမာလိကာလိုဖြစ်ရမလားဆိုမဖြစ်ဘူးလို့လူတိုင်းကတော့မဖြစ်ဘူး။ဘယ်ထိအောင်ကြာဆိုတော့ဆိုဒါမဲ့တခုတော့ရှိတယ်နော်။အဲ့ဒါကလာဘယ်တော့မှအကျိုးမပေးတော့ဘူးလားဒါဆိုရင်အဲ့လိုမာလိကာလိုလိန်ထားတာအများရှိပါလေနဲ့မာလိကာလိုမဖြစ်ဘူးဆိုရင်အဲ့ဒီလိန်ထားတဲ့အဟုဆိုရင်အကျိုးမပေးဘူးလားဆိုမဟုတ်ဘူးလား။ခုချိန်မှာအကျိုးပေးသေးလို့လားသူအကျိုးလာမထင်ဘူး။ချင်းချင်းမှာကြိုးပေးကုန်ရတဲ့အချိန်မှာပေးဦးမှာပဲဖះလို့ပေါ့ဟုတ်လားမြတ်စွာဘုရားလို့မြတ်စွာဘုရားကတော့မြတ်စွာဘုရားကတော့ပြောတယ်လေအင်း तू က6ရက်နဲ့ဖះပြင်အောင်ကျင့်တယ်လို့ယူငါကဖះပြင်ငါ6နှစ်ကျင့်တယ်ပြောလိုက်တာဟာဖះတော့ Okay တကယ်6နှစ်ကျင့်တာဖះဖြစ်တာဆိုတော့အဲ့လိုမျိုးပေါ့နော်ဆိုတော့ခက်တယ်ပြောရတယ်မဟုတ်ပရိသတ်တွေအကျိုးပေးဖို့ကြုံးလာရင်ဘယ်ဟာလဲတော့မပြောနိုင်ဘူးတခုခုတော့လာမယ်အဲ့ဒါတေဂန်ဒီမှာလောလောဆယ်လာပြီးတော့ထင်းလာအဲ့ဒါဥပါအာယုံလို့ခေါ်လဲကံအာယုံလို့ထင်းတာခေါ်တာနော်အဲ့တော့အဲ့လိုထင်လာတဲ့အခါမှာရှိရဒါနသီလစတဲ့ကုသိုလ်ကံဖြစ်ရင်အဲ့ဒီကံကပြန်ပြီးတော့ကိုယ်ပြန်စိတ်ထဲမှာပြန်ထင်လာပဲအဲ့ဒါဘာဝိထီလဲဆိုတော့ကြံသိတဲ့ဝိထီပဲဖြစ်တာကြံလဲဆိုဟိုလိုကြီးကြံနေတော့မဟုတ်ဘူးပေါ့နော်ဒီအာယုံကအလိုလိုပေါ်တက်လာအဲ့ချိန်အဲ့ချိန်မှာကြံနေတဲ့စိတ်ဆွမ်းအားမရှိတော့ဘူးတေဂာနီးပြီလေစိတ်ကအဲ့လိုဆွမ်းအားမရှိတော့ဟိုလိုလူကောင်းလိုကြံစီရတာမျိုးတော့မဟုတ်တော့ဟိုလှုပ်ထားတဲ့ကိုယ့်ရဲ့ကုသအကုသခံလာသူ့အတူစိတ်ထဲမှာပြန်ထင်လာတော်ပြောတယ်เนาะထိုကံကပြန်၍အမှတ်ရသောအဖြစ်ထင်လာခြင်းဒါမို့ရင်လည်းပဲအခုလောလောဆယ်မသေးခင်လေးမှာကပ်ပြီးတော့နိုင်ပိုင်းစက္ကန့်ပိုင်းလောလောဆယ်လှူဒန်းနေရသလိုမျိုးဥပုသ်ဆောင်နေရသလိုမျိုးအိမ်မက်မက်သလိုနေရာဖြစ်ထင်လာပြီလည်းရှိတယ်ထင်ဖို့ပုံစံတစ်မျိုးပါเนาะခုလောလောဆယ်တကယ်ကိုခုလောလောဆယ်ဆယ်လှူနေရတဲ့ပုံစံမျိုးထင်လာမျိုးလည်းဖြစ်နိုင်တယ်။ရှင်တော်ကလှုပ်ထားတဲ့လူကခုတကယ်လှူတာမဟုတ်တော့ပြောနေဘူး။ခုတော့တကယ်လှူတာဒါမှရှင်တော်ကတကယ်လှူခဲ့တယ်။အဲ့ဒါကဒီနေရာမှာတကယ်အဲ့လိုမှအခြေအနေမျိုးကိုယ်စီတော့ပြန်ပေါ်လာတာဘူးလား။ဒါဆိုအဲ့အာယုံဘာခေါ်လဲ?ကံအာယုံလို့ခေါ်တာ
နော်အဲ့လိုမျိုးရှိတယ်အဲ့တော့အာဟုတုကံကတော့ဘာနာတိပါဒဖြစ်ရင်အဲ့ဘာနိဗ္ဗာန်ကပြန်မှတ်ရတော့ခုနကဘုရားလိန်ပြောခဲ့တယ်ဆိုဘုဒ္ဓဘာသာရေးဆိုမြန်လိုက်ကဆိုရင်အဲ့ဘုရားဝါဒပြန်ပြီးတော့အဲ့တော့ဟာမျိုးပြန်ထင်လာတယ်ဒီခန်းနီးမှာအဲ့ဒီဟိုမိန်မောနေတဲ့လူတွေပေါ့နော်အဲ့ဒီလူကောဒီကံကံတော့ကမနမေဒီတော့ကံခုနလိုသူဘလောက်ပဲမိန်ဘလောက်ပဲမိန်မောတယ်ပဲပြောပြောပေါ့နော်မိန်မောလို့ခုနဟိုဘုရားပြောတော့မေဇေးပေးပြီးတော့ operation လုပ်ခဲ့မေဇေးပြောမေဇေးပေးရတော့ကျတော့အိပ်ပြောလို့ဖြစ်တယ်ဟုတ်လားတော့ဘာမှအာရုံမသိဘူးလေအိပ်ပြောတဲ့အချိန်မျိုးရအောင်လုပ်ထားတာဆိုတော့ပြောမစုံဘူးစိတ်တွေဖြစ်နေတာပေါ့တိုးတော့အဲ့ operation ကမော်မျိုးလို့တရားပြီးတေဖို့ရဖြစ်သွားပြီဆိုရင်တစ်ခါတမ်းပြီးတော့ဝင်စိတ်ကလည်းသုတိကြပါတော့မဟုတ်ဘူးသုတိစိတ်ဖြစ်ကြပြီးတော့တေသွားတာမဟုတ်ဘူးဝင်စိတ်အစဉ်ပြတ်ပြီးတော့မန္နာသနာဆိုဆောသေးတယ်ဘလောက်ဒီမန္နာသနာဆိုတာဆောနိုင်လဲဆိုရင်တဲ့မြတ်စွာဘုရားရှင်းတကောင်နော်ပေတော့မှာကြီးဒါနားတဲ့ရှင်းတကောင်အပေါ်တူနဲ့ဒိုင်းဆိုထူချလိုက်တော့ရှင်းတေသွားတယ်အဲ့ဒီရှင်းကောင်တေသွားတယ်ဆိုတော့အဲ့ဒီချိန်မှာမန္နာသနာဆောသွားတယ်မသိရင်လေးစိတ်ကသိဉာဏ်တော့ဗျမန္နာသနာဆောဆိုတော့၅ချိန်ပဲဆောတာစိတ်ကသိဉာဏ်တယ်ဒီလိုလက်ပြောက်တူတူကလေးသသိသိကလေးမောင်စဉ်းစားကြည့်မဖြစ်နိုင်ဘူးဆိုဟုတ်လားဖြစ်နိုင်တော့အဲ့လိုတဲအောင်ကွက်ကြည့်ရောခဏလိုပါဒီလူကမေ့မျောနေတယ်ဒီလူမေ့စေးပေးတာဘာမှမသိဘူးလို့ထင်ဟုတ်လားနာနာဆောမနာဆောဆောတယ်ဆိုခဏအာယုံဒီကံအာယုံထင်ထင်ပဲကာမနမိတ်အာယုံထင်ထင်ပဲကတိနမိတ်အာယုံထင်ထင်ပဲအဲ့ဒီခုခဏမနာတာဆောထင်ပြီးတခါဆုတစေကြာသေးပါတယ်။ဒီကွာခုနမန္တန်တန်တော့ထင်တဲ့ကံကမ္မနဲ့ဂရင်းတွေအာရုံတိုင်းမှာပုံပုံသွားတယ်။ကောင်းတဲ့အာရုံဆိုကောင်းတဲ့တော့ဖြစ်မယ်။ကောင်းတဲ့အာရုံမကောင်းတော့ဖြစ်မယ်။ခုနမန္လိကာဆိုမကောင်းတဲ့အာရုံယူတော့ဘယ်မှာသွားဖြစ်လဲ။ဒါမှရှင်းတော့ကုသိုလ်ရှိရပါတယ်။သိကြရတော့မဖြစ်ဘူး။အဲ့လိုမျိုးတော့ရှိတာပေါ့နော်။နေရတော့ကြာတော့ခုနရတော့။တောင်ဖရာတော်မှာပဲကောသလမင်းလာလျှောက်တော့ဖရာသူ့ကိုမေ့အောင်လုပ်ထားတယ်။ဟုတ်လားမင်းသူ့မိဖုရားတေဝါတော့သူ့မိဖုရားတော့ကောင်းတာအတ္တိတ္တနိုင်လို့ထားတာသူကစိတ်ရထင်တာငါမိဖုရားကတော့နှက်ပြီးရောက်နေပြီထင်တာထင်တော့တေရသွားချက်တော့ဖုရားကသူကစိတ်ရကြံသွားတာအာငါမိဘယ်ရောက်လဲမြတ်စွာဘုရားလျှောက်ကြည့်ဦးမှာလေသွားချောက်ဖုရားတကိုးတော့လှုပ်တာခုနေပြောလိုက်လို့ရှိရင်တဲ့ဟာလားဟာဒီလောက်စီကုသိုလ်မြုံတော့ဘူးသူမိစ္ဆာတ္တိဖြစ်သွားလိမ့်မယ်ဒီပေါ်ဒီကောသလမင်းကြီးကညံကောင်းတယ်ပုဂ္ဂိုလ်မဟုတ်ဘူးညထုံတဲ့ပုဂ္ဂိုလ်ကြီးဆိုတော့သူကအဲ့လိုမဖြစ်ပါစေနဲ့ဆိုပြောစားဗျာတကိုးနဲ့မေ့အောင်လုပ်လိုက်လာတယ်အလားတန်တော့ပြောပြန်တော့ပြန်ခုနှစ်လုံးလုံးမြတ်စွာဘုရားအဲ့လိုလုပ်တယ်ဘာလို့မြတ်စွာဘုရားသိရခုနှစ်ရပြည့်ရောဟိုကငရေလွတ်ပြီးတော့နှက်ပြီးမှဖြစ်မှာသိအဲအဲ့ခုနှစ်ရပြည့်တော့မလုပ်တော့ဆိုတော့မေ့ရာနှက်ပြီးမှဂျင်းနာတာကျင်းလာတာဖရာတော့ဖရာတော့မလွယ်ဘူးခင်ဗျာဟုတ်လားမလွယ်ဘူးဖရာမလွယ်လို့လုပ်နေတာနော်ကျန်တဲ့ဘာဖရာလုပ်နေမသိရလို့ဘယ်နဲ့လုပ်မလဲမသိရလို့ပြောဖို့ပြောနိုင်မှာဘူးရန်တုတ်တာရောရှိမှာအဲ့လိုအဲ့လိုနော်အဲ့လိုထင်လာတာဒါကံအာယုံနော်နားလည်ပြီနော်ဆင်းရဲပြောမရဏမရဏတာနာဇောဆိုမရဏသွားအီမင်းပြောမရဏဆိုတေချင်းကိုပြောတေမင်းမဟုတ်တေမင်းဆိုမင်းဟိုခုတိုင်းမျိုးကြတဲ့မင်းတွေလို့တေမင်းဆိုတာတကယ်ရှိတာမဟုတ်ဘူးတင်စားတင်စားပြောတာဟုတ်တယ်တင်စားပြောတာဟင်မရဏနောက်ပါပါလိမ့်မယ်ခုနေပေါင်းဖို့မကြိုးစားပါနဲ့ဟုတ်နောက်ပါပါလိမ့်မယ်တော့ဒါလည်းမကြခြင်းမဟုတ်ဆိုတော့မတက်ရင်တော့လည်းမသိဘူးပေါ့နော်။ဒါမတက်ရင်တော့သိမှာပေါ့။မရဏတော့ပေါင်းတတ်တယ်မလား။ပေါင်းတတ်တယ်။နာကြီးရေချနာပေါ့မရဏဆိုတာ။တဏ္ဍဆိုတာသာနဲ့နာမည်နှလုံးဆင့်လာပဲ။မရဏအာတဏပဲတကယ်တော့မရဏဆိုတာသေတာအာတဏဆိုတာနီးတာ။သေကံနီးမှာဖြစ်တဲ့ဇော။ဒါပြောရတာ။အာတဏကံဟုတ်လား။အာသနကံဆိုတာနိကပ်ဖြစ်တယ်ဟုတ်ကဲ့အာသနဆိုနိကပ်ဖြစ်တယ်နီးတော့
နှစ်ခုစလုံးလုံးပေါင်းတာဟင်အေးဘောဒါကြောင့်အာစိဏကံအာစိဏကံအရေးကြီးတယ်ပြောတာဗောအာစိဏကံအာသနကံမရှိရင်အာစိဏကံကအကျိုးပေးတယ်အဲ့ဒါကြောင့်အာသနကံကအာသနကံကလဲသူကဒီအရေးကြီးတဲ့အထက်မှာတော့ပါသူအာသနကံစိတ်မချဘယ်အာသနကံကိုကတေကံညမှာလုံးနိုင်မပြောနိုင်မပြောနိုင်တဲ့အခါကျတော့အာစိဏကံကပို့ပြီးတော့ကိုယ့်အတွက်အကူစရာဖြစ်တယ်တရားကိုပြောတာအာသနကံကတော့ကို့နောက်မှာအဲသူတော်ကောင်းနားလည်တဲ့ပုဂ္ဂိုလ်ရှိမှပဲအာသနကံလို့ဖြစ်တယ်အာသနကံဖြစ်တယ်ဘုရားခက်တယ်ဘောလိုလားမေးပစ္စည်းလေးပဲနဲ့ထားတေကဏိတော့ပြောနေတာဒုက္ခအဲ့လိုသားသမီးရရှိရဲ့ဗျမေးတော့လေးကပဲနဲ့ထားအောင်ဆိုတာလားပြီးတော့ဝါးတေကဏိအဲ့တော့ဤဆွဲသွားအဲ့မှာသွားပိတ်တာဖြစ်မလိမ္မာသားသမီးအဲ့လိုရှိသေးတာဘွားပြီးပြောအောင်တယ်ဘလို့အောင်ဟုတ်တယ်အသွားပြီးမြည်လေးထိုးပြသေးတယ်ဓမ္မအမေချစ်တဲ့မြည်ဆိုလုံးပြန်ဒုက္ခပဲလားအဲ့မြည်ဆွဲဖြစ်ဘာဖြစ်မှာလဲပိတ်တာဖြစ်တော့ဟုတ်လားတန်တီရနီမှာဖြစ်နေတဲ့လူကြီးတွေလားဟိုကလေးတွေပါလေပေါ်သွားတာမကောင်းဘူးเนาะဖယ်မိပေါ်လာခေါ်တော့ခေါ်သွားလို့ရပါတယ်သွားပြီးတော့သူ့ကိုတော့ဒါဘ누구ပဲညာသွားမပြောနေလေအဲကလေးကတော့ပဲတင်မူရာတို့ပြူတာတို့အေးဘောငိုရာပြူတာဟုတ်တယ်မှန်တော့မခေါ်သွားတာကောင်းတာဗောငိုရာပြူတာဘ누구ပဲကလေးပဲငိုလူကြီးရပဲငိုရာကြားလို့ရှိရင်လည်းပဲကောင်းမှာမိဘပဲစိတ်ချမ်းသာအဲ့အာယုံဆွဲသေးပါပဲကောင်းတော့တော့တော့သာစိတ်ယူနေတယ်ဘောဒါဘောကြောက်ရမလို့ဘယ်မှာငိုအောင်ငိုလည်းမငိုအောင်အားတော့ကြဟိုဟာတော့ပြဒါတော့ပြဒါလည်းမလို့ပါဘူးကုသိုလ်ပဲလုပ်ပေး तू လုပ်ခဲ့တဲ့ကုသိုလ်ပြန်ပြောပြဟုတ်ကုသိုလ် तू မလုပ်ပေးနိုင်တော့မှ तू အာယုံပြုနိုင်ဘူးကုသိုလ်အာယုံပြုနိုင်တဲ့နေရာမျိုးမရှိဘူးဆိုရင် तू လုပ်ပေးတဲ့ကုသိုလ် तू လုပ်ထားခဲ့တဲ့ကုသိုလ်ကြောက်ဆောက်ထားခဲ့တဲ့ရန်ခံထားခဲ့ဘူးစသဖြင့်ဒါတခုခုပြောပြအဲ့လိုလုပ်ပြရအဲ့လိုလုပ်ပြရလူရှိမှာအာသနကံဖြစ်မှာနှုတ်ဆိုရင်တော့မလွယ်ဘူးတည်းနှုတ်ဆိုရင်ဒီမှာပြရတဲ့အတိုင်းသွားမှာနှုတ်ဆိုရင်ဒီမှာပြရတဲ့အတိုင်းသွားမှာသူကဘာပြရမလဲဆိုတာလည်းမသိဘူးပြောနေအောင်အားကောင်းနေအားဝင်ပြီးတော့ပြတော့မှာသိလားဒီကံအာယုံပါလေအားကောင်းနေပါဘူးဒါပေါ့ဒီအများကြီးပေါ့ခုနကဘုန်းကြီးပြောတာလုပ်ခဲ့တာများအဲ့ထဲမှာသူကအားကောင်းတဲ့လူကမာထုံးစံပဲလေအားကောင်းတဲ့လူကရှေ့ရောက်တာပဲကုကုသဝဟုဆိုတဲ့မှာလည်းလိုပဲအားကောင်းတဲ့ကုသဝဟုသူကရှေ့ရောက်လာမှာပဲရှေ့ရောက်လာပြီးဒီချိန်မှာအဲ့ဒီလာပြီးတော့ခံအယုံကထင်လိုက်ပြီဆိုရင်အဲ့ဒီတိုင်းသွားရတာပေါ့ဟုတ်လားဟုတ်ဆင်းစိတ်အဲ့ဒါခံအယုံပြီးတော့ကာမနိမိတ်အာရုံဘယ်လိုထင်မလဲစက်ကြည့်အောင်အခြေအာ sorry ကာမနမိတ်အာရုံထင်လာပုံနော်အဲ့တော့အာဟုတုကံပြုခင်အာဟုတုထဲမှာအာဟုတုကံပြုစဉ်ကဘာနာတိဗရာပြုလဲဆိုပါဆိုပုံများတက်တက်တယ်တတမသုံးခဲ့တဲ့ဓာတ်တွေဒုတ်တွေလန်တွေပိုက်ခွန်တွေလေးတွေညားတွေဒီလိုလက်နဲ့တွေလည်းထင်လာတတ်တယ်ကိုယ်အသက်အသက်ခံရတဲ့တတ္တဝါလည်းပဲလာထင်တယ်နွားနွားတတမတယောက်နွားတွေတက်ပြီးတော့မှအသားတွေခွာယူးတွေစုပုံတာယူးစုတွေထင်အသားဝင်ခြင်းလားဟုတ်လားဆိုရင်လည်းပဲအဲ့ဒါဆိုရင်လည်းပဲအဲ့ဒီအချိန်မှာဒီကာမနမိတ်ကနေပြီးတော့သူ့ကိုသွားပြီးပိတ်ထားဖြစ်ဖို့အသားခုနပြောတဲ့ဒီနွားသားသမားအဲ့ဒီအယူးစုအယူးပုံကြီးသူ့တက်ထားတဲ့နွားရဲ့အယူးပုံကြီးထင်လာဆိုရင်တော့အဲ့ဒါအယူးစုပိတ်ထားဖြစ်ဖို့ရတော့နီးစပ်အဲ့လိုသွားတာဒါအာဟုတုပဲမှာပေါ့ဒါကာမနမိတ်ဆိုတာအဲ့လိုနော်ဓာတ်ရိုက်ကံနဲ့ဓာတ်ရိုက်တော့မဟုတ်ဘူးဆက်ဆက်တယ်အဲ့ကံပြူတော့ကတုံးခဲ့တဲ့ဟာတွေပေါ့အဲ့ကံပြူတော့ကမြင်တွေ့ဇာတိခဲ့တာကုကုတို့ပြုတယ်ဆိုရင်လို့ကုတို့ကပြုခဲ့ရင်လည်းဒါနာပြူတော့ကမှကြောင်းထူတယ်ဖျားတယ်တယ်ဟုတ်လားသင်္ကန်းထူတယ်စသည်ဖြင့်ဒါတွေကြောင်းအာယုံဖျားအာယုံနောက်ကိုလူတဲ့လူဝဲဝတ္ထုတွေသင်္ကန်းဆွန်းစေးစသည်ဖြင့်ဒါတွေနောက်တန်ဃာတော်တွေဟုတ်လားအဲ့လိုမျိုးအာရုံပေါ်လာမယ်။နော်မပန်းနေစီမီတွေမွေးတာအများကြီးပေါ်ရတာညာလေ။ပို့ခဲ့ရတာလေ။ပြည်သူပဲပစ္စည်းတွေပေါ့။အေးအဲ့လိုပေါ်လာတယ်ပဲ။အဲ့ဒါကာမနမိတ်ကုသိုလ်ကာမနမိတ်ခေါ်တယ်အဲ့ဒါကြောင့်။က
ကုသိုလ်ပြုတော့ကံကုသိုလ်ခံပြုတော့ဆက်ဆက်ပတ်သက်နေတဲ့အရာဝတ္ထုပေါ့အာဟုသူပြုတော့ဆက်ဆက်ပတ်သက်နေတဲ့အရာဝတ္ထုတွေအဲ့ဒါကိုကာမနမိတ်ခေါ်တာကံအာယုန်နဲ့တူလားကာမနမိတ်အာယုန်နဲ့ကံမတူတော့ပေါ်ပေါ်ကြီးမတူဘူးဟိုကတော့ပြုထားတဲ့အာဟုသူကုသိုလ်ပြုထားသလိုမျိုးပြန်တစ်သိခုစိတ်ထဲမှာပေါ်လာအဲ့ဒါကံအာယုန်မှာကြတော့နော်ဒါကြတော့မဟုတ်ဘူးအဲ့တော့ပြုတော့ကသင်္ကန်းလိုတယ်တော့ကသင်္ကန်းလိုတယ်သင်္ကန်းလေးလာပေါ့သင်္ကန်းလေးပဲလာပေါ်တာပေါ့ကျေပြီးတော့ပရမအခြေအနေကအဲဒီလိုကုသိုလ်ကောင်းမှုပြုခဲ့တဲ့လူကဒီကံကြီးကြတော့ဟုတ်လားအခုကုသိုလ်တွေလုပ်ခဲ့တာတွေပေါ့နော်အကျိုးအကျောင်းဥပမာ तू ဟာနိဗ္ဗာန်အဲနတ်ကြီးကိုရောက်နိုင်တယ်ဆိုရင်နတ်သားများပုံနာများအဲနောက်တစ်ခုရမလားအဲနောက်တစ်ခုမြင်တော့ပေါ့မြင်တော့ပေါ့အဲ့ဒါကာမနမိတ်ပေါ့အဲ့ဒါကံနမိတ်လည်းမဟုတ်ဘူးကာမနမိတ်လည်းမဟုတ်ဘူးအဲ့ဒါဂတိနမိတ်ခေါ်ဘာကလေးနည်းတော့နောက်လာမယ်ကျွေးပြောနောက်လာမှာလားဟုတ်လားဘုရားသဘောပေါက်မနော်အဲ့တော့အဲ့လိုထင်လာအမကမ္မထာအရုဒ္ဒံကမ္မထာကြောင်းနေစသဖြင့်ကရဏဆရာလေးစသဖြင့်ဒီလိုအားလည်းပေါ်လာတတ်တာပေါ့ဒါကမ္မနမိတ်ကာယရောကမ္မထာကိုအာထုတ်တဲ့နေနေရာလေးပြန်ဖြစ်တာကိုကံကာယခေါ်တယ်ကံနမိတ်ပေါ်လာတယ်ကံနမိတ်ကပို့ပြီးတော့မှမိုးဒီတေးဖြစ်တာဟုတ်တယ်ဒါပဲဒီလိုပြောမှာကံနမိတ်ကပို့ကံအာယုံကပို့ပြီးတော့ဒီတေးဖြစ်တယ်အာနမိတ်ကတော့အဲ့ကံအာယုန်နဲ့ဆက်ဆက်ပတ်သက်တဲ့ဟာတစ်ခုတစ်ခုပြန်ထင်လာတာဟုတ်ကဲ့အဲ့လိုပြောဆိုတော့နားလည်ပြီနော်နားလည်အဲ့နောက်ဆက်သွားဂတိနမိတ်ဂတိနမိတ်ဘယ်လိုထင်လာလဲအဲ့တော့သုတေကဏိကမှာဘဝအသစ်မှာတွေ့ကြရမယ့်အာယုန်ဒါကျူတင်ပြီးတော့ထင်လာတတ်တယ်လူတိုင်းတော့မဟုတ်ဘူးပေါ့နော်ထင်လာတယ်နတ်ဘီရောက်မှလူဆိုလဲနတ်သမီးရေဘုံမင်းမန်းနေဥယျာဉ်နေထင်လာနတ်ဘီရောက်မှဆိုလဲအမိဝမ်းရေနီနီရဲရဲကြီးကိုထင်လာတယ်နော်ပြည်သာချင်းမဲ့ဆိုလဲတော်ရဲတောင်ကြီးထဲမှာသွားပြီးတော့ဟုတ်လားတော်ကြီးတောင်ကြီးထဲမှာသွားပြီးတော့တော်ကြီးတောင်ကြီးဒီပေါ်ထင်လာဒီတော်ကြီးတောင်ကြီးထင်လာတော့သိမကောင်းဘူးနော်ဒီရောက်မှဆိုကြတော့နော်အမိဝမ်းနီနီရဲရဲကိုမြင်တတ်တယ်မြင်ရမယ်လို့တော့မဟုတ်ဘူးလူတိုင်းတော့မမြင်ဘူးပေါ့မြင်တတ်တယ်မြင်တတ်တယ်အဲ့ဒါဘာနမိတ်ခေါ်လို့ဆိုခတိနမိတ်ခေါ်တာပဲဒါကြောင့်မို့ဟိုမုတ်ဆိုးကြီးကနေရမ်းပြူလာတာဟာဒီကနေ့ကြတော့ဟုတ်လားသူကမုတ်ဆိုးလုတ်ခဲ့တာဆိုတော့ဘာအာယုံထင်းလာဆိုငရဲခွေးကြီးတွေသူလိုက်ပြီးတော့ကိုက်တာအဲ့ဒါဆိုမကောင်းဘူးခွေးကလိုက်ကိုက်တယ်ဆိုတော့အဲ့ဒါမကောင်းဘူးအဲ့ဒါငရဲခတိနမိတ်ပေါ်တာပဲအဲ့ငရဲကတိနမိတ်ပေါ်တာဟမ်ဘာနေမြင်ပါ့။ဘာဝရည်မြင်တော့ကောင်းတော့ကိုကဖရားမဖရားမမဖရားမမမလူဘူးဆိုရင်တော့ပဲထင်တော့မယ်။ဖရားမလူမှထင်မှာ။ဒါပဲသိတော့ငင်းရတော့ဘုံကြောင်ကစံကောင်မနေကောက်ကောက်ပြီးတော့မှရွာရဲကောက်ကောက်ပြီးပြီးရောလုံးမောလုံးပေါ်ကအဲ့ဟာတွေ့တော့အဲ့ဟာလုံးမောကြောင်းပစ္စည်းကိုသွားရေသူကကိုကြီးပန်းကြီးသွားလို့လာလာဖြစ်မဲမဲဖြစ်လားအဲ့တော့အဲ့လိုနော်ဟိုအဲ့မှာသူသားကနေပြီးတော့တိတတ်တော့သူသားကနေမှအဲ့ချိန်မှာပန်းနေခူခိုင်းပြီးတော့ပန်းနေပုံဈေးရှင်းမှာပဲပန်းနေပုံအဲ့ရဟန်းကြီးကခရင်ပေါ်မှာဒီတိုင်းဒီကနေ့ဆိုမထနိုင်တော့ဘူးခရင်လိုက်ရွှေသွားခင်ဒါမှသူပြလို့ရသေးတယ်ဖြစ်စီနဲ့သူခေါင်းမြင်နိုင်သေးတယ်ပြလို့ရတယ်ဖေးရဟန်းကြီးဒီမှာအတင်းအတွက်ဖះကိုပူဇော်ပေးတာပန်းနေပူဇော်ပေးတာဖះအရုပ်ပြုပန်းနေကြည့်ဖះအောင်ပြုစိတ်ကအိုက်ပါလေအာသနကံလုတ်ပြီးတာပေါ့ဟုတ်လားအဲ့လိုအာသနကံလုတ်ပြီးတဲ့အခါကျတော့ပြောင်းသွားတာလေအာဖေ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 တိမီတွေလာနေဆိုပြတာ။နတ်သမီးလာ။အဲခရင်းနွေပဲပြန်ထင်တာကွာအဲကြတော့။ခရင်းနွေထင်ရမှလို့ရတယ်ခရင်းနွေပဲထင်တာများတယ်။ဟုတ်။မအဲ့ဟိုင်းကြီးလေ။ဘယ်ခွေးကြီးမြင်တော့လဲခရင်းနွေပဲထင်တော့။နတ်ပြည်နတ်သမီးတွေမြင်ရတော့တခါခရင်းနွေပဲထင်တာ။ဆိုကံနွေလည်းမထင်ကမ္မနွေလည်းမထင်ဘူး။အဲ့တော့သုံးခုရတစ်ခုတော့ထင်တာ။ဒါပေါ့တစ်ခုပဲထင်တာ။သုံးမစလုံးတော့မဟုတ်ဘူး။လူတိုင်းတစ်ခုတော့ထင်တာဟုတ်တယ်။မထင်ဘူးဆိုတော့မရှိဘူးလေ။မရှိဘူး။
တစ်ခုတစ်မျိုးမျိုးတော့ထင်တယ်မျိုးမျိုးတော့ထင်တယ်ဟုတ်လားလူပြန်ဖြစ်နိုင်တဲ့လူကြတော့သိရင်ဟုတ်ပါဘာဟုတ်ဟိုအမေရိကန်မှာနေတဲ့လူပါမှာအလူပြန်ဖြစ်နိုင်တယ်တော့ဘွားမှာအဲ့သူကအမေရိကန်မှာပဲပြန်ဖြစ်ဖို့များလားဒါမှမဟုတ်တခြားသောနိုင်ငံတွေမှာရောဖြစ်နေတော့ဟာလားဖြစ်နေတာစဉ်းစားကိုရဲ့ဒါလည်းကိုကရှင်များများအကျိန်များစွာဖြစ်တဲ့နေရာဌာနလဲပို့ပြီးတော့ဖြစ်နိုင်ကြီးရှိတယ်ကျင့်နိုင်ကြများတော့အမေရိကန်မှာဒီလိုအမေရိကန်ပြန်ပြောစိတ်ကအမေရိကန်မှာဒေဗီမေကအဲ့လိုတော့ပြောလို့မရအမေရိကန်ဒေဗီမေကပြန်ဖြစ်တယ်လို့ပြောလို့မရဒါမှအမေရိကန်မှာသူကအခြေအများစွာဖြစ်ခဲ့ဘူးလေဒါမှဒီနေရာမှာတအားကိုနှစ်သက်နေတယ်ဆိုတော့ဖြစ်မှာဟုတ်လားဒီမှာနေရာထိုင်ရတာကိုသိသဘောကျနေတယ်ဆိုတော့ဖြစ်နိုင်တယ်အမေရိကန်နေရာထိုင်ရတာသဘောကျနေတယ်ဆိုတော့အမေရိကန်မှာပြန်ဖြစ်နေတယ်ဒုံမို့ရင်လည်းပဲဒီအမေရိကန်မှာပဲထပ်ခါထပ်ခါအကြီးဘဝတို့ဖြစ်ခဲ့ဘူးရယ်ဆိုရင်ဖြစ်နေ။ဘာလို့လဲအဲ့လိုပြောရလဲဆိုတော့မြတ်စွာဘုရားကိုပထမဆုံးကြောင်းလူခဲ့တဲ့ဗိမိတာရာမင်းကြီးဟာသောတာပန်နော်။ပြေသွားတဲ့အခါသောတာပန်ပုဂ္ဂိုလ်ကြီးဘုရားလည်းကြောင်းလူထားတာကြီးနော်။ကြောင်းလူတယ်ဆိုသာဝရကုသိုလ်နော်။သူအစိဏကံမဲ့ကြောင်းလူတယ်ဆိုအစိဏကံကုသိုလ်ပဲ။ဘောဆိုသူကဒီကြောင်းအာယံပြန်ပြီးတဲ့ကြောင်းကကုအတွက်အတ္တိအာယံခုနပြောတဲ့ကံလေးဖြစ်တယ်။ဒါနမကမ္မနမိတ်ဖြစ်တယ်အဲ့တော့အဲ့လိုပုဂ္ဂိုလ်ကြီးတည်တော့ဘာသာဖြစ်လဲဆိုတော့စတုမာရဲ့နတ်ပြည်မှာပဲသွားဖြစ်တယ်ဒါဝိသာရောမရောက်စတုမာရဲ့မှာလည်းပဲနတ်မင်းဖြစ်ပါလားစတုမာမဲ့နတ်မင်းဖြစ်ဘူးအဲ့ဒီစတုမာရဲ့နတ်မင်းကြီးမှာခါစားရတဲ့နတ်စစ်သူကြီးသွားဖြစ်တယ်ခဲ့ဘာလို့အဲ့လိုဖြစ်ရလဲသောတာပန်လည်းဖြစ်တယ်ဖះနဲ့ဒီလောက်နိစ္စရေးရောနော်ဖះကိုဒီလောက်ပထမဦးဆုံးကြောင်းဆောက်လို့လားဝဲလူအကြောင်းဆောက်လို့သူအဲ့တော့ဒီလောက်ကြီးကျယ်တဲ့ကုသိုလ်လုပ်ထားပြီးမှဘာလို့ဒီလောက်အဆင်နေတယ်ဘာဖြစ်ရလဲဆိုတော့သူကဘွားကောင်းများဆိုတာရှိရှိတော့ပေါ့နော်အဲ့ဒီစလူမန်နာမင်းကြီးရဲ့အချမ်းရန်နတ်စစ်သူကြီးဖြစ်ခဲ့တာဘွားကြီးတော်များတယ်အဲ့မှာသွားပြီးတော့ဘဝမှာညစ်တွေတဲ့တဏှာဘဝတဏှာဆွဲချောက်ပါတော်ရင်တော့ဖြစ်ဘူးတော်ရင်သာလည်းမြင့်တဲ့နတ်ပြည်ဖြစ်ဖို့ဆိုလို့ရှိဖြစ်နိုင်တော့ဟုတ်တော်တာပါအဲ့တော့အရှင်ပြားတို့တပည့်တော်တို့လည်းရှိရှိဘုရားအမေရိကန်လူမျိုးတွေလည်းဖြစ်နိုင်တာပေါ့ဘုံတော့ကဒီဘဝကြီးဘဝကပါဘယ်မှာဒီဝင်ပြီးတော့မှခင်ဗျာအမေရိကန်မဟုတ်ဘူးလေဟုတ်တယ်အမေရိကန်ဆင်းဆင်းလို့တော့ငါတို့ကအမေရိကန်ပါပြီးတော့မှစုပြေတာတော့ဘာဖြစ်ကြလဲဟိုကျွန်တော်ဆိုလိုတာကတက်လို့မဟုတ်ဘူးကျွန်တော်ဆိုလိုတာကတကယ်အမေရိကန်ဟုတ်ပါတယ်ကိုကိုကိုဥစားပြောတာအခြားတစ်မျိုးပါကိုဥစားပြောတာမတူဘူးလေကိုဥစားပြောတာဒီကိုရောက်လာတယ်ဒီမှာလာပြီးတော့ဟိုဟာဖြစ်တယ်ဆိုတော့အကြောင်းဆက်ဆက်မှုလို့ရှိတော့ရှိတော့လည်းဒါပြောလို့မရအောင်ဖြစ်ခဲ့မှာပေါ့ဖြစ်ခဲ့လို့လည်းဒီနေရာရောက်လာတာပေါ့ဒါပေါ့ဒါလည်းဖြစ်နိုင်တာပေါ့ဒီလိုဖတ်ဘူးတဲ့ဆရာရွှေလုံးပြားကိုကိုယူပြေးတယ်ဥစားဘုံဘုံပြားသူဆုံးပြီးတော့မှသူကအမကြောင်းသားရဦးလို့ဟုတ်ပါရဲ့ကုန်းမသားကိုတစ်ခါလဲအဲ့ဒါပြောယူလေဟုတ်ဟုတ်ပါရဲ့ဖြူပြန်ပြန်ပြောလို့ဆိုတော့ဖြူဖြစ်ပြီးအမကြောင်းမိုင်းမလာကြာတူးလိုက်တာအဲ့ဒါလေးကိုပေါ့အဖြူပါဒါအများကြီးပါဒါလည်းအများကြီးဒါရဖြစ်နိုင်တယ်အဖြူမမဟုတ်အမဲမမဟုတ်ဘုံလုံးကဘဝသန္တရာမှာမျိုးစုံလုပ်ခဲ့ပြီးမျိုးစုံဖြစ်ခဲ့တာဆိုတော့မျိုးစုံဖြစ်နေတာပေါ့နော်ဒါပေမဲ့အချိန်ပေါင်းများစွာဖြစ်တဲ့နေရာကိုယ်ကလည်းအဲ့မှာတွေ့တာတတ်မှတ်တဲ့စိတ်ရှိရင်ဖြစ်နေအကြောင်းတရားဆိုတာတကူတော့တော်လို့မရဘူးဤကတဲ့အကြောင်းရှိတယ်ဝင်းရဲ့အကြောင်းရှိတယ်ဒါအောင်နားလည်ဖို့လိုတယ်တကူအကြောင်းဆွဲပြီးတော့တကူလည်းဤကတဲ့အကြောင်းတကူလည်းဆွဲပြီးတော့တွေးလို့လည်းမရအောင်အဲ့ဆိုရင်တိကျမှန်ကန်တဲ့အဖြစ်မျိုးမဖြစ်ဘူးဟုတ်လားတချို့ယောက်ျားတွေမှာအဖြူတွေမရအောင်ဒါပေမဲ့မွေးလာတဲ့တရားအဖြူရုပ်ကြီးပြနေတာအေးလေအဲ့ဒါပြောတာအဲ့ဒါပြောတာအဲ့တော့အဲ့ဒီမိဘနဲ့အဲ့ဒီအဖြူကအဲ့ဒီမိဘတွေနဲ့ကုသိုလ်ကံဆက်ဆံမှုရှိတယ်။လူတစ်ချောင်းကုသိုလ်ကံတစ်ခုကိုသူလှူထားတာရှိမယ်။နောက်အဲ့ဒီမေဘီဒါအတိအကျပြောနေတာကအများကြီးဖြစ်နေတာအများကြီးရှိတယ်။အဲ့ဒီပုဂ္ဂိုလ်ကအဲ့ဒီနေရာဌာနမှာအခြေမြတ်တာဖြစ်ခဲ့တာဖြစ်မယ်။ဟ
ဟုတ်ရှိတာပေါ့အများကြီးပေါ့ဖြူထဲမှာအမဲလေးမွေးအမဲလေးမှာအမဲထဲမှာဖြူလေးမွေးမျိုးစုံမွေးနေတာပဲဖြစ်နိုင်တော့တောင်ဖြစ်နိုင်လို့ဆိုတာမရှိဘူးစိတ်စမ်းကြယ်တော့တတ်တော်ရယ်စမ်းကြယ်စိတ်စမ်းကြယ်တော့စမ်းကြယ်ပင်လယ်တတ်တော်တစ်ခုလေးဆိုကြည့်ကြည့်ပေါ့စိတ်စမ်းကြယ်တော့စမ်းကြယ်ချုပ်ပင်လယ်တတ်တော်ရယ်အပင်လိုပဲဒါမှအသက်ရှိတဲ့တိပင်လိုဒီ marine life မှာကြည့်ကြည့်လိုက်ဒီကြီးပေါ်ကတတော်ရယ်ပုံများတယ်ရအောင်ဟုတ်တယ်ဘယ်တတော်ကပြားဒီတော့ပြောမယ်ဆိုတော့အဖြစ်နိုင်တာရတော့အကြောင်းတွေအများကြီးရှိရပါတော့နော်အများကြီးရှိတော့တော့ဘုဘုပြောဖြစ်သေးတာဆို channel လို့ဆိုပြောတယ်ဟာဘုနိုင်လည်းထိုးပြီနော်အဲဒီနေ့တော့တော်ပဲတော်မှတယ်ဆီမဲတော့ဆီမဲတော့ဟာကိုကတော့အဲ့ဒီအာယုန်တွေကိုတော့ကိုကကောင်းကောင်းဆိုတာထင်ဖို့ဆိုတော့ကိုကကိုကကြိုတင်ပြင်ဆင်ကြမှာပဲရမှာကြိုတင်ပြင်ဆင်မှုလုပ်တာအားကောင်းနေတာကြီးအကောင်းနဲ့အရင်လာမှာအဲ့ဒါအကောင်းနဲ့လည်းလုံမှာဖြစ်မှာအမကောင်းနဲ့ပေါ်ဒီပေါ်စာယွတ်ဒီရရဲ့လုံလို့မဖြစ်ဘူးအကောင်းလုံမှာကဲအဲ့တော့ဘုံတို့ဒီနေ့မြတ်စွာဘုရားရဲ့အဲ့ဒီတပိဓမ္မတရားတော်လေးလာနားလဲပြီးတော့မှကိုယ်စိတ်လေးဘုလိုထားရမယ်ကိုယ်ဘဝကိုဟာဖန်နေဖန်ဆင်းရှင်ဆိုတာကိုယ်ပဲနော်ဘုလိုမှဖန်ဆင်းတာမဟုတ်ကိုယ်စိတ်ကပဲကိုယ်ဖန်ဆင်းသွားတာပဲเนาะကိုယ်စိတ်ကဘယ်လိုဖြစ်ရှင်တော့ဒါပဲဒီပုံမှာမူတည်ပြီးတော့တတ္တဝါတွေဟာဒီနေရာမှာထကထကဖြစ်ရတဲ့ဖြူထဲမှာမဲလေးသွားတယ်မဲထဲမှာဖြူလေးလာမွေးတယ်စသည်မျိုးစုံမျိုးစုံဟိုမထင်ထားတာတွေပေါ့เนาะဖြစ်လာတာတွေအကုန်လုံးကတကယ်တော့စိတ်ပါရဏပါပဲเนาะဒီလိုမျိုးပြီးတော့တရားတွေကိုဒါနေလာတင်ကြလို့နားလည်နိုင်တာမနေ့ကတမှုရှိတဲ့ပေါ့အဲ့ဒီဓမ္မတရားတွေအရတိတ်တန်ကိုရှိပါတယ်ဒါကြောင့်မလို့အဲ့ဒီပြီးဓမ္မတရားတွေစာရမြတ်စွာဘုရားရဲ့အစိုးဆုံးမတရားတော်တွေဒီနိဗ္ဗာန်ကတော့မကကြအောင်ကြာရှည်လေးမြင်တည်ထောင်ပါစေလို့ဘုရားသာနာစီရင်တဲ့လူသုံးရင်ယူဆိုပြီးတော့ဒီနေ့တရားပြီးဓမ္မတရားကိုညံ့နာကြပါနော်ဘုရားသာနာစီရင်တဲ့တူဘုရားသာနာစီရင်တဲ့တူဘုရားသာနာစီရင်တဲ့တူ Ayu, Ayu.